ba chano a chei le de khu ya lo ma ni ga kula tama ga thwe de ni la ga tat kom di ye a si we 26 jain naw tat kom di ye a si we ba ma myama nai ngan ne pat tat de a si yin kan sa de chang go tin pya pi ma ba a lo mingala ba ပထမဆုံးကဒီဒီကုလသမဂ္ဂအတွင်းမှုချုပ်ရဲ့ကိုယ်စားလှယ် Mrs. Kissing Bagna ရဲ့အစီအခံစာပါမြန်မာနိုင်ငံမှာစစ်တပ်ကအာဏာပိတ်တာ၈လကျော်ရှိသွားပါပြီတဲ့ဒါပေမဲ့မြန်မာနိုင်ငံအခြေအနေကဆိုးဝါးသေးပဲရှိပါသေးတယ်ပေါ့စက်တိုက်ဆိုးဝါးနေတုန်းပဲတဲ့ဒါခစ်စဘက်ကနာရဲ့အစီအခံသာပါအဲ့တော့ဒီအေဒီပဋိပက္ခကြီးကပို့ပြီးတော့ကြီးထွားလာပြီတဲ့တချို့နိုင်ငံနေရာတော်တော်များများမှာတဲ့မီလီတရီကဒီလူပေါင်း180ထက်ပိုတဲ့လူတွေကိုတဲ့သိစေလိုက်ပြီတဲ့အရင်ကအမေကိုပြောတဲ့အချိန်မှာတော့ငါကတော့ဒီ9 violence ပေါ့နော်အကြမ်းဖက်တဲ့နီလန်းနဲ့တွားပြီးတော့ဒီဒီမိုကရေစီကိုပြန်လည်တည်ဆောက်ဖို့ဘယ်ကနေပြီပဲငါကယက်တည်ပါတယ်တဲ့စစ်တပ်ရဲ့အလုပ်ကတဲ့တိုက်ပြည်ကိုကာကွယ်ရမှာတဲ့ဒါမှမဟုတ်သေချာတကူကအဲ့မြန်မာနိုင်ငံမှာရှိတဲ့ယောက်ျားမိန်းမအသက်ကြီးတဲ့လူရောကလေးငယ်တွေရောအားလုံးနိုင်ငံမှာရှိတဲ့လူအားလုံးဒီအားလုံးစည်းလုံးညီညွတ်မှုရှိဖို့လိုအပ်တယ်။တို့ဒီတို့ရဲ့ဒီလူမျိုးစုတွေတို့ရဲ့ဒီဘာသာရေးနဲ့မဆိုင်ဘဲနဲ့တဲ့အဲ့တော့ငါမျိုးတို့အားလုံးတောင်းဆိုပါတယ်တဲ့အဲ့ဒီအထွေထွေမှုကြောင့်တောင်းဆိုမှုအတိုင်းမြန်မာနိုင်ငံကိုဒီမိုစီဒီလူမျိုးစုရီဖောင်းမော်ဒီမိုစီပြောင်းလဲမှုလမ်းကြောင်းပေါ်ကိုပြန်ပို့ဖို့အဲ့ဒါအားလုံးကိုမြို့တော်ဝိုင်းဝန်းကူညီကြဖို့ငါတောင်းဆိုပါတယ်တဲ့ဒါသူပြောတယ်တဲ့အဲ့ဒါကိုလောက်ရမယ်ဒီအခွင့်အရေးကတော့တဲ့တဖြည်းဖြည်းကြီးမြောင်းလာပြီပေါ့နော်လောက်ဖို့ခက်ခဲလာပြီအဲ့တော့ဒါပေမဲ့ခန်းစားနေရတဲ့ဒီလူနည်းစုတွေရိုဟင်ဂျာတွေတခြားတိုင်းသားတွေတခြားလူနည်းစုအဖွဲ့အစည်းတွေကခန်းစားနေရတာအားလုံးကတော့များနေပြီ။အဲ့တော့ဒီသူတို့ခန်းစားချက်တွေကပိုဆိုးလာပြီ။အားလုံးလှုပ်ထားတဲ့ဒီဆုံးဖြတ်ချက်တွေအားလုံးကလည်းဘာမှအထူးတရားမှုမရှိဘူးတဲ့။
တော့တိုင်းပြည်မှာရှိတဲ့လူခွင့်ရေးအခြေအနေတွေအားလုံးကြီးတဖြည်းဖြည်းဆိုလိုက်ပြီးတော့တိုင်းပြည်မှာအခု COVID-19 ကြောင့်လည်းပို့ပြီးခံစားနေရပြီတဲ့ပို့ပြီးတော့ဒါတွေအားလုံးပို့ပြီးတော့ဆုံးရှုံးသွားပြီတဲ့အဲ့တော့လူတွေအားလုံးကစိတ်ပြက်လက်ပြက်တွေဖြစ်လာပြီတဲ့အဲ့ဒါရှိသမျှအဖွဲ့အစည်းတွေအားလုံးတွေပို့ပြီးစိတ်ပြက်ပြီးစိတ်ဓာတ်တွေကျလာကြပြီအထူးသဖြင့်လူငယ်တွေကြားထဲမှာပို့ပြီးစိတ်ပြက်လာပြီတဲ့အဲ့တော့အတော့ဒီနိုင်ငံတကာအဖွဲ့အစည်းကဒီတစည်းတလုံးတည်းတွေနဲ့ဒီစုပေါင်းပြီးတော့လှုပ်ဆောင်မှတာပြင်ဒီဒီဒီဘယ်လိုပြောမလဲအကြံဖက်မှုတွေအားလုံးကတော့ရှောင်ရှားနိုင်မှာတဲ့အဲ့မြန်မာနိုင်ငံအခုတကယ်ရပ်ရုံဆောင်နေတာကတိုင်းပြည်ကြီးကတဖြည်းဖြည်းပြိုကွဲလာတော့မယ်ပြီးတော့အလွန်ကြီးမားတဲ့ပဋိပက္ခကြီးဖြစ်ပြီးတော့တိုင်းပြည်စည်းဝါးကြီးလည်းပြိုလဲလာမယ်အနေအထားကြီးကိုဥတည်နေပြီတဲ့အဲ့တော့အဲ့ဒါမြန်မာနိုင်ငံတွေမကဘူးမြန်မာနိုင်ငံမှာရှိတဲ့အိန္ဒိယချင်းနိုင်ငံတွေကထိရအတ္တရမှုရှိလာမယ်ပြီးတော့ဒေသတစ်ခုလုံးကိုပါဒါတွေအားလုံးဒီကူးဆက်သွားမှာတဲ့အဲ့မြန်မာနိုင်ငံကဒီဆိုင်တဲ့လမ်းကြောင်းအားလုံးကိုရှောင်ရှားဖို့အတွက်ငါတို့ဒီပြီးခဲ့တဲ့နှစ်ပေါင်းများစွာကလုပ်ခဲ့တဲ့အနေအထားများအားလုံးနဲ့လည်းဆိုင်နေတဲ့အဲ့တော့ဒီလူနည်းစုတွေခံစားခဲ့ရတဲ့ဒုက္ခတွေအားလုံးဟာတဲ့အရင်တုန်းကပြီးခဲ့တဲ့နှစ်တွေကခံစားရတဲ့ဒုက္ခတွေအားလုံးကအခုလူနည်းစုတွေမဟုတ်ပဲတဲ့ဒီလူနည်းစုတွေခံစားခဲ့တဲ့ဒုက္ခလူမျိုးတနိုင်ငံလုံးအတိုင်းအတာနဲ့ခံစားနေရပြီဒါမဲ့စိတ်မကောင်းစရာကတဲ့ဒီစစ်တပ်ကတဲ့အခုဒီပြဿနာတွေကိုရှောင်ရှားဖို့အတွက်လှုပ်ဆောင်မှုတွေကိုတောင်းဆိုတိုင်းသူတို့ဒီပြန်လဲတုတ်ပြန်မှုမလုပ်ဘူးတဲ့ irresponsible ပေါ့နော်တာဝန်ယူမှုမရှိဘူးတဲ့ respond ပြန်လဲတုတ်ပြန်မှုတွေမလုပ်ပါဘူးတဲ့အဲ့တော့အဲ့ဒီဒီတင်းမာမှုတွေရှော့ချဖို့အတွက်သူတို့လုံနိုင်တဲ့နည်းလမ်းတစ်ခုဖြစ်တဲ့ဒီသမ္မတဝင်းမြင့်ဒေါက်ဆန်းစုကြည်နဲ့တခြားခေါင်းဆောင်တွေအရင် government အစိုးရတွေကိုလွှတ်ပေးလိုက်ရင်ဒီပြန်လဲလွှတ်ပေးလိုက်ရင်ဒါဒီတင်းမာမှုကိုရှော့ချနိုင်တာဖြစ်ပြီမဲ့လေအဲ့ဒါကိုလည်း military ကလုံးဝပြန်မတုတ်ပြန်ဘူးမလုံဆောင်ဘူးတဲ့အဲ့တော့အဲ့ဒါမျိုးတွေသူတို့ဒီပြန်လဲတုတ်ပြန်မှုတွေမလုပ်တဲ့အတွက်ငါတို့ကိုခေါ်နေတော့ငါအခုတောင်းဆိုနေတဲ့ဒီစုပေါင်းရေးဒိုင်လော့လုပ်ဖို့ပြန်လဲဆွေးနွေးညှိနှိုင်းမှုဆိုတဲ့ကိစ္စတွေဟာတဲ့အဲ့တော့အဲ့ဒါတွေအားလုံးဒီငါကတောင်းဆိုခဲ့တယ်ပေါ့နော်ဒီနိုင်ငံမှာရှိတဲ့အရေးကြီးတဲ့လူတွေအားလုံးပေါ့အဖွဲ့အစည်းအားလုံးကဒီ collective diagram ပေါ့နော်စုပေါင်းဆွေးနွေးညှိနှိုင်းမှုကိစ္စကိုတဲ့အဲ့တော့ဘလောက်ပဲတောက်ဆိုအောက်ဆိုခဲ့ military ကအဲ့ဒါကိုလုံးဝအိလန်ကြောက်ပေါ့တက်မလာဘူးတဲ့စစ်တပ်ကစန့်ကျင်နေတဲ့
Allora, တခြားလူတွေကဒီ constructive dialogue တွေ လုပ်မဲ့ကိစ္စတွေ အားလုံးကိုလည်း စစ်တပ်က prevent တားဆီးနေတယ် ပြောချင်တာက तू ကတောင်းဆိုတယ်ပေါ့နော် ပါဝင်တဲ့လူတွေ အားလုံး အဖွဲ့အစည်းတွေ အားလုံး စုပေါင်းဆွေးနွေးမှု ကိစ္စကို အဲ့ဒါကို military က reject လုပ်တယ် အဲ့ဒါကိုလည်း member တုတ်ပြန်မှု တခြားလူတွေက စုပေါင်းပြီး ဆွေးနွေးကျင်တာတွေ အားလုံးကိုလည်း तू က hand တားနေတဲ့ အတွက် နောက်ဆုံးကျတော့ဒီ အကြမ်းဖက်မှုကိုပဲ ရွေးချယ်ရတယ်လို့ ဖြစ်ကုန်ပြီတဲ့ အဲ့တော့ ASEAN ရဲ့ဒီတောင်းဆိုချက် 5 ချက်ကလည်း ပြဿနာရှိနေတယ်တဲ့ အဲ့တော့ ငါတို့က တွေ့ရတာက तू တွေ့နေရတာ ပေါ့နော် အလွန်အမတန် ကောင်းတဲ့ စကားပါ လာစုံနေတယ် သူ wing ကို သုံးသွားတယ် ဣစကလော အဲ့တော့ ငင်းချက်စွာ ဖြည့်ရှင်းမဲ့ နီလန်းကတော့ လာစုံနေပြီ လာကွယ်နေ ဆိုတဲ့သဘောသည် အဖြစ်နိုင်တော့ဘူးပေါ့အလွန်အမတန်ခက်ခဲနေပြီအဲဒီကနေပြီးတော့ကနတော့ဒီ violence အကြမ်းဖက်မှုပဋိပက္ခကိုပဲပို့ပြီးတော့ပြင်းပြင်းထန်ကူပြောင်းနေပြီတဲ့အကူအခြေအကူအခြေအနေမှာတော့ကုလသမဂ္ဂကမြန်မာနိုင်ငံကိစ္စအတွက်လှုပ်ဆောင်မဲ့ကိစ္စတို့တော့ငါကတော့ကြိုးစုံနေနေတုံးပဲ အဲ့တော့ဒီဘိုင်လက်တရယ်ကုလသမဂ္ဂအနေနဲ့ဘိုင်လက်တရယ်တုတ်အနေနဲ့ဒီအမေမနိုင်ငံရဲ့အင်းကြီးကြီးနိုင်ငံများနဲ့အာဆီယံနဲ့ဆက်လက်ဆွေးနွေးမှုလုပ်ဆောင်မှုတော့ငါကြိုးစုတယ်တဲ့ February တရနေ့မတိုင်ခင်ကမြန်မာနိုင်ငံမှာလူသက်သန်းက လူသားချင်းဆိုင်ရာအကူအညီလိုအပ်နေတယ်အဲ့တော့အဲ့ဒီနံပါတ်ကအခုဒီကိုလအချိန်ကြာလာတဲ့ခါမှာပုံနှံဖြစ်သွားပြီထရပ်ပဲဖြစ်သွားပြီတဲ့အင်ဂျာခိုင်စတိတ်မှာကြာရိုဟင်ဂျာတွေကအခုထိကန့်ထဲမှာမနေရတယ်သူတို့ဒီလွတ်လပ်စွာ No freedom of movement လွတ်လပ်သွားလာခွင့်လည်းမရသေးဘူးအဲ့တော့သူတို့တွေကအခြေခံရပိုင်ခွင့်တွေအားလုံးကိုကန့်သတ်ခံထားရတဲ့အဲ့ဒီထဲမှာကျမကြီးစောင့်ရှောက်မှုနဲ့ပညာရေးရရှိမှုကိုပဲတဲ့အဲ့ဒီလိုဟင်းကြတွေကအဲ့အဲ့အပြင်စားဖို့နေမှုတွေစားသောက်နေထိုင်မှုတွေအားလုံးလည်းကန့်သတ်ခံထားရတော့မယ်တဲ့ အဲ့တော့ root cause ကိုဖြေရှင်းတဲ့ကိစ္စကလည်း military action ကြောင့်ပို့ပြီးတော့ခက်ခဲသွားပြီတဲ့အဲ့တော့သူကဟိုကလမ်းပြောတယ်ဒီဝေမော်ဒီစပီကာကဒီပြောနေကြေညာတာကိုဒီ chairman ကလမ်းပြောတယ်နီကိုချုပ်ပါတော့တဲ့အဲ့မှာသူကပြောတယ်ဟုတ်ကဲတယ်ငါနီကိုချုပ်ပြောပြီတဲ့ အဲ့တော့ nga ဒီ ကုလသမဂ္ဂ အထွေထွေမှုချုပ်ရဲ့အထူးကိုယ်စားလှယ်တယောက်အနေနဲ့ nga ရဲ့ကိုယ်ပိုင်မှတ်ချက်တွေကိုပြောပြစီအလွန်ကောင်းပါတယ်သူပြောပါပြီ မြန်မာနိုင်ငံရဲ့အနာဂတ်တည်ငြိမ်ဖို့ဆိုရင်တဲ့အဲ့ဒီစစ်တပ်က commander chief စီဥစီကျော်ရလက်အောင်မှာတော်တော်မှမတည်နေဘူးတဲ့တော်တော်မှလည်းထူးတတ်မှာမဟုတ်ဘူးတဲ့အဲ့ဒီဂျန်စီနီယာဂျန်နရယ်မေအောင်လိုင်းကာကိုဒီဘူဂျုံဘူဂျုံမေအောင်လိုင်းကမြန်မာနိုင်ငံရဲ့အနာဂတ်ကိုတကယ်ကိုတံပိုးထားတဲ့ဂရုစိုက်တယ်ဆိုရင်တဲ့ He must step down to Yaduwa Chechen Sembe Yame. Tatu ya pasene commentation no di di kulatamaga atwe twe twe mu jo ye atu ko sele tiao ni ne tu
ูกูပြောလိုက်မယ်တဲ့သူပါစင်နေမောပါစင်နေပြောမယ်တဲ့မြန်မာနိုင်ငံအနာဂတ်ကောင်းကျင်နေဆိုရင်တည်ငြိမ်ကျင်နေဆိုရင်ဘူဂျုံမူအဲ့ဒီကနာတော့ဒီ military တွေလည်းအောက်မှာမဖြစ်နိုင်ဘူးတဲ့ military ကောင်းဆောင်တွေလည်းအောက်မှာမဖြစ်နိုင်ဘူးအဲ့ဒီတော့ဘူဂျုံမူကြီးဘူဂျုံမူကြီးတန်းရွှေကိုသူပြောကျင်တယ်တဲ့မြန်မာနိုင်ငံကိုသူတကယ် view site တယ်မြန်မာနိုင်ငံကိုတကယ်သူတန်ဖိုးထားတယ်ဆိုရင်ယာဒူကနေ he must step down ချက်ချင်းဆင်းပြပါအဲ့တော့တမတော်ရဲ့လုတ်ပိုင်ခွင့်ပါဝါကို civilian government နဲ့အတူ in line with the people the way of the people of Myanmar မြန်မာပြည်သူများရဲ့ဆန္ဒနဲ့ကိုက်ညီစွာနဲ့အတူတူရှိရမှာလေတမတော်က civilian government အယက်သားအစိုးရနဲ့အတူတူပါဝါတမတော်ရဲ့ပါဝါရှိရမယ်ဒါပေမဲ့အဲ့ဒီပါဝါတွေအားလုံးဒီ in line with the way of the people of Myanmar ပြည်သူပြည်သားများမြန်မာပြည်သူပြည်သားများရဲ့ဆန္ဒနဲ့အတူတူရှိရမယ်တဲ့အဲ့တော့တပ်မတော်မှာရှိတဲ့ယာဓုကြီးတဲ့လူတွေအားလုံးကိုပြောလိုက်မယ်တဲ့မြန်မာနိုင်ငံမှာရှိတဲ့ကလေးငယ်များကသူတို့ရဲ့အနာဂတ်တွေကိုခိုးယူသွားပြီဆိုပြီးတော့ကလေးငယ်တွေကခံစားနေရတယ်တဲ့မြန်မာပြည်မှာဖြစ်ပျက်နေတဲ့ကြီးဆက်ကလေးငယ်များခံစားချက်ကိုသူအတိအလင်းကဘာတီအောင်သူစီရင်ခံပေးနေတာပါငါရဲ့မန်တေကဒီရက်ပိုင်းအတွင်းမှာသူပြီးဆုံးတော့မယ်တဲ့သူယာဓုကနေသူ့တာဝန်ပြီးဆုံးတော့မယ်တဲ့ဒါပေမဲ့အဲ့ဘာလို့ဘရောမအဖြစ်မရခဲ့ဘူးတဲ့အဲ့တော့ပြီးခဲ့တဲ့နှစ်ရွေးကောက်ပွဲမတိုင်ခင်တော့ငါဒေါ်အောင်ဆန်းစုကြည်ကိုပြောခဲ့တယ်တဲ့ငါတို့ဒီ2022ခုနှစ်ကငါတို့ဒီမြန်မာနိုင်ငံကို reform ပြန်လုပ်ရမယ်ပြုပြင်ပြောင်းလဲမှုလုပ်ရမယ်လို့ငါပြောခဲ့တယ်တဲ့အဲ့ဒီတုန်းကဒေါ်အောင်ဆန်းစုကြည်က happily agree ပျော်ရွှင်စွာနဲ့သဘောတူခဲ့တယ်ဒါကြောင့်အဲ့ဒီ2021ဦးရောက်နေပြီတဲ့ဆုံးနေပြီတဲ့အဲ့ဒီ reform ဆိုတာလည်းမဖြစ်နိုင်ပဲနဲ့အဲ့ဒီ theme မှာဒီကိုသိကရှိဆိုတာ ਨੇ သူတို့သဘောနဲ့သူတို့ပြန်လဲသူတို့အိမ်သူတို့ပြန်လာရမယ် Rohingya တွေအိမ်ပြန်မယ်ကိစ္စကလည်းအခုဒီမဖြစ်သေးဘူးတဲ့အဲ့တော့မြန်မာနိုင်ငံမှာရှိတဲ့ဒေါက်တာဆန်းစုကြည်ပါပဲငါ့ရဲ့မိတ်ဆွေသူများအားလုံးကနှုတ်ဆက်ခဲ့ပါတယ်အဲ့တော့အဲ့ငါတို့တွေနဲ့ဒီကိုပိုင်းလို့ဖို့တော့နှုတ်ဆက်ဖို့ဒီအဲ့ဒီငါရဲ့မိတ်ဆွေတွေတော်ဆန်းစုကြည်ပါဝင်ငါရဲ့မိတ်ဆွေများကိုငါနှုတ်ဆက်ဖို့အတွက် military ကငါ့ကိုနှုတ်ဆက်ခွင့်မပေးဘူးတဲ့ဒါကြောင့်ငါဒီနေ့ပြောပြီးတဲ့အဲ့တော့ငါမပြည်သူများကိုနှုတ်ဆက်ပြီးစကားပြောခဲ့မယ်တဲ့ငါရဲ့နှလုံးသားကမင်းတို့တွေနဲ့အတူအမြဲရှိနေမယ်တဲ့ဒါကုလသမဂ္ဂအတွင်းမှုချုပ်ရဲ့ခရစ်စတင်ပါကနာသူရတူကနေရပိုင်ပြပြီးတော့မယ်ဒါသူရဲ့နောက်ဆုံးစေခံစားပါငါပြောခဲ့မယ်တဲ့မြမပြည်သူများကိုငါရဲ့နှလုံးသားကမင်းတို့မြမပြည်သူများနဲ့အတူတူရှိနေမယ်တဲ့အဲ့တော့ဒီကုလသမဂ္ဂအတွင်းမှုချုပ်မဆက်ကူတရက်ကိုလေငါလုတ်ချင်တာတွေငါ့ကိုအမြင်နဲ့ထောက်ခံပြီးတဲ့အတွက်ငါကျေးဇူးတင်နေတဲ့အဲ့တော့ငါရဲ့ဒီအဖွဲ့ဝင်များပေါ့ငါရဲ့တင်းမြေပေါ့နော်ငါရဲ့လောဘကံပဲများဘူးလေငါရဲ့အခုလို challenge လုပ်ရတဲ့အချိန်မှာအခုဝိုင်းမိုးဒီပေါ့ဒီအခက်ခဲတဲ့ကာလမှာဝိုင်းမိုးပြီးလုပ်ပြီးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်။အဲ့တော့ငါတို့ဒီ human right လူ့အခွင့်အရေးအတွက်ငါတို့အထူး
စူးစမ်းပြီးလုပ်ခဲ့တယ်တဲ့အဲ့တော့ငါ့ကိုမင်းတို့ဒီအဖွဲ့ဝင်နိုင်ငံများကိုအကူအညီကြတာကိုကျေးဇူးတင်တယ်ငါဒီမြန်မာနိုင်ငံအင်ဒီဂျင်းနိုင်ငံများကိုလည်းကျေးဇူးတင်တယ်ငါသူတို့တွေကိုလည်းတောင်းဆိုချင်ပါတယ်ဒီအကူအညီတကယ်လိုအပ်နေတဲ့မြန်မာနိုင်ငံသူနိုင်ငံသားများကိုအကူအညီဖို့လည်းငါတောင်းဆိုပေးပါတယ်တဲ့အဲ့တော့ဒီဒီအင်ဒီဂျင်းနိုင်ငံများကိုလည်းငါရဲ့ယုံဖွဲ့တွေကိုငါ့ကိုဆက်ခံမဲ့လူတွေကိုဆက်လက်ပြီးတော့မြန်မာနိုင်ငံပြည်သူများကိုဆက်လက်ကူညီဖို့အင်ဒီဂျင်းနိုင်ငံများကိုလည်းငါတောင်းဆိုပေးခဲ့မယ်တဲ့အားလုံးမင်္ဂလာပါတဲ့သူနှုတ်ဆက်သွားပါပြီဒါသူလည်းပြီးသွားပါပြီအုံးအုံးဒီမီးမီးဆက်ဒီခရစ်စတန်ဘာဂနာကိုမိခုပြန်မိလို့ရတယ်အဲ့မှာကျွန်တော်တို့မြန်မာကိုယ်စားလှယ်ကအမေကတမနစ်အချင်းရမယ်မိပါမယ်ပြီးရင်ဘင်္ဂလားဒေ့ရှ်ပါမယ်ဆွစ်ဇာလန်ပါမယ်ပေါ့နော်အခုမြန်မာကိုယ်စားလှယ်ကမိပါမယ်အခုကြောင့်မိထောင်ပြောပါတယ်ငါတို့က9မိနစ်ပြောအောင်မယ်လို့ပြောပါတယ်အဘလို့ကအခု10မိနစ်ဖြစ်တာလည်းပြန်မိပါတယ်ပြောလိုက်ရပါတယ်အော်မြန်မာအုပ်ချုပ်မှုထုံပြောပါပြီမြန်မာကတဲ့ဒီ special invite ကိုဒီနေ့ကျေးဇူးတင်ပါတယ်အော်ဒီဒီအခုလောက်အတွင်းမှုချုပ်ကိုလည်းကျေးဇူးတင်ပါတယ်သူရဲ့ report တွေအားလုံးလည်းကျေးဇူးတင်ပါတယ်တော့ဒီကုလသမဂ္ဂအတွင်းမှုချုပ်ကဒီ special envoy ကိုပြီးတော့ဒီကုလသမဂ္ဂအဲကုလသမဂ္ဂနိုင်ငံများကတော့မြန်မာနိုင်ငံရဲ့ဒီမိုကရေစီကိစ္စကိုကူညီထောက်ခံပေးတဲ့အတွက် appreciation ပေါ့နော်ကျေးဇူးအထူးတင်ပါတယ်တဲ့အဲ့တော့ဒီ report မှာပြောထားတဲ့အတိုင်းပဲပေါ့နော်အဲ့တော့ဒီမြန်မာနိုင်ငံကိုဒီဒီမိုကရေစီလမ်းကြောင်းကိုပြန်သွားဖို့အတွက် unify စုပေါင်းပြီးလှုပ်ဆောင်ရမယ်ဆိုတဲ့ဟာကဒါတို့သူတွေလက်ခံပါတယ်တဲ့အဲ့ဒီငါတို့ဆက်ပြီးတော့လှုပ်ဆောင်ရမယ်လို့အားချက်အဲ့ဒီလှုပ်ဆောင်ချက်တည်းမှာအရေးကြီးလိုအပ်နေတာကဒီစေကောင်ဆလာတောင်ဆန်းစုကြည်တမရအဝင်းမြို့နဲ့တခြားဖန်စီခန္ဓာကတော့နိုင်ငံချင်းသားအားလုံးတွေကိုချက်ချင်းလွတ်ပေးဖို့တောင်းဆိုမှုတွေစူးစမ်းအထုမှုတွေလည်းလိုအပ်ပါတယ်တဲ့ဒါပဲကျွန်တော်တို့ဒီကျွန်တော်ဟာပြောဟာလားကျွန်တော်တို့ဒီသမရဝိညာကဘုရားဒီတရားရုံးမှာပြောလိုက်တဲ့စကားကအလွန်အမတန်အရေးကြီးတဲ့စကားအခုအဲ့ဒါဦးကျော်မေထွန်း reference လုပ်ပါပြီကျွန်တော်တို့ဒီလိုအခမ်းအနားတွေဒီလိုအစည်းအဝေးတွေမှာသိကူးရင်ပြီးတော့ကောလာဟာလာတွေပြောလို့မရပါဘူးအချက်လက်ကိုပြောရတာပါအခုဒါကုလသမဂ္ဂမှာအထွေထွေညီလာခံမှာတတိယကော်မတီရဲ့26ကြိမ်မြောက်အစည်းအဝေးအထွေ
ထူထူညီလာခံမှာတရားဝင်ပြောတဲ့အစီရင်ခံစားပါအဲ့တော့ဒါကြောင့်ကျွန်တော်ပြောတယ်သက်ဆိုင်ရာခေါင်းဆောင်များကသိတာများကိုထုတ်ပြောပါဒါမှကျွန်တော်တို့ကကဘာဒီကို officially တင်ပြလို့ရမှာအခုကျွန်တော်တို့ရဲ့တာမတ်ကြီးကတရားဝင်ပြောပါပြီ February တရနေ့မနက်ပိုင်းကပြည်သူများကစနစ်တကျရွေးချယ်ထားသောပြည်သူတွေရွေးကောက်တင်မြောက်ထားသောတရားဥပဒေကရွေးကောက်တင်မြောက်ထားသောနိုင်ငံတော်သမ္မတအိမ်တော်ကိုစစ်သားတွေဝင်လာပြီအဲ့တော့အဲ့ဒီသမ္မတအိမ်တော်ကိုစစ်သားတွေဝင်လာပြီးစစ်ဘုတ်ချုပ်တွေကသမ္မတကို resign လုပ်ခိုင်းတယ်နှုတ်ထွက်ခိုင်းတယ်အဲ့ချိန်မှာသမ္မတဦးဝင်းမြစ်ကပြန်လဲတုတ်ပြန်လိုက်တယ်ဒါတွေနှုတ်ထွက်မဲ့စာသူအသေးပဲခံမယ်ဆိုပြီးတော့အဲ့တော့ဘယ်လိုပဲဖြစ်ဖြစ် high treason နိုင်ငံတော်ပုံကံမှုတစ္ဆာဘောက်မှုအနေနဲ့အဲ့ဒီစစ်တပ်ကမြန်မာကံကိုစစ်တပ်အနာသိမ်းလိုက်တာကုလသမဂ္ဂအထွေထွေညီလာခံမှာမြန်မာနိုင်ငံတာမတ်ကြီးကမြန်မာနိုင်ငံကိုစားအဲ့ဒီချိန်မှာရှိတဲ့မြန်မာနိုင်ငံသမ္မတရေနှုတ်ရပြောရစိုးစူချက်များအရာအမှန်တရားအရာဖေဖော်ဝါရီတရနေ့မနေ့ပိုင်းမှာစစ်တပ်ကသမ္မတအိမ်တော်ကိုဝင်လာတယ်သမ္မတကြီးကိုဗိုလ်ချုပ်ကြီးတွေကတနက်ချိန်ပြီးတော့ရာထူးကနှုတ်ထွက်ခိုင်းတယ်အဲ့ဒီချိန်မှာလည်းအဲ့သမ္မတသည်နိုင်ငံတရားဝင်ဖွဲ့စည်းပုံအခြေခံဥပဒေအရပြည်သူတွေရွေးချယ်ထားသောတရားဝင်သမ္မတတယောက်ကိုအတင်းအကျပ်နှုတ်ထွက်ခိုင်းတဲ့အချိန်မှာသမ္မတကြီးကတုတ်ပြန်လိုက်တယ်မနှုတ်ထွက်ပေးနိုင်ဘူးအသေးပဲခံမယ်ဆိုတဲ့အချိန်မှာအဲ့ဒီ high treason လို့ခေါ်တယ်အလွန်ကြီးမားတဲ့နိုင်ငံတော်ပုံကံမှုတစ္ဆာဖားမှုအနေနဲ့အဲ့ဒီစစ်တပ်ကြီးကတိုက်ပြည်ကိုစစ်တပ်ကအာဏာသိမ်းလိုက်တာအဲ့တော့မြန်မာနိုင်ငံအခြေအနေကဆိုးဝါးတဲ့ဆိုးဝါးနေတယ်ဆက်လက်လည်းဆိုးဝါးနေဆုံးနေတယ်အဲ့တော့မြန်မာနိုင်ငံမှာအားလုံးအကုန်လုံးပြည့်စည်သွားပြီပြီးခဲ့တဲ့ decade ကမြန်မာနိုင်ငံတိုးတက်မှုတွေကိုစီးပွားရေးတွေကိုနော်ဒီပြည်သူတွေရဲ့လွတ်လပ်မှုတွေကိုဒီတရားစီရင်စနစ်ရဲ့လွတ်လပ်မှုတွေ independent judiciary ပါပြောသွားပြီတရားစီရင်စနစ်ရဲ့လွတ်လပ်မှုတွေကို rule of law တွေအားလုံးတွေပြည့်စည်သွားပြီကမ္ဘာကြီးကိုပြည့်ပြည့်စုံစုံပြောလိုက်ပြီမြန်မာနိုင်ငံမှာ independent judiciary ဆိုတာမရှိတော့ဘူးမြန်မာနိုင်ငံမှာလွတ်လပ်တဲ့တရားစီရင်မှုဆိုတာမရှိတော့ဘူးမြန်မာနိုင်ငံမှာလွတ်လပ်တဲ့ rule of law ဆိုတာတရားဥပဒေစိုးမိုးမှုဆိုတာမရှိတော့ဘူးအဲ့တော့အကိုလာရှိသွားပါပြီတဲ့ဒီကိုလာအတွင်းမှာ54သန်းသောပြည်သူတွေကိုတနက်နဲ့ချိန်ချောက်ပြီးအုပ်ချုပ်လို့မရဘူးဆိုတာပြည်သူတွေကသတိပြလာပြီးသားလीကိုလာရှိနေပြီတဲ့အဲ့တော့မြန်မာနိုင်ငံပြည်သူများရဲ့မျက်လုံးမှာကတော့အဲ့ဒီစစ်တပ်ဟာအရုပ်ကိုသိမ့်ပိုက်ထားတဲ့မြန်မာနိုင်ငံကိုကျူးကျော်သိမ့်ပိုက်ထားတဲ့လူတွေအဖို့လိုပဲမြင်နေကြပြီအဲ့တော့ပြည်သူတွေကိုကာကွယ်ရမယ်ဆိုတဲ့စစ်တပ်အနေနဲ့မမြင်တော့ဘူးမြန်မာနိုင်ငံကိုကျူးကျော်သိမ့်ပိုက်ထားတဲ့ occupying ဆိုတဲ့လူတွေအမြင်နဲ့ပဲ54သန်းသောမြန်မာပြည်သူများကမြင်နေကြပါပြီငါတို့ဒီတဲ့အကြမ်းဖက်မှုကိုဘယ်တော့မှငါတို့အာမပေးပါဘူးတဲ့ငါတို့ဒီငင်းကြမ်းစွာဖြည့်ရှင်းခြင်းဒီငါတို့ရဲ့ပထမဦးစားပေးကိစ္စပါတဲ့ proper choice ငါတို့ဒီမှန်ကန်တဲ့ယူချင်မှုပဲတဲ့ငါတို့အဲ့ဒါကိုအားပေးပါတယ်တဲ့
အဲ့တော့ငါတို့လာနဲ့လာနဲ့ချီပြီးငါတို့ဗမာပြည်သူတွေကငိမ့်ချက်နဲ့လီးတွေနဲ့အနီးတွေနဲ့ငါတို့ဒီပေါ်ပြပြီးတော့ငါတို့ရဲ့ဒီဒီမိုကရေစီစနစ်အရရွေးချယ်ထားတဲ့ဒီအစိုးရတွေငါတို့ပြည်သူတွေကို respect လုပ်ဖို့လေးစားဖို့ငါတို့ဘယ်လိုပဲပြသခဲ့တဲ့အဲ့တော့ရလက်ကတော့ငါတို့ရေးချယ်ထားတယ်ငါတို့ကောင်းဆောင်တွေအားလုံးဖမ်းလိုက်တယ်မတရားမှုတွေအားလုံးလုပ်တာပဲငါတို့ခံစားလိုက်ရတယ်တဲ့အဲ့တော့ရလက်ကတော့ငါတို့တောင်းဆိုမှုကနေပြီးတော့သူတို့ရဲ့ပြင်းပြင်းထန်ထန်နှိပ်စက်မှုလူ1200နီးပါးတည်ဆုံသွားပြီးအဲ့ဒီထဲမှာကလေးသူငယ်85ယောက်ပါတယ်တဲ့အသက်ခံလိုက်ရပြီအဲ့တော့သူတို့ရဲ့တရားမဝင်ဆက်အနာသိန်းတာကိုဆက်ကျင်တဲ့လူတွေအားလုံးကိုသူတို့ကပြင်းပြင်းထန်ထန်ဖိနှိပ်နေတာတဲ့အဲ့တော့နိုင်ငံတကာအနေထားအားလည်းမြန်မာနိုင်ငံကိုကာကွယ်ပေးနိုင်တာမရှိတဲ့အခါမှာကြာတော့မြန်မာနိုင်ငံပြည်သူတွေက People of Myanmar have no choice ရွေးချယ်စရာမရှိတော့ဘူးတဲ့အဲ့တော့သူတို့ကိုသူတို့ကာကွယ်ဖို့ပဲလိုအပ်တော့တာပေါ့တဲ့အဲ့ဒါကငါတို့ပြောတာကပြည်သူတွေအားလုံးကခုခံစစ်ကိုလုပ်နေတာပြည်သူတွေကသူတို့ကိုသူတို့ခုခံကာကွယ်နေတယ်လို့ငါအဲ့ဒါကိုပြောချင်တာတဲ့အဲ့ဒါငါတို့ဥလုပ်နေတယ်ဆိုတာနိုင်ငံတကာနေပြီးတော့ပူပေါင်းပါဝင်လာတယ်နိုင်ငံတကာမြှောက်ပေးလို့ပြီးတော့ငါတို့ကိုယ်တိုင်ကအကြံဖတ်မှုကိုစိတ်ဝင်စားလို့အဲ့ဒါဒီကြောင့်ငါတို့လုပ်နေတာမဟုတ်ဘူးတဲ့ငါတို့ကုံငါတို့ကာကွယ်နေတာတဲ့အဲ့တော့မင်းတို့တေချာတဲ့အရေးကြီးတဲ့ချက်ကိုပြောရမယ်ဆိုရင်အဲ့ဒီ military စစ်အာဏာရှင်တွေကဒီနိုင်ငံရေးအင်အားစုတစုတည်းကိုပဲနှိမ်နင်းနေတာမဟုတ်ဘူးမြန်မာနိုင်ငံပြည်သူအားလုံးအဲ့ဒီပြည်သူအားလုံးကလည်းသူတို့စစ်တပ်အာဏာသိမ်းတာကိုမကြိုက်ဘူးဆန့်ကျင်တဲ့ပြည်သူတွေအားလုံးကိုသူတို့ကဖိနှိပ်အကြမ်းဖက်နေတာmilitary အဆုံကာလာမှာစစ်တဲ့အဆုံကာလာမှာလူဘွားရဲ့အသက်ဆိုတာဘာလဲဆိုတာအသက်ဆိုတာဘာလဲဆိုတာကိုသူတို့ကကူးမဆိုင်တဲ့သဘောကိုပြောချင်တာအဲ့တော့မြန်မာနိုင်ငံမှာဖြစ်နေတဲ့သူတို့ရဲ့နေရာမျိုးဒီစစ်တဲ့ဖိနှိပ်မှုတွေကြောင့်ရှေလားစွာနဲ့ငါတို့ရဲ့ဒီတိုင်းသားဒေသတွေကခံစားနေရတာဝင်မှုတွေကကြာလာပြီ။အဲ့တော့ဒီစစ်တပ်ကအဲ့လိုရေရှည်နှစ်မြောင်မြောင်စွာအဲ့လိုမျိုးလုပ်ခဲ့တာဖြစ်တဲ့အတွက်ငါတို့အဲ့ဒီတိုင်းသားတွေရောပြည်သူတွေအားလုံးက unity စည်းလုံးညီညွတ်သွားပြီးတော့တဲ့အဲ့တော့ Ranger issue နဲ့ပြောရမယ်ဆိုရင်လေတဲ့ငါရဲ့ဒီ general debate မှာငါပြောခဲ့တဲ့အတိုင်းပဲအခုသူတို့ဆက်လက်ကျူးလွန်နေရာဇဝမှုများနဲ့အတူ Ranger ကိစ္စတွေလုပ်ခဲ့တဲ့အတူအဲ့ဒီကိစ္စတွေအားလုံးကိုသူတို့တာဝန်ယူရမယ်ဆိုပြီးငါပြောထားပြီးသားပဲတဲ့သူတို့ကျူးလွန်ခဲ့တယ်ဆိုတာလည်းပြောထားပြီးပြီတဲ့အဲ့တော့ငါတို့ UN ရဲ့အကူအညီရဖို့အတွက်ငါတို့ support လုပ်တယ်တဲ့အရုထောက်ခံတဲ့ UN ကိုမြန်မာနိုင်ငံမှာကစားနေရဒီ
စစ်တပ်ကကျူးလွန်နေမှုတွေအထူးသဖြင့်ရွှေဂျာလူမျိုးတွေကတိုင်းသားတွေကပြီးတော့ဒီရွှေဂျာတွေခံစားနေရတဲ့ကိစ္စတွေကျူးလွန်မှုယနေ့ကျူးလွန်မှုတွေအားလုံးအတွက်သူတို့တာဝန်ယူမှုအတွက်UN ရဲ့ဂျိုးပန်းဆောင်ရွက်မှုတွေအားလုံးငါတို့ support လုပ်တယ်တဲ့။ဘာကြောင့်ဒီ military ရဲ့စစ်ကောင်စီကိုပြည်သူတွေမယုံကြလဲဆိုရင်တဲ့ဒါဘာကြောင့်ဗမာပြည်သူတွေကစစ်ကောင်စီကိုမယုံရလဲဆိုရင်တဲ့မယုံရလဲဆိုရင်အခုအာဆီယံနဲ့သူတို့တမုန်ကြီးတမုန်ကြီးငါးချက်ကိုပဲကြည့်လေတဲ့အခုရလက်ကတဲ့ဘာမှ hollow agreement ပေါ့နော်ဘာမှဟိုဘလာဘာမှမရတာကိုကြည့်ကြည့်ရပဲဒီစစ်ကောင်စီတွေကဘယ်တော့မှဂရုမတည်ဘူးဆိုတာသိတဲ့အတွက်ဒါကြောင့်လေမြန်မာပြည်သူတွေကစစ်ကောင်စီကိုမယုံတာတဲ့သူကချင်းချင်းလင်းချပြတ်လိုက်တာမင်းတို့အာဆီယံနိုင်ငံနဲ့ရတဲ့သူတို့သဘောတူကြတဲ့ဘုံကြီးတော်သူတို့ဖောက်ပြတ်တဲ့အတွက်အဲကြောင့်ငါတို့မြန်မာပြည်သူတွေကစစ်ကောင်စီကိုဘယ်တော့မှမယုံတာတဲ့အဲ့တော့ငါတို့ဒီနေပါဒီနိုင်ငံတွေကိုဒီအိန္ဒိယချင်းနိုင်ငံတွေကိုအာဆီယံတွေအားလုံးမြန်မာကိစ္စကိုကူညီပေးတဲ့အတွက်ငါတို့ appreciate လုပ်တယ်ကျေးဇူးတင်ပါတယ်တဲ့သူကိုငြင်းငြင်းပြောဖို့ဟိုကပြောပါပြီအဲ့တော့ငါ estimate မှာငါတို့ဒီ special envoy ငါတို့အကူအညီမှုတွေသူမရဲ့ကြိုးစားမှုတွေအားလုံးငါကျေးဇူးတင်ပါတယ်အဲ့ဒါမှပါပဲနေမှာပြည့်စုံပါဘူးတဲ့အဲ့တော့ငါတို့ရဲ့ဒီပြည်သူတွေရဲ့စိုးရိမ်မှုတွေကိုသူအများနဲ့နားထောင်ပေးခဲ့တဲ့အတွက်သူကလည်းကျေးဇူးတင်ပါတယ်တဲ့အဲ့တော့ special envoy ဒီ Christian ဘန္ဒနာက People of Myanmar နဲ့အထူးတူရက်တည်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်တဲ့အဲ့သူမင်းကိုမေးလိုက်မယ်တဲ့မင်းကိုစက်ခံမဲ့လူကိုမြန်မာနိုင်ငံကိုဒီဒီမိုကရေစီစနစ်ကိုသွားဖို့တဲ့ဘာတွေဆက်လုပ်ဖို့လိုအပ်တယ်ဆိုတာကိုမင်းသူ့ကိုဘယ်လိုဘာတွေပြောမလဲဆိုတာငါတို့ကိုတဲ့ပြောပြခဲ့ပါတဲ့အဲ့ဒီမင်းကိုလေးကိုမေးလိုက်ပြီးတော့ကျွန်တော်တို့တာမကြီးဦးချုံမတော်ကနေကိုချုပ်သွားပါတယ်ဟိုဘင်္ဂလားဒေ့ရှ်အလဲပါအဲ့တော့မြန်မာနိုင်ငံအဲ့တော့မြန်မာနိုင်ငံမှာရှိတဲ့ရိုဟင်ဂျာတွေကိုဒီတခြား minority တွေခံစားနေရတဲ့ကိစ္စတွေငါစိတ်မကောင်းပါဘူးတဲ့အဲ့တော့ငါဒီ special invite အမေးစင်မှာတော့ဗမာပြည်မှာသူတို့ဒီဘင်္ဂလားဒေ့ရှ်မှာရှိတဲ့ရိုဟင်ဂျာတွေရဲ့အနေအထားတွေအိမ်ပြန်ဖို့ကိစ္စတွေဘာမှမသိမကြမရေရာဖြစ်နေတယ်။ကြံခဲ့တဲ့ဒီပြည်တွင်းမှာရခိုင်မှာရခိုင်အနေအထားတွေလည်းဘာမှပြောင်းလဲမှုမရှိဘူး။ဟိုပြည်တွင်းမှာရှိတဲ့6သိန်းဆိုတဲ့ရိုဟင်ဂျာတွေရဲ့အနေအထားအဲ့တော့အဲ့ဒီ6သိန်းတဲ့လူတွေပြီးတော့မြန်မာနိုင်ငံ IDP camp တွေမှာခြံခဲ့တဲ့ရိုဟင်ဂျာတွေရဲ့ကာတွေအားလုံးလည်းဘာမှအပြောင်းအလဲမဖြစ်ဘူးတဲ့အဲ့တော့2021မှာမြန်မာနိုင်ငံမှာစစ်တပ်ကရေးပေါ်ချေးရာကြံလိုက်တဲ့ခါကျတော့ရိုဟင်ဂျာတွေရဲ့ဒီဂုဏ်သိက္ခာရှိဆိုတာပြန်မဲ့ကိစ္စတွေဟာပို့ပြီးဆိုးသွားပြီးမပြန်လို့မရတော့ဘူးတဲ့
တော့မြန်မာနိုင်ငံအဲ့တော့ဒီ Ranger ကနေမှကြီးတဲ့ Ranger တွေကသူတို့စိတ်မရှိတဲ့ခါကျတော့သူတို့ဒီအခုဆိုရင်ဒီတဲ့ပတ်တရီပါပေါင်ပတ်သမှုတွေဓာတ်ဒီဒီကမှကြီးတဲ့လူတွေကလှုပ်လာပြီးဖြစ်တဲ့အတွက်အဲ့တို့ data ကိုပါလုံခြုံရေးပါချင်းချောင်းနေပြီတဲ့ဒီလူတွေအားလုံးအများဆုံးပြန်မှုလိုအပ်တယ်တဲ့အဲ့တော့သူကပြောလဲဆိုတော့မင်းကိုစက်ခံမဲ့လူကိုဒီ Ranger တွေကိစ္စနဲ့ပတ်သက်ပြီးဘာတွေ message ပေးခဲ့ခြင်းလဲတဲ့အဲ့ဒါကိုမေးတော့ပါတော့ပါဒါဆို Bangladesh အလက်ပြီးသွားပါပြီဆွေဇလန်လဲပါပြီးတော့လက်စစ်ဆိုင်ရဲ့ဂျာမနီရဲ့ unit ကတည်းကအခုဆွေဇလန်လဲပါအဲ့တော့ဆွေဇလန်ကဒီခက်ခဲတဲ့အချိန်မှာသူဆောင်ရွက်ခဲ့တဲ့ဒီ special embassy ကိစ္စဘင်္ဂလားကျေးဇူးတင်ပါတယ်တဲ့အဲ့တော့ဒီရှစ်လကြာတဲ့အချိန်မှာမြန်မာနိုင်ငံမှာလူခွင့်ချိုးဖောက်တာတွေနိုင်ငံတကာလူခွင့်ဥပဒေတွေလူသားချင်းဆိုင်ရာဥပဒေတွေချိုးဖောက်ပြီးတော့ပြည်သူတွေကအခုဒီထက်ခံခံရတယ်နှိပ်စက်ခံရတယ်အသက်ခံရတယ်သူတွေဖမ်းဆီးခံရတယ်ပျောက်ကွယ်သွားတယ်အဲ့ဒီအခြေအနေအားလုံးနဲ့ပြီးတော့ငါတို့မေ့ထားလို့မရတဲ့ဒီ Ranger ကိစ္စတွေအားလုံးတွေငါတို့အရန်စိတ်ပူနေတယ်စိတ်လည်းပြတ်နေတယ်အဲ့တော့ဒီစစ်ကောင်စီကိုပြောချင်တယ်ဗောဒီသူတို့ငါပြောချင်တယ်နိုင်ငံတကာဥပဒေများကိုလေးစားလိုက်တာပါတဲ့အဲ့တော့အဲ့စစ်ကောင်စီကိုလည်းပြောချင်တယ်အခုမျိုးအခုလှုပ်ထားတဲ့ကျူးလွန်ထားတဲ့ကျူးလွန်မှုတွေရှိတဲ့လူတွေအားလုံးကိုလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေလုပ်ပြီးအဲ့ဒီကျူးလွန်တဲ့လူတွေအားလုံးကိုတရားမျှတမှုရရှိဖို့အတွက်တရားစီရင်စနစ်ကိုပို့ဆောင်ပေးဖို့ကတော့တောင်းဆိုတယ်အဲ့ကြောင့်ဒီ IMM ရဲ့ဒီစုံစမ်းစစ်ဆေးနေတာကတော့ထောက်ခံတယ်တဲ့အဲ့ဒါပဲသူထပ်ပြောပါတော့လစ်ချစ်စတိုင်းလေးပါဒါလစ်ချစ်စတိုင်းနိုင်ငံလေးပါအဲ့တော့မြန်မာနိုင်ငံမှာဟုတ်ဒီ special envoy ကိုကျေးဇူးတင်ပါတယ်တဲ့ဒါပေမဲ့မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ကိစ္စကဘာကြီးကိုအလံမင်းတန်ကြောင်းခောက်နေပြီတဲ့ဘယ်လောက်ဆိုးွားနေလားဒါပေမဲ့တဲ့ဒီလူကြိုရေးကောင်စီကတိတ်ဆိတ်နေတယ်အသာပိတ်နေတယ် silence silent is the ကျွန်တော်ပြောပြီးသားလေလူကြိုရေးကောင်စီကအခုတန်တိတ်နေတယ်တဲ့အဲ့တော့အတို့ဒီဒါကြောင့်လူကြိုရေးကောင်စီရဲ့အထံတိတ်နေတဲ့အတွက်အတို့အထွေထွေညီလာခံကြီးကဝင်ပါတော့မယ်တဲ့အာဆီယံကလည်းအခုလို engagement လုပ်ပြတာကိုကျေးဇူးတင်ပါတယ်တဲ့အဲ့သူကဒီအခုဒီအထူးကိုယ်စားလှယ်ကစင်ပက္ကနာကိုမိကုန်းမေးရမှာလေဒါသူမိကုန်းတစ်ခုမေးစရာရှိပါတယ်တဲ့ပါမမီကောင်ကတော့ဒီမြန်မာနိုင်ငံကိုစီးဆင်းနေတဲ့လက်နက်တွေတားဆီးမဲ့ကိစ္စနဲ့ပတ်သက်ပြီးမိပါရီလို့ဆောင်တာလေအဲ့ဒါမိပါအကြံညာပေးခြင်းနဲ့စစ်ကောင်စီသွားနေတဲ့လက်နက်တွေကိစ္စကိုတားဆီးဖို့
အဲ့တော့မင်းကဒုတိယမင်းကွန်းကဗမာပြည်မှာအင်ချာလုပ်နေတဲ့ဒီ military စစ်ကောင်စီကငါတို့ကြောင်းဆိုသမ ्या အားလုံးဒီလောက်ဆန့်ကျင်နေတဲ့အတွက်ငါတို့ဘယ်လိုမျိုး engagement တို့ကိုလုပ်လို့ရမလဲဆိုတော့ငါ့အကြံပေးပါဦးနေ။ပြောချင်တာကပြောသမ ्या အားလုံးကိုတို့ကငင်းပယ်နေတာဖြစ်တဲ့အတွက်ဒီလူတွေနဲ့ဘယ်လိုမျိုး engagement ဆွေးနွေးပွဲလုပ်လို့ရမလဲဆိုတဲ့အကြံဉာဏ်ရှိရတယ်ဆိုရင်လည်းငါတို့အကြံဉာဏ်ပေးသွားပါဦး။ပထမမိကွန်းကမြန်မာနိုင်ငံကိုစီးဆင်းနေတဲ့လက်နက်တွေကိုဘယ်လိုတားမလဲတဲ့။သူဒါ Liechtenstein နိုင်ငံကမိွာတာမိကွန်းမှာအခုကဂျာမနီလှည့်ပါပြီးရင် UK လှည့်ပါပြီးတော့ဒိမတ်နဲ့ဩစတေးလျပါအဲ့တော့ဂျာမနီကတော့ EU statement နဲ့အတူတူရှိပါတယ်တဲ့ EU ရဲ့တောင်းဆိုချက်နဲ့အဲဒါ special envoy က Christian Petena ကိုကျေးဇူးတင်ပါတယ်တဲ့အဲ့တော့မြန်မာနိုင်ငံရဲ့အနေအထားကတော့ human right catastrophe ပေါ့ human rights ဆိုင်ရာတဘာဝကပ်ပြီးကြီးကဘာဝဘေးအန္တရာယ်ကြီးဖြစ်နေပြီ catastrophe ဖြစ်နေပါပြီတဲ့အဲ့တော့တိုင်းပြည်ရဲ့အနေအထားကပိုကြီးပိုပြီးတော့လက်နက်ကိုင်ပဋိပက္ခစီကိုဦးတည်နေပြီတဲ့အဲ့တော့ငါတို့အများစိတ်ပူပါတယ်တဲ့ဒီအလုံးကျယ်ပြန့်စွာနဲ့ဒီ human right တွေနောက်တော့ international humanitarian law တွေကိုဆန့်ကျင်တဲ့ဒီကျူးလွန်နေတဲ့ဖောက်ပြက်မှုတွေဆက်လက်ကျယ်ကျယ်ပြန့်ပြန့်ဖောက်မလိုက်နာတာကိုတွေးနေရတယ်တဲ့အဲ့တော့ military အာဏာသိမ်းပြီးတဲ့အချိန်ကနေပြီးတော့ military ကိုယ်တိုင်က international လူအခွင့်အရေးတွေခဏတော့ဒီ international နိုင်ငံတကာလူသားချင်းဆိုင်ရာဥပဒေများကိုဒီဝေချက်ရှိရှိကြည်ကြဲမပြန့်ကျူးလွန်ဖောက်ပြန့်နေတာကိုမလက်ထရီကကျူးလွန်နေတာကိုတွေ့ရှိရတယ်တဲ့အဲ့တော့ငါတို့မလက်ထရီကိုပြောတယ်တဲ့မင်းတို့ဒီနိုင်ငံတကာ human right ဒီလူခွင့်ရေးတွေနဲ့နိုင်ငံတကာလူသားချင်းဆိုင်ရာအကူအညီပေးရင် international law များကိုလိုက်နာဖို့ပြီးတော့ release လွတ်ပေးဖို့အဲ့တော့ဒီနိုင်ငံချင်းသားတွေအားလုံးလွှတ်ပေးပြန်လွှတ်ပေးရမယ်ပြီးတော့ဒီအာနာဒီစစ်တပ်အာနာသိမ်းတဲ့ပတ်သက်အာနာသိမ်းမှုနဲ့ပတ်သက်ပြီးဖမ်းထားတဲ့နိုင်ငံအချင်းသားတွေအားလုံးလွှတ်ပေးရဖို့ကတော့တောင်းဆိုတယ်ပြီးတော့ဒီပြည်ဆန်ဒီမိုစီသွားမဲ့လမ်းကြောင်းကိုရွေးချယ်ပါတဲ့အဲ့တော့အာဆီယံရဲ့ဒီရွေးချယ်ထားတဲ့ဒီသဘောတူညီချက်5ချက်ကိုချက်ချင်းလိုက်နာပြီးတော့အဲ့ဒါကိုအကောင့်တွေပေါ်ပါတဲ့အဲ့တော့ဒီ Ranger တွေကမြန်မာနိုင်ငံမှာအခုဒီခွဲခြားဆက်ဆံခံနေရုံနဲ့ဘင်္ဂလားဒေ့ရှ်မှာလည်းခွဲခြားဆက်ဆံခံနေရုံနဲ့တာကြောက်တဲ့အဲ့တော့အဲ့ဒီ Ranger တွေအဲ့တော့အဲ့ဒီ Ranger တွေအားလုံးမြန်မာနိုင်ငံကိုမကြမီပြန်နိုင်ပါစေလို့လည်းသူမျှော်လင့်နေတဲ့အဲ့တော့ Ranger တွေခံစားနေရတဲ့ကိစ္စတွေကိုလည်းအားလုံးနားလည်ဖို့လိုအပ်တယ်တဲ့လေ့စားဖို့လိုအပ်တယ်တဲ့အဲ့တော့သူက special reporter ကိုမင်းကလို့စူးစမ်းပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အခုက UK နိုင်ငံလည်းပါအဲ့တော့ UK နိုင်ငံကတော့မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်း military ကုလုပ်တာကိုအပြင်းထန်ရှုတ်ချတယ် condemn ရှုတ်ချပါတယ်ရမလေးတူငါပြောချင်တယ်တဲ့လူခွင့်ရေးကိုကာကွယ်ပါ the wish of the people democratic wish of the people of Myanmar မြန်မာပြည်သူများရဲ့ democratic စံတာတွေ democratic value တွေ democratic စံတာတွေတောင်းဆိုချက်တွေကိုကာကွယ်ပေးပါတဲ့
အဲ့တော့လူတွေကဟိုဒီပပဆက်ဆက်ဖမ်းဆီးနေတယ်ကိလေနေလုံနေတယ်နှိမ့်ဆက်နေတာတွေအားလုံးဒါတနိုင်ငံလုံးအတိုက်အတာနဲ့ဆက်လက်ပြီးကျူးလွန်နေတော့မယ်အဲ့ဒါတွေအားလုံးရက်ရမယ်တဲ့အဲ့ဒါ is messy အဲ့ဒါအားလုံးရက်ရမယ်တဲ့အဲ့တော့ဖြစ်ပေါ်လာမှာ military ကဒီလေတန်းကြီးကသူ့ကိုသူ့လိုလှုပ်လိုက်တဲ့အခါမှာတကဘာလုံးကို shock ဖြစ်သွားစေတယ်တဲ့တကဘာလုံးကိုအော်တော့လို့သွားစီတယ်တဲ့အဲ့တော့သူတို့ဒီ report တွေအားလုံးကလည်းဒီအမျိုးသမီးတွေကိုဘလက်ကာရလောက်တာဆက်ကျွေးလောက်တာတွေအားလုံးဒီဘယ်လိုပြောမလဲကာမနဲ့ပတ်သက်ပြီးတော့ဗောနော်ဒီဘလက်ကာရလောက်တာတွေအားလုံးအဲ့လိုမျိုး report တွေလည်းအများကြီးငါတို့ကြားနေရတယ်ဖရစစ်ကောင်စီရဲ့လက်ထက်မှာရိုဟင်ဂျာတွေကပို့ပြီးတော့ပြင်းထန်တဲ့နှိပ်စက်မှုတွေညှဉ်းပန်းနှိပ်စက်မှုတွေခံရမှာသိကြပဲတဲ့ရိုဟင်ဂျာတွေကစစ်ကောင်စီလက်ထက်မှာပို့ဆိုးมาတဲ့အဲ့တော့မြန်မာနိုင်ငံပြည်သူများရဲ့စန္ဒာတွေပြည်သူတွေရဲ့သဘောထားတွေကို respect လုပ်ပါအဲ့ဒါလုံးမဲ့အစားပြည်သူတွေကိုနှိမ့်မနေတာတက်ဖြတ်နေတာပြီးတော့မေတို့အာနာသိန်းတာကိုဆန့်ကျင်နေတဲ့လူတွေကိုနှိမ့်ဆက်ညှဉ်းပန်းနေတာအားလုံးကိုရပ်တန့်ပြီးတော့မြန်မာပြည်သူများရဲ့ဆန္ဒတွေကို respect လုပ်ပါလို့စစ်ကောင်စီကိုငါတို့တောင်းဆိုနေတယ် UK နိုင်ငံက UK နိုင်ငံတောင်းဆိုတာပို့ကျွန်တော်ကပူကြိုက်တယ် special envoy နဲ့မြန်မာပြည်တွင်းမှာရှိတဲ့ domestic ဒီတရားစီရင်စနစ်ကနေပြီးတော့အခုဒုက္ခရောက်နေတဲ့လူများကိုနိုင်ငံတကာကနေဘယ်လိုကူညီလို့ရမလဲအမှန်ကဘာမှမရဘူးလေပျက်စီးနေပြီတရားစီရင်စနစ်ကသူကနာတယ်လည်းပြောပြီးသားဒါပေမဲ့သူအဲ့ဒါကို UK ကမေးလိုက်တာဒါ UK ချက်ရှိမေးတာမြန်မာပြည်တွင်းမှာရှိတဲ့ domestic justice system ကနေပြည်တွင်းမှာရှိတဲ့တရားစီရင်စနစ်ကနေအခုဒုက္ခအကူအညီလိုနေတဲ့ဒုက္ခရောက်နေတဲ့လူတွေကိုနိုင်ငံတကာကနေဘယ်လိုကူညီပေးလို့ရမလဲအဲ့ဒီမေးခွန်းမေးသွားတာပါအတူလည်းပြီးသွားပါပြီ။အခုကဒိမတ်လေးပါ။ပြီးတော့ဩစတေးလျပြီးတော့ EU ပါဂျပန်။အခုကဒိမတ်လေး။ဒိမ့်မက်ကမင်းရဲ့မန်ဒိတ်ပေါ့နော်ဒီခရစ်စတန်ဘက်ကနာရဲ့လှုပ်ဆောင်မှုအားလုံးကို support လုပ်ခဲ့တဲ့ဂျေဇုလည်းတင်ပါတယ်တဲ့အလိုကတ်ခဲ့နေတဲ့မြန်မာနိုင်ငံကာလမှာအဲ့တော့ငါတို့ဒိမ့်မက်နိုင်ငံက military coup ကိုဒီစစ်တပ်အာဏာသိမ်းတာကိုရှုတ်ချတယ်ရှုတ်ချတာမှ as possible သူပြောချင်တာအလွန်ပြင်းထန်ဆုံးစကားလုံးရှိအဲ့ဒီစကားလုံးတွေကိုရွေးချယ်ပြီးကိုဒီမှာနိုင်ငံကရှုတ်ချတယ်ပြီးတော့ငါတို့တောင်းဆိုတယ်အဲ့တော့မြန်မာစစ်ကောင်စီကိုပြောလိုက်မယ်မင်းတို့ထုတ်ထားတဲ့ state of emergency အရေးပေါ်အခြေအနေကိုချက်ချင်းရုပ်သိမ်းပြီးတော့ democracy စနစ်ကိုပြန်ပေးပါတယ်ပြီးတော့ချက်ချင်းမင်းတို့ဖမ်းဆီးထားတဲ့လူတွေအကောလို့ပြန်လွှတ်ပေးရမယ်တဲ့ဒါဒိမတ်နိုင်ငံကတောင်းဆိုတာမင်းတို့အခုထုတ်ထားတဲ့အရေးပေါ်အခြေအနေကိုချက်ချင်းရပ်တန့်ပေးရမယ်ဒါသူ့နိုင်ငံ stand point လေဒါဒိမတ်နိုင်ငံ stand point ရပ်တန့်ပေးရမယ်ပြီးတော့ democracy government ကိုချက်ချင်းအာဏာပြန်ပေးရမယ်ပြီးတော့ဖမ်းဆီးထားတဲ့လူတွေအားလုံးကိုချက်ချင်းလွှတ်ပေးရမယ်အဲ့တော့ဒိမတ်ကလုံးဝဆန့်ကျင်တယ်လုံးဝလည်းရှုတ်ချတယ် leader force ဒီပြင်းထန်တဲ့ဒီတာလုံးအင်ဟာတွေနဲ့ပြည်ကျသာဆန္ဒပြတွေနဲ့ပြည်သူတွေဤသူတွေအမျိုးသမီးတွေကလေးငယ်တွေအားလုံးတွေအားလုံးကိုအခုလိုလုပ်နေတာအားလုံးကိုဒိမတ်နိုင်ငံလုံးဝရှုံချတယ်ဆန့်ကျင်နေတယ်သူတို့ဒီစစ်တပ်ကနှိမ်နင်းနေတာတွေအားလုံးအဲ့တော့ငါတို့လည်းအရန်စိတ်ပူတယ်ငါတို့ဒီ report တွေရနေတယ်ခဏတော့ကျွန်တော်ပြောသလိုပဲဒီ black ကာယာကိစ္စတွေပေါ့နော်အမျိုးသမီးငယ်တွေများကိုကျွလုံနေတဲ့ကိစ္စတွေအားလုံးကိုလည်းငါတို့တပုတ်ရရတဲ့အတွက်ငါတို့အထူးစိုးရိမ်နေတယ်
ငါတို့မြန်မာ military ကိုငါတို့ကဒိမတ်နိုင်ငံတောင်းဆိုလိုက်မယ်ငါတို့ fully respect လို့ပါအပြည့်အဝလေးစားလိုက်နိုင်မြန်မာနိုင်ငံမှာရှိတဲ့မြန်မာပြည်သူများအားလုံးကိုငါတို့ fully respect လို့ပါတဲ့အဲ့တော့ stakeholder အားလုံးမြန်မာနိုင်ငံမှာရှိတဲ့အရေးကြီးတဲ့ပုဂ္ဂိုလ်များအားလုံးဒီအိန္ဒိယချင်းနိုင်ငံများအားလုံးပါ humanitarian assistance ပေါ့နော်လူသားချင်းဆိုင်ရာအကူအညီတွေမြေအဲ့ဒီပြည်သူတွေကိုရောက်ရှိဖို့အတွက်အကုန်လုံးကူညီပေးကြပါခွင့်ပြုပေးကြပါတယ်ဒါတိမတ်နိုင်ငံတောင်းဆိုတာဒီမတ်နိုင်ငံကမြန်မာပြည်သူများနဲ့အတူတူယက်တည်တဲ့ solidarity ပေးစည်းညီညွတ်မှုနဲ့ဒိမတ်နိုင်ငံကမြန်မာနိုင်ငံပြည်သူများနဲ့ stand with solidarity နော်ပေးစည်းညီညွတ်စွာနဲ့ယက်တည်တယ်ကျေးဇူးများပဲကပဲရှိပါတယ်အဲ့တော့ဒီဘက်နိုင်ငံမြန်မာနိုင်ငံမှာဒီမိုကရေစီစနစ်ဖြစ်လာဖို့ငြိမ်းချမ်းမှုနဲ့တည်ငြိမ်မှုအတွက်ကိုပဲငါတို့အမြဲတမ်းအားပေးတယ်ယက်တည်တယ်ဒါနိုင်ငံတိုင်းကသူတို့ရဲ့ stand point တွေကိုရှင်းရှင်းလင်းလင်းပြောနေတာကျေးဇူးပဲออสเตรเลียเลยป่ะဒီออสเตรเลียနိုင်ငံကဒီ special water ကိုကျေးဇူးတင်တာပေါ့เนาะအခုလို့ပို့နေပတ်သက်ပြီး human right အနေထားနဲ့ပတ်သက်ပြီးဒီအခုလို့ဒီအစီရင်ခံစာတင်သွင်းတာကိုကျေးဇူးတင်နေတယ်အဲ့တော့သူကမြန်မာဒီအခုဒီစစ်ကောင်စီကသူကဒီဥပပေါင်းဆောင်ရွက်တာပဲရှိဥပပေါင်းဆောင်ရွက်ခြင်းရှိရှိမရှိရှိသူ့အလုပ်ကိုသူလုပ်သွားတဲ့အတွက်လည်းကျေးဇူးတင်ပါတယ်တဲ့အဲ့တော့ဒီအอสတြေးလျနိုင်ငံမြန်မာနိုင်ငံမှာဒီဆက်လက်ပြီးတော့လူခွင့်ချိုးဖောက်မှုတွေအားလုံးကိုပြင်းပြထန်ထန်ရှုတ်ချတယ်တဲ့အဲ့တော့ဒီစစ်တပ်ကဒီဒုက္ခရောက်နေတဲ့ပြည်သူတွေကို UN agency တွေပေါ့ UN ကုလသမဂ္ဂအဖွဲ့အစည်းတွေကကူညီကြတယ်အားလုံးကိုပူးပေါင်းဆောင်ရွက်ပါအထူးသဖြင့် UNICEF တို့ WHO တို့ UNFP တို့ဒီအကူအညီပေးနေတာအားလုံးပူးပေါင်းဆောင်ရွက်ဖို့အစိုးရနိုင်ငံကတောင်းဆိုပါတယ်တဲ့ငါတို့ကဒီ humanitarian assistance ပေါ့နော်လူသားကွန်ကြီးအကူအညီတွေအားလုံးကိုရရှိဖို့အတွက်ကိစ္စအကူအညီပို့တဲ့ကငါတို့ထောက်ခံနေပြီးတော့ဒီအကြံပေးမှုတွေအားလုံးကိုရတန်းဖို့လည်းငါတို့ကထောက်ခံနေတယ်အဲ့တော့မြန်မာစစ်တပ်ကငါတို့တောင်းဆိုကြတယ်မင်းတို့အခုဖမ်းဆီးနေတာတွေမတရားလုပ်နေတာအားလုံးကိုရတန်းပေးအောင်အဲ့တော့မြန်မာအဲ့ဒီစစ်ကောင်စီတွေကိုလည်းအာဆီယံ special envoy နဲ့ဒီကနေ့တော့ဒီဒီမော်ဒူရဲ့၅ချက်ကိုဆွေးနွေးဖို့အတွက် dialogue ကို trusted dialogue ဖြစ်ဖို့အတွက်လက်ခံဖို့အတွက်ဆွေးနွေးဖို့အတွက်အဲ့တော့အာဆီယံ convoy နဲ့ပူးပေါင်းဆောင်ရွက်ပါလို့ငါတို့အော်စီးယားနိုင်ငံတောင်းဆိုနေတယ်အခုဖြစ်နေတဲ့အနေအထားကိုကြည်ချင်းအားဖြင့်အဲ့လိုနိုင်ငံတကာကနေပြီးတော့မြန်မာနိုင်ငံကိုစုပေါင်းပြီးတော့အရေးကြီးလှုပ်ရှား emergency လှုပ်ဆောင်ရလိုအပ်တယ်မြန်မာနိုင်ငံကို flow of မြန်မာနိုင်ငံကိုလက်နက်စီးဆင်းနေမှုများစစ်ကောင်စီကိုလက်နက်ရောင်းချနေမှုများကိုချက်ချင်းရပ်တန့်အောင်လုပ်ဖို့အတွက်လိုအပ်နေပြီတူမဟုတ်ရင်အခုဖြစ်နေတဲ့ဒီပဋိပက္ခကြောင့်စစ်ကောင်စီကလက်နက်တွေထပ်ရပြီးတော့ပြည်သူတွေအမြောက်များအသက်ဆုံးရှုံးပါလိမ့်မယ်အဲ့ဒါအတွက်သူကဒီအอสတြေးလျနိုင်ငံကတောင်းဆိုပါတယ်တဲ့ဒါအဆီရပြီးသွားပါပြီအဲ့တော့ဂျပန်လဲပါဂျပန်ပြီးရင် EU EU ပြီးရင်အင်ဒိုနီးရှားပြီးရင်ဆော်ဒီအာရေဗျာပါဟိုဂျပန်လဲပါအဲ့တော့ဒီကိစ္စပဲကနာလို့ဆောင်ချက်ကိုဂျပန်ကတရားကျေးဇူးတင်နေတယ်
အဲ့တော့ military ကိုငါတို့တောင်းဆိုလိုက်မယ်တဲ့ပြီးတော့အခုလှုပ်ဆောင်နေတဲ့အကြမ်းဖက်မှုအားလုံးကိုချက်ချင်းရပ်ပြီးတော့မြန်မာနိုင်ငံကို democratic system ဒီမျိုးစနစ်ကိုပြန်လည်ပြေဖို့ငါတို့တောင်းဆိုတယ်တဲ့အဲ့တော့နိုင်ငံတကာအဖွဲ့အစည်းနဲ့ပူးပေါင်းဆောင်ရွက်ချက်ပြီးဆောင်ရွက်ပြီးဘူးလက်ရှိဖြစ်နေတဲ့အနေအထားကိုတည်ငြိမ်အောင်လုပ်ဖို့အတွက်နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ပါတဲ့အဲ့တော့ငါတို့ကလည်းပူပြီးဟိုဒီအာဆီယံရဲ့ဒီစူပါဆောင်ရွက်ချက်ကိုဂျပန်နိုင်ငံထောက်ခံပါတယ်တဲ့အရေးကြီးတာကအဲ့ဒီအာဆီယံရဲ့အဲ့ဒီတောင်းဆိုချက်၅ချက်ကို implementation ဆိုတာလက်တွေ့အကောင်အထည်ဖို့အတွက်စစ်ကောင်စီကိုငါတို့တောင်းဆိုတယ်တဲ့အဲ့တော့အမှငါတို့ဒီခိုင်မာတဲ့အဖြေတစ်ခုကိုရမှာတဲ့အဲ့တော့မြန်မာနိုင်ငံမှာလူသားချင်းဆိုင်ရာအကူအညီတွေအရေးပေါ်လိုအပ်နေတာအမှန်ပဲတဲ့အဲဂျပန်နိုင်ငံကဒီတန်း20ပေါ့ဒီလူသားချင်းဆိုင်ရာအကူအညီပေးမယ်အဲပြီးတော့ဒီ Ranger တွေဒီဂုံသိက္ခာရှိစွာပြန်လာတာလို့ဂျပန်နိုင်ငံထောက်ခံတယ်ပြီးတော့ဂျပန်နိုင်ငံက The Well of the People of Myanmar မြန်မာနိုင်ငံပြည်သူများနဲ့အတူရပ်တည်နေတယ်ဆိုတာကိုပြောကြားခြင်းပါလေတဲ့ဒါဂျပန်လှည့်ပြီးသွားပါပြီအေးယူလဲပါအဲ့တော့ဒီ special invite ကိုကျေးဇူးတင်နေအဲ့မြန်မာနိုင်ငံမှာအခြေအနေအားလုံးကို deeply worry သူတို့အထူးစိုးရိမ်နေတယ်တဲ့အဲ့မြန်မာနိုင်ငံမှာဖြစ်နေတဲ့လူခွင်းရေးအနေအထားများကိုတဲ့အဲ့တော့ဒီ special invite ကိုမေးခြင်းနဲ့မြန်မာနိုင်ငံမှာငြိမ်းချမ်းတဲ့အဖြေရရှိဖို့အတွက်ဘယ်လိုအလုပ်တွေလုပ်ဆောင်ရမလဲဆိုတာကိုတဲ့ငါတို့ကိုဖြေကြားပေးပါတဲ့အဲ့တော့မင်းကိုစက်ခံမဲ့လူကိုမင်းဘယ်လိုအကြံပေးခြင်းလဲပေါ့နော်ဒီ Ranger ကိစ္စကောဦးမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဒီကိစ္စဒီအားလုံးရဲ့ root cause တွေကိုဘယ်လိုဖြေရှင်းဖို့မင်းလိုရမလဲဆိုတာကိုမင်းရဲ့စက်ခံမဲ့လူကိုဘယ်လိုအကြံဉာဏ်ပေးခြင်းလဲဆိုတာကိုဖြေပေးပါတဲ့အဲ့တော့မြန်မာနိုင်ငံမှာအခုခံစားနေရတဲ့ပြည်သူများအားလုံးခံစားနေရတဲ့ကိစ္စအထူးသဖြင့် Crying Cans Community ကိုကျွလွန်နေတဲ့သူများကိစ္စအားလုံးကိုဥရောပသမဂ္ဂကနေပြီးတော့တောင်းဆိုတယ်ဥရောပသမဂ္ဂကနေပြီးဒီကိစ္စတွေကိုအရေးယူပေးဖို့အတွက်တောင်းဆိုပါတယ်တဲ့ EU ကနေပြီးတော့ Crying Cans Community ကိုကျွလွန်နေတဲ့ကိစ္စအားလုံးကိုစစ်ကောင်စီကိုပြောချင်တာ Justice ပေါ့နော်ဒါက EU ပါလီမန်ကတော့ကြားကြတဲ့အတူတူပါပဲယူနီရှာဆော်ဒီအာဘီယာတူတကေအမလေးရှာပါအင်းနီရှာပါအဲ့တော့အာဆီယံနိုင်ငံနဲ့မြန်မာနိုင်ငံအကြောင်းပြောမယ် special value ကြီးပါလေနိုင်ငံမှာရှိတဲ့ပြည်သူတွေရဲ့ safety ကဒါ top priority ပါအလုံးထိတ်တန့်ဦးစားပေးရမယ့်ကိစ္စပါလို့အင်ဒိုနီးရှားယုံကြည်တယ်တဲ့အဲ့တော့ဒီမြန်မာနိုင်ငံပြည်သူတွေ
ဒီလူသားချင်းဆိုင်ရာအကူအညီတွေလိုအပ်နေတာအမှန်ပဲအထူးသဖြင့်ဒီကိုဗစ်-19နဲ့ပတ်သက်တဲ့အကူအညီတွေလိုအပ်နေတာအမှန်ပဲ အဲ့တော့မြန်မာနိုင်ငံကတကြောက်ဒီစတေမာဆက်ငံနေကန်လန်ခဲ့တယ်ပထမအထုပ်အနေနဲ့ ဒီ medical supply 1.1 million တန်ဖိုးတွေမြန်မာနိုင်ငံအကူအညီပေးခဲ့တယ်တဲ့ အဲ့တော့အာဆီယံရဲ့အနေထားနဲ့ကတော့ငါတို့ကပြောချင်တာကတော့အာဆီယံရဲ့ဒီတောက်ဆိုချက်၅ချက်ကိုချက်ချင်းလက်ငင်းအကောင့်တယ်ပေါ်ပြီးတော့အဲ့ဒါကိုအတူတူဒီလက်ငင်းအကောင့်တယ်ပေါ်ဖို့ငါတို့ကတောက်ဆိုချင်တယ်တဲ့စစ်ကောင်စီကို အဲ့မှာငါတို့ဒီအာဆီယံပြီးခဲ့တဲ့ဒီနိုင်ငံရေးဝန်ကြီးအစည်းအဝေးမှာတော့ငါတို့အားလုံးဆုံးဖြတ်လိုက်တယ်။ငါတို့ရဲ့တောက်ဆိုချက်၅ချက်ဒီအခုမပြည့်စုံသေးဘူး။အမှန်မှဖြစ်သေးဘူးဆိုတာငါတို့တွေးရှိရတယ်တဲ့။ အဲ့တော့မြန်မာအင်္ဂလိပ်မြန်မာရဲ့ကွန်မစ်မန်မော်လို့ဂတိကိုဖြစ်တဲ့ဒီမြန်မာဒီစစ်ကောင်စီရဲ့ဂတိကိုဖြစ်တဲ့သူကမြန်မာလိုပဲသုံးတယ်သူစစ်ကောင်စီလိုမသုံးပါဘူး။အဲဂတိကိုဖြစ်တဲ့ ဒီ all participant လူအားလုံးပါဝင်ရမယ်ဆိုတဲ့ဒိုင်လော့ကိုအခုဒီမဖြစ်သေးဘူးတဲ့။ဒါကြောင့်အာဆီယံဆမ္မတ်မှာတဲ့မြန်မာနိုင်ငံကိုစား non political ဒီနိုင်ငံရေးနဲ့မဆိုင်တဲ့လူတယောက်ပဲငါတို့တက်ဆက်တက်ခွင့်ပေးမယ်လို့ငါတို့ဆုံးဖြတ်ထားတယ်တဲ့။ဒါသူအစ်ဒီကြောင့်သူကပြောသွားပြီးအင်ဒိရှာကပြီးသွားပါပြီ။ Saudi Arabia leva. အရိုးအရိုးရဲ special invite ကိုကျေးဇူးတင်ပါတယ်တဲ့ငါတို့ကတော့ ranger issue ကိုပဲမေးမယ်တဲ့အဲ့ဒါငါတို့နိုင်ငံအတွက်အလွန်အမတန်အရေးကြီးလို့တဲ့အဲ့တော့အဲ့ဒီငါတို့ဒီလူနည်းစုဖြစ်တဲ့အဲ့ဒီမြန်မာနိုင်ငံမှာအဲ့ဒီလူမျိုးတွေကတဲ့ ဒီခွဲခြားဆက်ဆံခြင်းခံရတယ်ခွဲတဲ့နှစ်မနေဆက်ခြင်းခံရတယ်အထူးသဖြင့်ပလီဒီအားလုံးဖြူချခံရတယ်တဲ့အဲ့ဒီကပ်ပေးကြောက်လေတဲ့အဲ့တော့နိုင်ငံတကာအဖွဲ့အစည်းကိုလည်းတောက်ဆိုခြင်းနေပေါ့ဒီဒိုရင်ဂျာဒီရဲ့ ဒီလူနည်းစုလူဝင်ကြတွေရဲ့ပြဿနာကိုဖြေရှင်းပေးဖို့အဖြေရဖို့အတွက်လည်းဘိုင်းဝန်ဆောင်လုပ်ဆောင်ပေးဖို့လို့ဆိုဒီအရေးပြတောက်ဆိုပါတယ်တဲ့အဲ့တော့တခြား minority တခြားလူနည်းစုတွေလည်းမြန်မာနိုင်ငံမှာအကာအကွယ်ရရှိဖို့အတွက်ပြောကြတဲ့တခြားတိုင်းဒါလူနည်းစုတွေကိုလည်းမြန်မာနိုင်ငံမှာအကာအကွယ်ရရှိဖို့အတွက်လည်းဆိုဒီအရေးပြနိုင်ငံကတောက်ဆိုပါတယ်တဲ့ special environment ကျင်းနေပါတော့အခုဒီပြဿနာကြီးကိုဘယ်လိုပြီးဆုံးအောင်လုပ်မယ်ဆိုနိုင်ငံတကာကဘယ်လိုပြီးဆုံးအောင်ဘယ်လိုပူးပေါင်းလုပ်ဆောင်အောင်လဲဆိုတဲ့အကြံဉာဏ်လေးပေးပါဦး။ဒါ sorry ပြီးသွားပါပြီ။ရတူတကေးလဲပါ အဲ့တော့တူရကီကတော့ဒီ special envoy ကိုကျေးဇူးတင်ပါတယ်တူရကီကဆက်လက်ပြီးပြောမယ်တဲ့မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းတာကိုပြင်းထန်ထန်သူလဲရှုတ်ချပါတယ်စမ်းချင်ပါတယ်စလုံးလီကွန်တမ်းပါပဲအဲ့တော့ငါတို့တူရကီကလည်းတောင်းဆိုတယ်မြန်မာနိုင်ငံကိုဒီမိုကရေစီပြန်လည်ပေးဖို့အတွက်ချက်ချင်းပြန်လည်ဆောင်ပေးဖို့အတွက်လည်းတောင်းဆိုတယ်တဲ့ပြီးတော့ rule of law ကိုလည်းပြန်လည်လုပ်ပေးဖို့တောင်းဆိုတယ်တဲ့
နာတော့ special inquiry တော့မြန်မာနိုင်ငံမှာ rule of law နဲ့ဒီ judiciary တရားစီရင်စနစ်မရှိတော့ဘူးပြောသွားပြီးပြီ။ဒါကြောင့် rule of law ကိုပြန်လုပ်ပေးဖို့သူကတောင်းဆိုနေတယ်တဲ့။အဲ့တော့နိုင်ငံတကာတွေကနေပြီးတော့ငါတို့စုပေါင်းပြီးတော့ဒါငါတို့စန့်ကျင်ပြီးတော့ရက်တည်ဖို့လိုအပ်တယ်။ဘာလို့လဲဆိုတော့ဒီစစ်ကောင်စီကစစ်တပ်ကနေပြီးတော့အကြမ်းဖက်မှုတွေလုပ်နေတာကိုငါတို့ဝိုင်းဝန်းပြီးစန့်ကျင်ဖို့လိုအပ်တယ်တဲ့။ငါတို့စစ်တပ်ကိုတောင်းဆိုတယ်မင်းတို့ violent လုပ်တာကိုချက်ချင်းရပ်ပါပြီးတော့အဲ့ဒါကို investigate စုံစမ်းစစ်ဆေးပါအဲ့တော့အဲ့ဒီကျူးလွန်နေတဲ့လူတွေအားလုံးကိုတရားစွဲတင်ပေးဖို့ငါတို့ military ကိုတောင်းဆိုတယ်အဲ့တော့ဒီ humanitarian ပြဿနာကမြန်မာနိုင်ငံ beyond border မြန်မာနိုင်ငံ border ကိုကျူးလွန်ပြီးတော့အဲ့ပြဿနာကဖြစ်နေပါပြီမြန်မာနိုင်ငံမှာလူသားချင်းဆိုင်ရာအကူအညီတွေကအဲ့တော့ငါတို့ all party တွေအားလုံးငေါတောင်းဆိုခြင်းနဲ့တခြားငါတို့ဒီဒီစာလုံးဆောင်ပေးပါဒီကနတော်လိုအပ်နေတဲ့ဒီလူသားချင်းဆိုင်ရာအကူအညီပေးဖို့ကိစ္စရပ်များကိုပူးပေါင်းပြီးဒီစာလုံးဆောင်ပေးဖို့အတွက်ငါတို့ကတောင်းဆိုတယ်တဲ့အဲ့တော့တကယ်လိုအပ်နေတဲ့ဒီလူသားချင်းဆိုင်ရာအကူအညီလက်ထဲကိုအများဆုံးရောက်ရှိဖို့အတွက် beyond the border ဖြစ်နေတဲ့အတွက်အားလုံးကိုပါဝင်ပတ်သက်တဲ့လူတွေအားလုံးပူးပေါင်းဆောင်ရွက်ပြီးအများဆုံးလုံးဆောင်ပေးပါတဲ့အဲ့တော့ဒီပဋိပက္ခကြီးဒီအဖွဲ့အစည်းအားလုံးခံစားနေရတယ်အဲ့ဒီထဲမှာလူနည်းစုတွေလည်းခံစားနေရတယ်အဲ့ဒီထဲမှာရိုဂျာတွေရဲ့ခံစားနေကြတဲ့ဒုက္ခတွေကိုလည်းငါတို့မေ့ထားလို့မရဘူးတဲ့အဲ့တော့ငါတို့ဒီစုပေါင်းတဲ့ထေချာတဲ့ခိုင်မာတဲ့ငါတို့ခြေလှမ်းတွေနဲ့ရခိုင်နိုင်ငံရခိုင်ပြည်နယ်မှာရှိတဲ့အခြေအနေတွေတိုးတက်ကောင်းမွန်လာအောင်လည်းငါတို့လှုပ်ဆောင်ရမယ်တဲ့ဒါပါပဲအော်မလေးရှားပါမလေးရှားပြီးထိုင်းလန်ထိုင်းပြီးရုရှားလေပါမလေးရှားလေပါအဲ့တော့မလေးရှားနိုင်ငံ special the special envoy ကိုကျေးဇူးတင်ပါတယ်ဒါပေမဲ့ငါတို့ကဒီမြန်မာနိုင်ငံမှာပြည်နေအနေထားပြည်အနေထားကိုစိတ်ပူတဲ့အနေနဲ့မြန်မာနိုင်ငံမှာပါဝင်ပတ်သက်တဲ့လူတွေအားလုံးဒီ restraint ဆိုတာကဒီငကိုနေထားတိုင်းဒီဆက်လက်ပြီးမကျူးလွန်မယ်နဲ့ရပ်တန့်ထားဖို့ဒါကတောင်းဆိုချင်တာနောက် special invite ကလည်းမြန်မာနိုင်ငံကိုသွားရောက်လည်ပတ်လို့မရခဲ့ဘူးတဲ့အဲ့တော့ငါတို့စိတ်ပြတ်တယ်တဲ့ငါတို့ ASEAN ရဲ့ဒီ consensus 5ချက်ကိုလည်းကောင်တယ်ဖို့တဲ့အခုဒီမဖြစ်နိုင်သေးတာငါတို့အမေရိကန်နိုင်ငံကအလွန်အမတန်စိတ်ပြတ်ပါလေတဲ့အဲ့တော့မလေးရှားကဒီအခုဒီသူတို့ဒီဒီငါးချက်ကိုအကောင်တယ်ဖို့တဲ့မလုပ်ပေးတဲ့အတွက်မလေးရှားတွေစိတ်ပြတ်ပြီးတော့အခုလာမယ့်အာဆီယံထိပ်သီးအစည်းအဝေးမှာအဲ့တော့ငါတို့ကအဲ့ဒီကနေငါတို့ organization ကနေအာဆီယံငါတို့ meeting မှာငါတို့ဒီအာဆီယံရဲ့၅ချက်ကိုဘယ်လိုကောင်တယ်ပေါ်မှာငါတို့ဆွေးနွေးကြပြီးတော့မြန်မာနိုင်ငံမှာဒီအားလုံးပါဝင်တဲ့လူတွေအားလုံးကောင်းမွန်တဲ့အပြည့်ရရှိအောင်အတွက်ငါတို့ဆက်ပြီးစူးစမ်းပါမယ်တဲ့ပြီးတော့ငါတို့ကတဲ့ဒီမြန်မာပြည်သူများနဲ့အတူ solidarity ရှိပါတယ်တဲ့သူတို့ဒီအတူတကွသိရှိပါတယ်ဆိုတာကိုလည်းပြောချင်ပါတယ်တဲ့
တော့သူမိကုမေးချင်ပါတော့ဗောနော်ဒီကုလသမဂ္ဂအနေနဲ့အဲ့ဒီမြန်မာနိုင်ငံမှာအခုလက်ရှိ ground မှာဖြစ်နေတဲ့ဒီ COVID-19 situation နဲ့ human right assistance ကိုဘယ်လိုအကူအညီများပေးနိုင်မလဲဆိုတာဘူရရှာပါ။အော်ထိုင်းလန်မှာထိုင်းလန်လည်းပါ။အော်ထိုင်းလန်ကတော့တဲ့ဒီမျိုးရဲ့ဒီ special envoy ကိုမြန်မာပြည်မှာဒီလွှတ်ဆောင်ပေးခဲ့တဲ့အားလုံးကိုကျေးဇူးတင်ပါတယ်တဲ့အဲ့တော့မြန်မာနိုင်ငံဒီမိုစီ transition အတွက်မျိုးရဲ့ဒီစူးစမ်းအထောက်အပံ့တွေအားလုံးကိုလည်းငါတို့ကျေးဇူးတင်ပါတယ်တဲ့အဲ့တော့မြန်မာနိုင်ငံနဲ့ဒီ international community ကြားမှာဒီတရားအဖြစ်နဲ့မျိုးလွှတ်ဆောင်ပေးခဲ့တာကိုလည်းကျေးဇူးတင်ပါတယ်တဲ့အဲ့တော့မင်းကိုဆက်ခံမဲ့လူကလည်းဒီ UN နဲ့ ASEAN ကြားမှာပူးပေါင်းဆောင်ရွက်မှုဆက်ဖြစ်ပြီးတော့မြန်မာနိုင်ငံကိစ္စကိုပူးပေါင်းဆောင်ရွက်မှုကိစ္စကိုလည်းဆက်ပြစ်လာမယ်လို့ကလည်းညွှန်လဲပါတယ်တဲ့။အရိုရတော့ပါတယ်ဒီကမြန်မာနိုင်ငံကတော့လူသားချင်းဆိုင်ရာအကူအညီပေးရေးပဲတဲ့။အဲ့တော့ထိုင်းလန်နိုင်ငံအနေနဲ့အဲ့ဒီလူသားချင်းဆိုင်ရာအကူအညီပေးဖို့လည်းအကူအညီပေးမယ်ပြီးတော့ခဏတော့ကဒီ ASEAN 5ချက်ကိုအကောင့်တဲ့ပို့ဖို့အောင်မြင်ဖို့အတွက်လည်းမင်းကိုဆက်ခံမဲ့လူနဲ့ပူးပေါင်းဆောင်ရွက်မယ်လို့ထိုင်းလန်နိုင်ငံကယူရီးယားနိုင်ငံကတိပေးပါတယ်တဲ့အဲ့တော့ဒီ special envoy နဲ့မင်းနဲ့အတူတူငါတို့ဒီဘန်ကောက်မှာအတူတူကအလုပ်လုပ်ဖို့အတွက်လည်းငါတို့ဆက်လက်ပြီးကြိုးစားပါတယ်တဲ့ကျေးဇူးလေးတင်ပါတယ်။အထိုင်းလန်ကလည်းပြီးသွားပါပြီ။ရုရှားလည်းပါ။ရုရှားပြီးရင်အမေရိကလည်းပါ။ရုရှားလည်းပါ။အဲ့တော့ဒီထိုင်းလန်ဒီ special envoy ကပြောတာကိုတဲ့ရုရှားက special envoy ကိုကျေးဇူးတင်ပါတယ်တဲ့ဒါသူရဲ့နောက်ဆုံး briefing ပေးတာဒါပေမဲ့တဲ့သိကြတာဗောတဲ့သူမပြောတာအလုံးကတော့သဘောမတူဘူးတဲ့ဟွရုရှားနော်တနိုင်ငံနဲ့ရပဲအဲ့တော့တက်ဆိုင်ရာပါတီအလုံးကသူ့နိုင်ငံအတွက်အရေးကြီးတဲ့ကိစ္စကိုသူတို့လှုပ်ဆောင်နေလို့ပဲငါတို့ယုံကြည်တယ်တဲ့အဲ့တော့ဒီစัจကျင်ဘက်အတိုက်ခံဘက်ကလည်းဒီအစွန်းရောက်နေတဲ့လုပ်ရမျိုးကိုငါတို့ကစိတ်ပူတယ်တဲ့နော်အဲရုရှားကစပြောပြီနော်ဒါစစ်ကောင်စီဘက်ကအဲ့တော့ဟိုတိုက်ပြည်မှာအဒီတိုက်ပြည်မှာရုရှားနိုင်ငံကဒီ special envoy ကပြောတာတွေအလုံးကိုသဘောမတူပါဘူးတဲ့ဟုတ်ပြီနော်ပြီးတော့အတိုက်ခံတွေရဲ့ဒီအကြမ်းဖက်တွေရဲ့ကိစ္စရဲ့အများကိုလည်းတို့ကစိတ်ပူပါတယ်တဲ့တိုက်ပြည်မှာတည်ငြိမ်နေမှုလုပ်ဖို့အတွက်အဲ့ဒါတွေအားလုံးရပ်တန့်ဖို့လိုအပ်တယ်တဲ့တို့စစ်ကောင်စီဘက်ကရှေ့နေလိုက်နေပါပြီရုရှားကအရောတွေငါတို့လက်မခံပါဘူးတဲ့ဒီအတိုက်ခံတွေကတဲ့အစိုးရဝန်ထမ်းတွေကိုတိုက်ခတ်နေတာဘူးတဲ့အဲ့တော့အဲ့ဒီ very explosive devices တွေပေါ့နော်ဒီပောက်ကွဲနေတဲ့ပစ္စည်းတွေနဲ့အစိုးရဝန်ထမ်းတွေကိုတိုက်ခိုက်နေတဲ့အတွေ့အကြုံတွေအများကြီးတဲ့ဒဏ်ရာရတာကိစ္စကိုပြန်ငါတို့ကလက်မခံနိုင်ဘူးတဲ့အဲ့တော့ငါတို့က
อดีเปอสุขามาดีอาจารย์แป้งไม่รู้ดาวก็ไม่ท่องกันมาปูเด้ดาเมลูกอคุยกูอากาวยอยู่พี่รอดีနိုင်ငံยี politicize နိုင်ငံยี่อ่ะต้องชะနေดาวเลยก็รู้แล้วไม่กันมาปูเด้เจซุติมาเลยดารัสเซียก็เปียวตัวล่ะบาอเมริกันแหละวะอเมริกันแหละวะဟုတ်ဒီ special invite ကိုတဲ့အမေရိကန်နိုင်ငံကကျေးဇူးတင်ပါတယ်တဲ့။ဒါကြောင့်ငါတို့ဒီအရန်စိတ်နှောက်ယှက်ဖြစ်ရတယ်ပေါ့နော်။ဒီမြန်မာနိုင်ငံမှာဒီလူလူတိုင်းဆိုင်ရာပြဿနာတွေအတော့ငါတို့နိုင်ငံတကာကိုတဲ့ငါတို့တောင်းဆိုတယ်တဲ့။ဒီ military ရဲ့ဒီ military ကိုရှုတ်ချဖို့အတွက် one voice အတန်တန်ပဲထွက်ဖို့အတွက်ငါတို့နိုင်ငံတကာကိုတောင်းဆိုပါတယ်အမေရိကန်နိုင်ငံကတဲ့။အဲ့တော့အဲ့ဒီစစ်ကောင်စီကို cease violence အကြမ်းဖက်တာတွေအားလုံးရရမယ်ပြီးတော့ဖမ်းဆီးထားတဲ့လူတွေအားလုံးကိုလွှတ်ပေးရမယ်ပြီးတော့ဒီလူခွင့်ရေးဆိုင်ရာချိုးဖောက်တွေအားလုံးကိုရရမယ်ပြီးတော့ဒီမိုကရေစီကိုပြန်လည်ပေးဆောင်ပေးရမယ်တဲ့ဒီမိုကရေစီလမ်းကြောင်းကိုပြန်ပို့ပေးရမယ်တဲ့အဲ့တော့ United States က ASEAN ရဲ့ဒီစူးစမ်းဆောင်ရွက်မှုကိုထောက်ခံပါတယ်တဲ့အဲ့တော့စစ်ကောင်စီကိုအဲ့ဒီ ASEAN ရဲ့ဒီတောက်ဆိုချက်၅ချက်ကိုချက်ချင်းကောင်တွေဖို့အမေရိကန်နိုင်ငံတောက်ဆိုတယ်ပြီးတော့မြန်မာနိုင်ငံကစစ်ကောင်စီကနေပြီးတော့ Special Envoy ဒီ ASEAN ရဲ့အထူးကိုယ်စားလှယ်ကိုမြန်မာနိုင်ငံကိုလာခွင့်ပေးရမယ်တဲ့ပြီးတော့အဲ့ဒီ special envoy ကအဲ့ဒီကနတော့အထူးကိုယ်စားလှယ်ကမြန်မာနိုင်ငံမှာရှိတဲ့အရေးကြီးတဲ့ stakeholder တော်ဆန်းစုကြည်အပါဝင်မှာနာမည်တော့သူမသုံးပါဘူးလေအဲ့မှာ stakeholder အားလုံးကိုတွေ့ခွင့်ပေးရမယ်တဲ့အဲ့တော့ငါတို့အရင်စိတ်ပူတယ်တဲ့ဒီစစ်ကောင်စီကစစ်တပ်ကဒီ ASEAN နဲ့အတူတူပူးပေါင်းဆောင်ရွက်တာမတွေ့ရဘူးတဲ့အဲ့တော့ဒီအားလုံးနဲ့လည်းဒါရလုံးလောက်တာကိုလည်းမတွေ့ရဘူးတဲ့အဲ့တော့ဒီပြဿနာကိုငင်းငင်းချမ်းဖြေရှင်းဖို့တွေ့နော်ငင်းငင်းချမ်းဖြေရှင်းဖို့လှုပ်ဆောင်နေတာကိုလည်းမတွေ့ရဘူးတဲ့ငင်းငင်းချမ်းဖြေရှင်းဖို့လှုပ်ဆောင်နေတာမလစ်ထရီကလှုပ်ဆောင်နေတာမတွေ့ရဘူးတခြားကြည့်နော်အမေရိကန်နဲ့တခြားကမ္ဘာနိုင်ငံအားလုံးရက်တီကျက်တာတစ်မျိုးကနေတော့ရုရှားကပြောသွားတာတစ်မျိုးအဲ့ဒါကမ္ဘာနိုင်ငံကြီးပဲအဲ့တော့ကျွန်တော်တို့ဘက်မှာဘယ်သူရက်တည်နေလဲအဲ့ဒါအရေးကြီးတာပဲအဲ့ဒါအမှန်တရားဒါဆိုရင်ရုရှားနိုင်ငံကအမှန်တရားကိုရက်တည်လားမရက်တည်လားဆိုတော့မြန်မာနိုင်ငံသားတွေအသိဆုံးပဲအခုလိုမြန်မာနိုင်ငံသားတွေကခံစားနေရတာအခုအမေရိကန်နိုင်ငံနဲ့တခြား EU တွေတခြားနိုင်ငံတွေဆော်ဒီအာရေဗျအပါအဝင်ပြောဆိုသွားတာကအမှန်တရားကျွန်တော်တို့ပြည်သူတွေခံစားနေရတာကျွန်တော်တို့အသိဆုံးဒါဆိုရင်အမှန်တရားမဟုတ်တဲ့ဘက်ကပြောဆိုသွားတာကဘယ်သူလဲရုရှားအဲ့ဒါဒါရှင်းရှင်းလင်းလင်းပြောနေတာနော်အဲ့တော့မိကုန်းကတဲ့အတို့ဒီအဖွဲ့ဝင်နိုင်ငံတွေကမြန်မာနိုင်ငံမှာဒီ dialogue လုပ်ဖို့ရေပြီးတော့ humanitarian assistance တွေရဖို့တယ်ငါတို့ဘယ်လိုလုပ်ဆောင်ရမလဲဆိုတဲ့မိကုန်းဒါသူမိကုန်းပါပါလေ
ော့ဒီခရစ်ယာန်ဘာသာနာကိုသူကပြန်ပြီးတော့မိကွန်းနေကနတော့ဒီနိုင်ငံတွေကမိတဲ့မိကွန်းတွေပြန်ဖြေဖို့ပြန်ပေးလိုက်ပါပြီ9မိနစ်အချိန်ရတယ်အဲ့တော့ဒီလက်စက်တိုင်းအမေကွန်တိုင်းပဲလေဒီ General Assembly ရဲ့ resolution က controllable အညာကခဲ့ပါတယ်ဒီကုလသမဂ္ဂဆုံးဖြတ်ချက်နဲ့ပါပါဒီစစ်ကောင်စီကို control လုပ်ဖို့ဆိုတာအညာကခဲ့ပါတယ်အဲ့တော့ပြန်ပြေးပါလားကြောင့်ဒီဂျွန်လာမှာဒီအထွေထွေညီလာခံကချထားတဲ့ဆုံးဖြတ်ချက်ကိုကမ္ဘာနိုင်ငံအားလုံးကလေးစားလိုက်တာပြီအဲ့ဒီဆုံးဖြတ်ချက်ထဲမှာမြန်မာနိုင်ငံစစ်တပ်ကိုဒီလက်နက်မရောချဘူးတိုက်တွန်းထားပါတယ်အဲ့ဒါကိုအားလုံးကိုနိုင်ငံတွေအားလုံးကပူးပေါင်းဆောင်ရွက်ဖို့သူကအဲ့ဒါကိုပဲတိုက်တွန်းချင်ပါတယ်တဲ့တော့ UK ကတောင်းဆိုတဲ့ accountability တာဝန်ယူမှုကအရေးကြီးပါတယ်။ဒါကြောင့်ငါတို့ comment လုပ်ပါတယ်။တပည့် I တပည့် I ရဲ့ဒီအချက်လက်စာပေ mission ကိုငါထောက်ခံပါတယ်။အဲ့ဒါအရေးဒီအခုလက်ရှိဖြစ်ပျက်နေတာအားလုံးကိုတက်သေးထောက်တာတွေစုဆောင်တဲ့ကိစ္စကိုငါထောက်ခံတယ်တဲ့။တာဝန်ယူမှုတာဝန်ခံမှုအတွက်တဲ့။ရောငါရဲ့ special ငါ့ကိုစက္ကမဲ့လူငါပြောချင်ပါတယ်တဲ့အားလုံးလည်းတောင်းဆိုပါတယ်ဒီ military ကအခုလိုအာဏာသိမ်းတာကိုကြဆုံးအောင်အားလို့ just military အစ်အာဏာယူတာကိုအဆုံးသတ်ဖို့စစ်နာစစ်အာဏာသိမ်းတာမအောင်မြင်မှုတွေငါတို့လှုပ်ဆောင်နေမှုများအားလုံးကိုတော့လက်မလျှော့လိုက်ကြပါနဲ့ဆက်လက်ပြီးလှုပ်ဆောင်ပေးပါတယ်အဲ့တော့ငါအားလုံးကိုသတိပေးချင်တာကတော့တဲ့စစ်တပ်ကခံထားတဲ့ဒီဝန်ကြီးတွေကို legitimacy တရားဝင်မှုတွေမပေးလိုက်မိစေနဲ့တဲ့အဲ့ဒါအလုံးအမတန်ကြီးကြီးတယ်ငါရဲ့အထွေထွေအကြံပေးချက်တဲ့နိုင်ငံများအားလုံးကိုငါပြောလိုက်မယ်စစ်တပ်ကခံထားတဲ့ဝန်ကြီးတွေကိုတရားဝင်အသိမှတ်ပြုမှုလုပ်မိလိုက်စေနဲ့တဲ့အဲ့တော့ပြည်သူတွေကိုဆက်လက်ပြီးတော့ထောက်ခံပါတယ်အဲ့တော့ငါငယ်စက်ခံတဲ့လူတွေအဲ့ဒါကိုဆက်လုပ်မယ်လို့ငါယုံကြည်တယ်တဲ့အဲ့တော့ဒီ Ranger issue နဲ့ပတ်သက်ပြီး sorry ရမိတာကိုတော့ငါက recommend လုပ်တယ်ဒီ Bangladesh အစိုးရရဲ့လှုပ်ဆောင်မှုတွေကိုငါက recommend လုပ်တယ်တဲ့အဲ့တော့အဲ့ဒီရင်းကြကိစ္စကိုဖြေရှင်းဖို့အတွက်ပြောချင်တာကအခုမြန်မာနိုင်ငံမှာအာဏာရယူထားတဲ့လူတွေကရင်းကြတွေကိုကျူးလွန်ခဲ့တဲ့လူတွေအဲကြောင့်ဒီလူတွေကိုအသိမှတ်ပြုဖို့မကြိုးစားပါနဲ့တဲ့အဲ့ဒါမှရင်းက issue ကိုဖြေရှင်းလို့ရမှာပြောချင်တာကသူ့ရဲ့အကြံဉာဏ်ကဘင်္ဂတိအစိုးရနဲ့ရက်တီချက်နဲ့အတူတူပဲအခုရင်းကြကိစ္စကိုဖြေရှင်းခြင်းနဲ့ဆိုရင်
ရိုဟင်ရှားရိုဟင်ဂျာတွေကိုတကယ်ကျူးလွန်ခဲ့တဲ့လူတွေကအခုလက်ရှိစစ်ကောင်စီသူတို့ကအာဏာရနေတာအဲ့ဒါဆိုရင်အဲ့ဒီစစ်ကောင်စီကိုအတိအမှတ်ပြုဖို့မကြိုးစားကြပါနဲ့အဲ့ဒါဆိုရင်ရိုဟင်ဂျာ issue ကိုဖြေရှင်းလို့ရမယ်ပြောချင်တာကဒီမိုကရေစီအစိုးရတက်လာမှရိုဟင်ဂျာ issue ကိုဖြေရှင်းလို့ရမှာအဲ့ဒါကြောင့်တဲ့အတို့ဒီပြဿနာကိုအရေးဖြေရှင်းရမယ်ပြောချင်တာကရိုဟင်ဂျာတွေကိုကျူးလွန်ခဲ့တဲ့အခုစစ်ကောင်စီကိုအတိအမှတ်မပြုနဲ့အဲ့ဒီပြဿနာကိုကတော့အရေးဖြေရှင်းမယ်စစ်ကောင်စီပြုတ်ကြအောင်အရင်လုပ်မယ်ပြီးမှရိုဟင်ဂျာကိစ္စနဲ့ရခိုင်ပြည်နယ်ဒုတက်ဘူကိစ္စကိုကတော့ဆက်လက်ပြီးဆောင်ရွက်မယ်ပြောချင်တာကပြည်သူတွေလိုလားတဲ့ဒီမိုကရက်တစ်အစိုးရလက်ထက်ကြမှာပြောချင်တာက NUG အစိုးရလက်ထက်မှာသူနာမည်မသုံးရတာပဲရှိတယ်အဲ့ရိုဟင်ဂျာ issue ကိုမျိုးစိတ်ပူနေကြတဲ့နိုင်ငံများအားလုံးရိုဟင်ဂျာတွေကိုတကယ်ကျူးလွန်လာတဲ့လူတွေအဲ့ဒီစစ်ကောင်စီကအာဏာရနေတာအဲ့ဒီစစ်ကောင်စီအာဏာရနေတဲ့အတွက်စစ်ကောင်စီကိုအဲ့ဒီစစ်ကောင်စီကိုမျိုးအတိအမှတ်မပြုလိုက်မိစေနဲ့ဒါကြောင့်အင်ဒိုနီးရှားနဲ့ဒီမလေးရှားကလေးတန်းပြောင်းသွားတာဒါကြောင့်လေးတန်းပြောင်းသွားတာအာဆီယံကအဲ့တော့သူတို့ကိုမင်းတို့အတိအမှတ်မပြုနဲ့သူတို့ကိုဖြုတ်ချဖို့စူးစမ်းသူတို့စစ်တပ်ကအာဏာသိမ်းတာကိုမအောင်မြင်အောင်ငါတို့ဝိုင်းပြီးဆက်လုပ်ပြီးွားမှ Ranger issue ကိုငါတို့ဖြေရှင်းလို့ရမယ်ပြီးမှရခိုင်ပြည်နယ်ကိစ္စကိုဖြေရှင်းလို့ရမှာကောင်းလိုက်တဲ့အကြံဉာဏ်မှာအဲ့ဒီ Ranger issue အဖြေရလာဖို့အထိအကူအညီတွေပေးကြပါဒါမှအဲ့ဒီဒုက္ခသည်စခန်းမှာ Ranger တွေကကိုသိခါရှိစွာနဲ့နေထိုင်လို့ရမှာတဲ့အဲ့တော့မလေးရှားရမေးခွန်းနဲ့မေးလာတဲ့ကိစ္စပေါ့နော်ဒီ WHO နဲ့ COVID relief နဲ့ပတ်သက်ပြီးတော့တဲ့ WHO ကျွန်တော်တို့ဒီတဲ့ဒီမလေးရှားမေးတဲ့အစီအစဉ်ညာကျွန်တော်တို့ UN တွေ WHO တွေနဲ့ UNICEF တွေနဲ့အတူကျွန်တော်တို့COVID-19 နဲ့ပတ်သက်တဲ့ emergency plan ကျွန်တော်တို့ဆွဲထားပြီးသားအဲ့ဒါတွေအားလုံးဒီထဲမှာမှာကျွန်တော်တို့ကာကွယ်ဆေးထိုးပေးမယ့်အစီအစဉ်တွေမှာအားလုံးပါပြီးသားကျွန်တော်တို့မှာရှိတယ်တဲ့အဲ့တော့ဒီလူခွင့်ရေးအကူအညီတွေဒီကာကွယ်ဆေးတွေပေးတာပေးနေလို့လုပ်တဲ့နေရာမှာအတို့တေချာဖို့တခုလောက်အောင်မှာကစစ်ကောင်စီက SCC ကခန့်ထားတဲ့ကျမကြီးဝန်ထမ်းတွေနဲ့စစ်ကောင်စီဝန်ကြီးတွေကိုအတိမတ်မပြုမိစေဖို့အရေးကြီးတယ်သူတို့ကအဲ့ဒီကနေပြီးတော့သူတို့ကိုအတိမတ်အပြုခံခြင်းပြီးတော့လာပြီးကာကွယ်ဆေးတောင်းမှာအဲ့ဒီတော့ငါတို့ကအဲ့ဒါကိုခွင့်မပြုနဲ့သူကရှင်းရှင်းလင်းလင်းပြောနေတာအဲ့တော့ငါတို့ဒီ public health system ministry health system ပြီးတော့ civil society တွေတခြားအဖွဲ့အစည်းတွေတစ်ဆင့် UN အကူအညီတွေအားလုံးကိုပေးပါတဲ့စစ်တောင်စီကအတိအမှတ်ပြုထားတဲ့ဝန်ကြီးတွေလက်ထက်ကိုမပေးဘူးတဲ့အဲ့တော့ WHO က 1.4 million people ကာကွယ်ဆေးထိုးဖို့အတွက်ဟို target လောက်ထားတယ်တဲ့မမပြပါတဲ့အဲ့ဒါတွေအားလုံးကလည်း NUG နဲ့ close contact လုပ်ပြီးတော့ NUG ရဲ့တစ်စိမ် 1.4 million တို့ဆိုထိုးပေးမှာတဲ့ဟုတ်ပြီနော်သူအဲ့ဒါပြောရတယ်ဒါကွယ်စည်းဒီ 1.4 million တို့ဆို NUG ဆိုတဲ့စကလုံးထည့်သွားပြီ NUG နဲ့အဆက်အသွယ်လုပ်ပြီးတော့မြန်မာနိုင်ငံပြည်သူပြည်သားများကို WHO ကထိုးပေးဖို့လှုပ်ဆောင်နေပြီတဲ့ပြန်ဖြေလိုက်ပါပြီကနလီနော်ကျွန်တော်ကနလီကြီးလေးတောက်ပြစေး
他比你老，做你压力的那些事情，起码那爱老。那里呢？就一列报表。ကြည့်ကြည့်ပါအခုကဒါခရစ်စတင်းဘာဂနာရဲ့အစီအခံစာကိုတခြားနိုင်ငံတွေကမိကုန်နေမိတာကိုပြန်ဖြေတာပါအခုကစာသောမတ်စ်အင်ဒူလဲပါအကူအမဆာသောမတ်စ်အင်ဒူရဲ့အလဲပါဒါကျွန်တော်တို့ဒီတစ်နှစ်တခါကုလသမဂ္ဂအထွေထွေညီလာခံမှာတပ်ကော်မတီမှာလုပ်တဲ့ဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဒါအရေးကြီးဆုံးအစီအစဉ်ခံစားပထမကကုလသမဂ္ဂအထွေမှုချုပ်ရဲ့ဒီ special envoy ဒီသူလဲဆိုတော့ဒီ special envoy ခစင်ဘာဂနာရဲ့အစီအစဉ်ခံစားအဲ့ဒီပေါ်မှာနိုင်ငံတွေကပြန်လည်မေးခွန်းထုတ်တာအခုကကြတော့ဒီလူခွင့်ရေးအထူးကိုယ်စားလှယ်မြန်မာပြည်မှာအထူးကိုယ်စားလှယ်နှစ်ယောက်ရှိတယ်လေဟုတ်ပါတယ်ဒါက live တက်ပါဒါကုလသမဂ္ဂအထွေထွေညီလာခံရဲ့အကြောင်းဗာဒီမနေ့ကဒီတက်ကော်မတီမှာကုလသမဂ္ဂအထူးကိုယ်စားလှယ်ဒီ special envoy ပေါ့နော်ကုလသမဂ္ဂဒီအထွေထွေမှုချုပ်ရဲ့အထူးကိုယ်စားလှယ် Mrs. Christian Paganai အစီအခံစာနဲ့ညီလာခံမှာဒီနိုင်ငံတွေကပြန်လဲဆွေးနွေးတာကျွန်တော်တို့ဒီမြန်မာတမတ်ကြီးလည်းပြန်လည်ဆွေးနွေးတယ်ပြီးတော့အခုဒါပရမပိုင်ပြီးဒုတိယပိုင်းကမှကြတော့မြန်မာနိုင်ငံနောက်တစ်ယောက်အထူးကိုယ်စားလှယ်ဖြစ်တဲ့လူခွင့်ရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စတာသောမတ်စ်အင်ဒူရဲ့ကုလသမဂ္ဂအထွေထွေညီလာခံတပ်ကော်မတီမှအစီရင်ခံစားပါအခုစပြောပါမယ်အဲ့တော့ဟိုပရမအနေနဲ့ဒါနည်းနည်းလေးသုံးသပ်ရရင်ပြောချင်တာကဒီအထွေမှုချုပ်ရဲ့အထူးကိုယ်စားလှယ် Mrs. Christian Bagana ရဲ့အစီရင်ခံစာကရှင်းရှင်းလေးပါမြန်မာနိုင်ငံမှာအစီရင်ကိုယ်စားလှယ်ကိုဆက်လုပ်ရမယ်မြန်မာနိုင်ငံမှာတရားစီရင်စနစ်မရှိတော့ဘူးမြန်မာနိုင်ငံမှာ rule of law ဆိုတာမရှိတော့ဘူးအဲ့တော့မြန်မာနိုင်ငံကိုအားလုံးကပူးပေါင်းပြီးတော့မြန်မာနိုင်ငံဒီပူစီရရှိအောင်ပြန်လုပ်ပေးရမယ်ဒီအတီတနည်းပဲပြောစရာသူပါရှိတယ်သူကဖြည့်ရှင်းလေးပြောထားပြီးသားအဲ့ဒါအားလုံးကိုနိုင်ငံတော်ဘက်များအထောက်ခံတယ်မထောက်ခံတဲ့တနိုင်ငံပဲရှိပါတယ်ရုရှားပါအာဆီယံလည်းထောက်ခံတယ်အဲ့တော့ရုရှားကမပြောရလဲဆိုတော့သူကဒီအတိုက်ခံတွေရဲ့အကြံဖက်တာကိုလက်မခံဘူးဒီအစိုးရဝန်ထမ်းတွေကိုလက်တိုက်ခိုက်နေတာကိုသူလက်မခံပါဘူးဒါမျိုးတွေသူပြောရတယ်ဒါပေမဲ့ဒီအစိုးရတွေရဲ့အကြံဖက်မှုလည်းသူလက်မခံပါဘူးဆိုတော့နေကုန်ချုပ်ပြောရတယ်အဲ့တော့ဒါရုရှားတနင်္ဂနွေပဲစစ်ကောင်စီဘက်ကနေရှေ့လေလိုက်ပြတဲ့နိုင်ငံရှိပါတယ်တရုတ်ကလည်းလာရောက်ဆွေးနွေးတာမတွေ့ရပါဘူးအလွန်အမတန်ထူးဆန်းနေတာကဒီအစီရင်ခံစာမှာတရုတ်နိုင်ငံကလုံးဝဝင်ရောက်ဆွေးနွေးတာမတွေ့ရပါဘူးအခုအဲ့မှာဒီခေတ်ဆက်ပတ်နာကပြောလာတာရှင်းရှင်းလေးပါသူရဲ့အဖြေမှာ
ဒီအခုရိုဟင်ဂျာကိစ္စကိုမေးနေကြတဲ့လူတွေနိုင်ငံတွေအထူးသဖြင့်ဆော်ဒီအာရေဗျတို့ပါလို့ပေါ့သူတွေကိတို့ရိုဟင်ဂျာကိစ္စကိုစိတ်ပူနေတဲ့လူတွေကိုသူတတိပေးချင်တာကရိုဟင်ဂျာတွေကိုဒုက္ခရောက်အောင်လုပ်ခဲ့တဲ့ကျူးလွန်ခဲ့တဲ့လူတွေကအခုစစ်တပ်အာဏာသိမ်းထားတာကိုကြဆုံသွားအောင်မအောင်မြင်အောင်ငါတို့အခုနိုင်ငံတွေအားလုံးကြိုးစားသလိုပဲဆက်လက်ပြီးငါတို့ကြိုးစားမယ်ပြီးမှငါတို့
ာကိုဖြည့်ရှင်းရမှာသူဆိုလိုချင်တာကဒီအခုဒီစစ်တပ်ကိုငါတို့ကကျွန်တော်တို့ကဒီဒီ military coup ကိုမအောင်မြင်အောင်လုပ်ဖို့ဆိုရင်စစ်တပ်ကခံထားတဲ့စစ်တပ်ကိုတရားဝင်အသိအမှတ်မပြုဖို့ကိုလိုအပ်တယ်ထိုနည်း၎င်းပဲစစ်တပ်ကခံထားတဲ့ဘယ်အစိုးရဝန်ကြီးကိုမှအသိအမှတ်ပြုပြီးတော့ the legitimacy ပေးတဲ့အနေနဲ့လက်ခံပြီးစကားပြောတာတွေမလုပ်ဖို့လိုအပ်တယ်တဲ့ဒါကြောင့်မြန်မာနိုင်ငံကိုလူသားချင်းဆိုင်ရာအကူအညီနဲ့ဒီ COVID-19 နဲ့ပတ်သက်တဲ့ကာကွယ်ဆေးကိုပေးတဲ့နေရာမှာလေသူပြောရတာရှင်းရှင်းလေးလေးပဲစစ်တပ်ကဟိုအတိအမှတ်ပြုတဲ့ပုံစံနဲ့သူတို့ပေးမှာမဟုတ်ဘူး။ဟိုနောက်ဆုံးဒီ WHO ကပေးနေတဲ့1.5 million ကာကွယ်ဆေး dose ကလည်း NUG နဲ့ဆက်သွယ်ပြီးပေးတော့မယ်။အဲ့ဒါသူပြချပြောပါတယ်။အခုဒီဒီခါကတော့ဒီအထူးကိုယ်စားလှယ်မှာ Thomas Andrew ရဲ့အစီအခံစာလေးပါ။သူစင်ကြားလို့မယ်ပြောချင်တဲ့နိုင်ငံတွေကသူစင်းတင်ပါလေမဆန်အရုလေပါအဲ့မဆာချဲမကျေးဇူးပါပဲတဲ့ငါရဲ့ဒီ last report က1 year အကူကပါလုံခဲ့တဲ့တစ်နှစ်ကပါတဲ့မက်ထရီကူကမြန်မာနိုင်ငံကိုဖျက်ဆီးလိုက်ပြီတဲ့အဲ့ immunity စစ်တပ်အာဏာသိမ်းတဲ့တည်းမြန်မာနိုင်ငံမှာလူအခွင့်အရေးတွေစီးပွားရေးပြဿနာတွေအကြီးအကျယ်တက်နေပြီတဲ့အဲ့မြန်မာနိုင်ငံမှာပြည်သူတွေအားလုံးတွေဒီ dead body တွေပေါ့အများကြီးဖြစ်နေပြီပေါ့နော်အဲကြောင့်မြန်မာနိုင်ငံပြည်သူတွေအားလုံးကကုလသမဂ္ဂကိုသိစေချင်တယ်သူတို့ကိုကူးဆိုင်ဖို့အဲ့တော့ဒီအဖွဲ့ဝင်နိုင်ငံများကဒီပြည်သူတွေကိုကူးဆိုင်တရားလုံလောက်ရလားတဲ့အဲ့တော့မြန်မာမှာရှိတဲ့ပြည်သူအများစုကတော့တဲ့ဒီမြန်မာမှာရှိတဲ့ပြည်သူအများစုကတော့ဒီကပ္ပအဖွဲ့စည်းကုလသမဂ္ဂအဖွဲ့စည်းကသူတို့မြန်မာနိုင်ငံပြည်သူတွေကိုဂူးစိုက်တယ်လို့မထင်ဘူးလေဂူးမစိုက်ဘူးလို့ပဲထင်နေကြပြီတဲ့အဲ့ဒီလုံငယ်လာပါမစွာသူတို့ဒီလူခွေးချိုးပေါက်တွေခံရတယ်ပြီးတော့ဒီ military စစ်ကောင်စီရဲ့တိုက်ခိုက်မှုတွေကိုလည်းခံခဲ့ရတယ်ဒါပေမဲ့အဲ့လိုခံရပြီမဲ့လေအဲ့ဒီသူတို့ခံရတာ ਨੇ ညီမျှတဲ့တုတ်ပြတ်မှုကိုနိုင်ငံတကာလူဖွဲ့စည်းကမလုံဆောင်ပေးဘူးလို့မြန်မာပြည်သူတွေအားလုံးခံစားနေရတယ်တဲ့သူအမှန်တိုင်းကိုပြောနေတာပါအဲ့တော့ငါတို့ကိုပြောချင်ပါတယ်တဲ့ဒီနေ့မြန်မာနိုင်ငံပြည်သူများကမလို့ယူယူသသားလေးတောင်းဆိုနေတာတစ်ခုပဲရှိတယ်တဲ့အဲ့တော့အခုဖြစ်နေတဲ့ပျို့ပြက်လာနေတဲ့ဒီဘေးဒုက္ခကြီးပေါ့ကတောဆိုပြီးပေါ့နော်ဒီသဘာဝဘေးဒုက္ခကြီးကိုဂရုစိုက်ပေးကြပါလို့မြန်မာပြည်သူများကတောင်းယူယူသသားပဲတောင်းဆိုနေတာပါတဲ့အဲ့ဒီကဲဆိုတာကပါပြောစင်လဲဆိုတော့ meaningful action အတိတ်ပဲရှိသောလောဆောင်မှုတွေ ਨੇ
မပြည်သူများကိုကူးဆိုင်စီပေးပါလို့မြန်မာပြည်သူများကရိုးရိုးသားသားပဲတောင်းဆိုနေတာပါတဲ့အဲ့တော့ကမ္ဘာလုံးဆိုင်ရာတာဝန်ယူမှုနေနဲ့ဒီပြဿနာကြီးကိုဒီပဋိပက္ခကြီးကိုဖြေရှင်းပေးကြပါတဲ့အဲ့တော့အဲ့ဒီလှုပ်ဆောင်မဲ့လူတွေအားလုံးကသူတို့လှုပ်ဆောင်ခြင်းနဲ့စန္ဒာတွေနဲ့လှုပ်ဆောင်ပေးကြပါတဲ့အဲ့ဒီရစမှုတွေအခုဒီအကြမ်းဖက်မှုတွေကဆက်လက်ဖြစ်နေတော့မယ်တဲ့အဲငါရရတော့ငါရဒီရေးသားရတဲ့ report မှာသူက report ကတင်ပြီးတာဒါကသူအကြမ်းမြေ briefing ပဲပြောတာလीငါအားလုံးအဲ့ဒါတွေအထောက်အထားတွေနဲ့ငါ document တင်လာပြီးတာတဲ့ငါရရပူရီမှာငါ document တွေနဲ့အတိအကျတင်ထားပြီးသားအဲ့ဒီမြန်မာဒီအာနာသိစစ်ကောင်စီက war crime စစ်ရာဇမှု crime against humanity ကိုကျူးလွန်နေတယ်ဆိုတော့တပ်တွေအထောက်ထားနေတယ်ဆိုတော့မင်းတို့ကပို့လောက်ထားပြီးသားတဲ့လူတစ်ထောက်တရာကျော်အသက်ခံရပြီးပြီအဲ့တော့ဒီလူတနှစ်သိန်းခွဲလောလောဆယ်မောင်းထုတ်ခံလိုက်ရပြီနေရာရှုပြောင်းခံလိုက်ရပြီလူ8000ကျော်ဖမ်းဆီးနှိပ်စက်ခံရပြီအဲ့တော့နှိပ်စက်ညှဉ်းပန်းခံရပြီအဲ့ဒီထဲမှာဒါစင်နဲ့ချီတဲ့လူတွေကညှဉ်းပန်းနှိပ်စက်ပြီးအသက်ခံလိုက်ရတာအဲ့တော့ငါ့ဒီမှာဒီ credible ပေါ့နော်ယုံကြည်ရတဲ့report ดิအချက်လက်များရခလီးငယ်များပါအဲ့ဒီညှဉ်းပန်းနှိပ်စက်အသက်ပြတ်ခံရတယ်ဘယ်သူကလုပ်တယ်စစ်ကောင်စီကလုပ်တယ်စစ်ကောင်စီစစ်သားတွေကလုပ်တယ်ဆိုတော့ယုံကြည်ရတဲ့သက်သေအထောက်အထားတွေလည်းငါတို့ report ထဲမှာငါရေးထားပြီးသားတဲ့ဒီ journalism ဘုံနော် journalism သတင်းသမားတရားကျော်ကလည်းသူတို့ရဲ့ freedom တွေဆုံးရှုံးသွားပြီးအဖမ်းခံလိုက်ရပြီးဘာဖြစ်လဲသူတို့ဒီလွတ်လပ်စွာသတင်းဖော်ပြလို့even more အဲ့ဒါပြင်ဒေါက်တာတွေ nurse အားဒီသူနာပြုဆရာမတွေတခြားကျန်းမာရေးဝန်ထမ်းတွေအားလုံးလည်းတိုက်ခတ်ခံရတယ်တဲ့အရှက်ကွဲခံရတယ်အဖက်ခံရတယ်အဲ့မြန်မာနိုင်ငံမှာတဲ့ဒီလောက်ကျန်းမာရေးနဲ့ပတ်သက်တဲ့ပြဿနာကြီးကိုဗစ်ဖြစ်နေတာတော့အဲ့ဒီဖြစ်နေတဲ့အချိန်မှာကိုကျန်းမာရေးဝန်ထမ်းတွေဆရာဝန်တွေသူနာပြုဆရာမတွေပါအတိုက်ခံခံရတယ်အဖမ်းဆီးခံရတယ်အရှက်ကွဲခံရတယ်စော်ကားခံရတယ်တဲ့အဲ့ဒီ security force တွေကတဲ့ကျူးလွန်နေတာကတကယ်ငယ်တဲ့ကလေးငယ်များကိုပါကလေးငယ်များကိုပါဖမ်းဆီးပြီးတော့အဲ့ကလေးငယ်များကိုပါထောင်ချနေတယ်တဲ့အဲ့ဒီငင်းညာသာဆန္ဒပြမှုကရဲရင်စွာနဲ့ဒီဒီအာနာသိစ်ကောင်စီကိုအာနာသိစ်ကောင်စီကိုငြိမ်းချမ်းသာမှာဆန္ဒပြပြီးဆန္ဒပြခဲ့ပြီးမဲ့လေအဲ့တော့အဲ့ဒီငြိမ်းချမ်းသာဆန္ဒပြတဲ့ပြည်သူတွေကဒီအခုလိုဒီပြင်းနေတာပြင်းနေတာကိုကဘာကြီးကလုံလောက်တဲ့အကာအကွယ်မပေးနိုင်ခဲ့ဘူးတဲ့အဲ့ဒီဒါလည်းမအလွန်ကြီးမားတဲ့ဒီ military ရဲ့ကျူးမလွန်မှုတွေကိုမကာကွယ်ပေးနိုင်ခဲ့ဘူးအဲ့ဒီအချိန်မှာပြည်သူတွေကသူတို့ကိုကာကွယ်ဖို့လုပ်တယ်သူတို့ကဘယ်လိုခေါ်လဲ people defense force ပြည်သူတွေကာကွယ်ပြည်သူကာကွယ်တတ်မတော့အဲ့တော့ရွာတရွာလုံးကိုပြည်ပြင်းစံပြည်ပြက်သူတို့ဖျက်ဆီးလာတဲ့စစ်တပ်ကဖျက်ဆီးလာတဲ့အခါမှာကနတော့က People Defensive Force PDF တွေကပြန်လည်ခုခံကာကွယ်နေရပြီတဲ့
ဲ့ဒီမှာလည်းအဲ့ဒီကနာတော့ဒီတချို့သော PDF တွေဒီစစ်သားမဟုတ်တဲ့ civilian တွေကိုတပ်ဖြတ်တာတွေလုပ်နေတာကိုလည်းဝမ်းနဲ့ဝယ်တွေ့နေရပြီ။အဲ့ဒါတကယ်မှန်ခဲ့တယ်ဆိုရင်ငါတို့လက်မခံနိုင်ဘူး။တချို့သောဒီဆက်ကျင်နေတဲ့ PDF တချို့ရဲ့ဒီ non military combat ဆိုတော့စစ်ရင်ပါမဟုတ်တဲ့ဒီ civilian တွေကိုကျူးလွန်တပ်ဖြတ်နေတာတွေကိုလည်းငါတို့သတင်းတွေကြားနေရတယ်။အဲ့ဒါမှန်ခဲ့တယ်ဆိုရင်ဒါအလွန်အမတန်စိတ်နှောင့်ယှက်ဖြစ်เสียပဲတဲ့။အဲ့ဒါတွေအားလုံးမှန်ခဲ့တယ်ဆိုရင်လည်းအဲ့ဒါတွေအားလုံးချက်ချင်းယက်တတ်ပါတဲ့။စိတ်မကောင်းစွာနဲ့ပဲငါတို့ဒီနောက်ထပ်ဒီကပ်ဘေးတစ်ခုပေါ့နော်ဒီပฏิပက္ခနောက်တစ်ခုလဲဒီကက်တဆိုဖီတစ်ခုပေါ့နော်ရေးဆိုင်ရတော့မယ်တဲ့အဲ့လိုမျိုးရေးဆိုင်ရမယ်ဆိုရင်အလွန်အမတန်သိတာထင်ရှားစေတဲ့လူအသက်တွေဆုံးရှုံးမှုတွေဖြစ်နေမယ်တဲ့အဲ့တော့ဒီစစ်တပ်ကတန်းတော်တောင်းစင်းတော့လူတွေထောင်နဲ့တောင်းနဲ့ချီတဲ့စစ်သားတွေကိုမြန်မာနိုင်ငံအနောက်မြောက်ဘက်ဒေသတွေကိုရွှေ့ပြောင်းနေပြီးတော့အခုပြန်တိုက်ခတ်နေတဲ့ဒီအလွန်အမတန်သေးငယ်တဲ့ PDF တွေကိုခြေမုံဖို့အတွက်စစ်စင်ရေးတစ်ခုအနေနဲ့စက်တွေရွှေ့ပြောင်းနေတာကိုတွေ့ရတာအတွက်အလွန်အမတန်စိုးရိမ်နေတယ်တိသာထင်ရှားတဲ့ဒီအသက်ဆုံးရှုံးမှုတွေဖြစ်တော့မယ်တဲ့အခုလက်ရှိအဲ့ဒီဒေတာတွေကိုအင်တာနက်အဆက်တွေသူတို့ဖြတ်ထားလိုက်ပြီအင်တာနက်တွေဖြတ်ထားလိုက်ပြီအဓိကတော့ဒီပြောတဲ့စကိုင်းချင်းမကွေးဒေတာကိုပြောချင်တာအခုသူတို့လှမ်းနေတဲ့ခြေလှမ်းက2016 2019မှာတုန်းကရိုဟင်ဂျာတွေကိုခရိုင်ကဒီလူမျိုးတွေတပ်ဖြတ်မှုလုပ်ခဲ့တဲ့စစ်စေးရေးနဲ့တပုံတည်းဖြစ်နေပြီတဲ့ဟိုရခိုင်အခုဒီကနာတော့ဒီစကိုင်းချင်းမကွေးဒေသအနောက်မြောက်ဒေသကိုစစ်တပ်ကစစ်သားတွေတောင်းနဲ့ချီပြီးတော့လွတ်နေတယ်ဆိုတဲ့စစ်စင်ရေးကိုပြောတာအဲ့တော့အဲ့ဒါကဘာလို့ဥတည်နေလဲဆိုတော့အဲ့ဒီဒေသမှာရှိတဲ့ပြည်သူတွေကအမြောက်အများအသက်ပြတ်ခံရတော့မယ်ရင်းကြားကဲ့သို့အမြောက်အများအသက်ပြတ်ခံရတော့မယ်ဆိုတဲ့ sign တွေတသက်သေလက္ခဏာတွေမြင်တွေ့နေရပြီငါမဖြစ်ပါစေနဲ့လို့ငါပြည့်ပြည့်တန်တန်ဆုတောင်းနေတယ်ငါတို့ဘာဆက်လုပ်ရမလဲအဲ့တော့ငါတို့နိုင်ငံတကာအဖွဲ့အစည်းအနေနဲ့ဒီစစ်တပ်ကဘာလုပ်နေတဲ့လိုအပ်နေတဲ့အခြေခံအချက်၃ချက်ကိုငါထောက်ပြမယ်တဲ့နိုင်ငံတကာအဖွဲ့အစည်းအနေနဲ့စစ်တပ်တို့လိုချင်နေတဲ့အချက်တစ်ခုကိုငါသုံးပြမယ်နံပါတ်1ချက် money နံပါတ်2ချက် weapon လက်နက်ငွေလက်နက်နံပါတ်3ချက် legitimacy တရားဝင်အသိအမှတ်ပြုမှုဒီ3ချက်ကိုတို့အသေးအံလိုနေတယ်တဲ့အဲ့တော့အဲ့ဒီ၃ချက်ကိုငါတို့သူတို့ကိုဖြတ်တောက်လိုက်နိုင်တယ်ဆိုရင်ငါတို့မြန်မာပြည်သူတွေအားလုံးအခြေအနေတွေပိုကောင်းလာမယ်ပြီးတော့ဒီရင်ဂျာတွေရဲ့အခြေအနေတွေလည်းပိုကောင်းလာမယ်ဥဒီမြန်မာနိုင်ငံပြည်ပကိုရောက်နေတဲ့ရင်ဂျာတွေရဲ့အခြေအနေလည်းပြန်ကောင်းလာမယ်ဒီပြီးခဲ့တဲ့ရက်ပိုင်းအတွင်းအာဆီယံရဲ့အကြီးအကဲတစ်ခုကိုကြားရတယ်တဲ့
အဲ့တော့အခုလာမယ့်အာဆီယံဆေးရေးဆွေးနွေးမှာဟန်တာကိုမပါခွင့်လာတက်ခွင့်မပေးလိုက်တဲ့ကိစ္စကဟန်တာတကယ်အဲ့ဒီဒီစစ်ကောင်စီအမှန်တကယ်လိုအပ်နေတဲ့သူတို့ကိုအတိအမှတ်ပြုမှုကိုတိုက်ခိုက်လိုက်တာပဲ။ဒါကြောင့်ဒီဟန်တာတကယ်လိုအပ်နေတဲ့ပတ်စံလက်နက် legitimacy သုံးခုလိုကိုငါတို့တားနိုင်ပြီဆိုရင်ငါတို့ဒီပြည်သူ့ကကိုဖြည့်ရှင်းလို့ရပြီတဲ့။သူတို့ legitimacy ကိုလိုချင်နေတာ legitimacy အတိအမှတ်ပြုမှုတဲ့အဲ့ဒါနဲ့မန်ဒီလဲကြပါဦးဒီစစ်ကောင်စီကလူ9000လွတ်ပြေးမဲ့ကြီးညာတာအဲ့ဒါကဘာလို့ပြနေလဲဆိုတော့အရုပ်နိုင်ငံတကာရဲ့ဖိအားကိုသူကြောက်တယ်သူချက်ချင်းတုတ်ပြန်တယ်ဆိုတော့ပြတာဒါကြောင့်ငါတို့အဲ့ဒါကိုဆက်လက်ဖိအားပေးရမယ်ဒါတက်တည်ပဲအာဆီယံကသူ့ကိုပေးမတက်လိုက်ဘူး legitimacy လည်းမရဘူးဆိုတော့သူချက်ချင်းလူတွေလွတ်ပြေးမယ်လို့ပြောတာအဲ့ဒါကြီးကြီးအပြင်ငါတို့ရဲ့နိုင်ငံတကာ pressure တွေအကျိုးရှိတယ်သူတို့အဲ့ဒါကိုအဲ့ဒါကြောင့်တို့ဒီပြန်တုတ်ပြန်တာကိုကြည့်တဲ့အတွက်ငါတို့ဆက်လက်ပြီးတော့ဖိအားပေးရမယ်တဲ့။ဒါလည်းအဲ့ဒီတို့စစ်ကောင်စီကလွှတ်ပေးတဲ့လူငေါ့တော်ကိစ္စကိုအနီးကစောင့်ကြည့်နေတဲ့အချိန်မှာတချို့ report တွေကတချို့လူတွေကိုလွှတ်ပေးပြီးတော့ချက်ချင်းပြန်ဖမ်းလိုက်တယ်ထောင်ထဲပြန်ပို့လိုက်တယ်ဖမ်းတယ်ထောင်ဝယ်ရတယ်ထောင်ထဲပြန်ပို့လိုက်တယ်အဲ့တော့ငါ့ကိုဘာလို့ပြောငါဘာလို့ပြသလဲဆိုတော့ငါတို့က pressure မရှိဘဲနဲ့ without pressure နိုင်ငံတကာကအခုလို့စုပေါင်းပြီးကတော့ဘာမှမလုပ်ဘဲနဲ့နိုင်ငံတကာ pressure ဘာမှမပေးဘဲနဲ့အဲ့ဒီဖန်စီကန်တာရဲ့အဲ့ဒီအကျဉ်းသားတွေအားလုံးတယောက်မှပြန်လှုပ်ဖို့မရှိဘူးတဲ့သူတို့လှုပ်ပေးမှာမဟုတ်ဘူးတဲ့အဲ့ဒီလက်နက်တဲ့ကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့အဲ့တော့ UN Security Council လူခွေကုလသမဂ္ဂလူကြိုးရင်းကောင်စီအနေနဲ့မြန်မာနိုင်ငံကိုလက်နက်မရောင်းချဖို့ဒီဆုံးဖြတ်ချက်တစ်ခုကိုချပေးရမယ်တဲ့အဲ့ဒါမှဒီစစ်ကောင်စီလက်ထဲကိုလက်နက်မရောင်းပါတဲ့အဲ့ဒါကလည်းဂျွန်လာမှာရှိတဲ့အထွေထွေညီလာခံဆုံးဖြတ်ချက်ကိုအတို့ကအသက်ဝင်ဖို့အတွက်လူကြိုးရင်းကောင်စီကနေပြီးတော့မြန်မာစစ်ကောင်စီကိုလက်နက်မရောင်းချဖို့ဆုံးဖြတ်ချက်တစ်ခုချပေးဖို့လိုအပ်တယ်တဲ့အဲ့ဒါဒီလက်နက်တွေပတ်သက်ပြီးအဲ့ဒီဆိုမေးချက်မချခင်အဖွဲ့ဝင်နိုင်ငံများအားလုံးနဲ့မြန်မာနိုင်ငံကိုလက်နက်မရောက်သွားဖို့အတွက်အားလုံးဝိုင်းဝန်းကူညီဆောင်ရွက်ပေးကြပါတဲ့အဲ့တော့အဲ့ဒီ resolution အဲ့ဒီဆုံးဖြတ်ချက်ကိုဘယ်ဒီလုံခြုံရေးကောင်စီဘယ်တန်နိုင်ငံမှမကန့်ကွက်ဖို့လိုအပ်တယ်တဲ့အဲ့ဒါမှမြန်မာနိုင်ငံကိုလက်နက်စီးသွားတာတွေအားလုံးလက်နက်တွေခိုးပြီးမရောက်သွားမှာအားလုံးကိုတားဆီးနိုင်ပါတဲ့စစ်ကောင်စီကလက်နက်မရောက်သွားဖို့တားဆီးနိုင်ပါတဲ့အဲ့ဒါစစ်ကြီးကောင်စီကအဲ့လိုမျိုးလှုပ်ဆောင်မှုတော့မဖြစ်နိုင်ဘူးထင်တယ်တဲ့အဲ့တော့ Security Council ကအဲ့လိုမျိုးဆုံးဖြတ်ချက်ကိုမလုပ်ပေးနိုင်ဘူးဆိုရင်ငါတို့အဖွဲ့ဝင်နိုင်ငံများအားလုံးကတနင်္ဂနွေချင်းအနေနဲ့မြန်မာနိုင်ငံကိုလက်နက်မတင်ဖို့ကိုမယောင်ချဖို့လုပ်ပြီးလို့ရတယ်တဲ့အဲ့တော့မြန်မာနိုင်ငံကိုလက်နက်ဆက်ပြီးယောင်ချနေတဲ့နိုင်ငံတွေရှိလိမ့်မယ်အဲ့ဒီနိုင်ငံတွေကိုလည်းတို့ဝိုင်းဝန်းပြီးတော့နားချပေးကြဖို့မြန်မာနိုင်ငံစစ်တပ်ကိုစစ်ကောင်စီကိုလက်နက်မယောင်ချဖို့အချင်းချင်းကဝိုင်းပြီးနားချပေးကြပါတဲ့လူကြိုးရင်းကောင်စီကနေပြီးတော့မြန်မာနိုင်ငံကိုလက်နဲ့မရောင်းချဘူးဆိုမဲ့ချက်မချနိုင်ဘူးဆိုရင်လေအဖွဲ့ဝင်နိုင်ငံများအနေနဲ့တနင်္ဂနွေချင်းအနေနဲ့မြန်မာနိုင်ငံကိုလက်နဲ့မတင်ဖို့တနင်္ဂနွေချင်းကိုယ့်ကိုလှုံ့ဆော်ပေးပါပြီးတော့လက်နဲ့တင်ဖို့နေတဲ့နိုင်ငံတွေရှိရင်လေအဲ့ဒီနိုင်ငံများကိုအဖွဲ့ဝင်နိုင်ငံအချင်းချင်းကသွားပြီးတော့နားချပေးပါမြန်မာနိုင်ငံကိုစစ်ကောင်စီကိုလက်နဲ့မရောင်းဘူးနောက်ဆုံးနေတယ်အောင်ဆုံးအနေနဲ့အဖွဲ့ဝင်နိုင်ငံများအနေနဲ့ငွေကြေးဖိအားတွေကများများပေးရမယ်တဲ့အဲ့တော့ economic စီးပွားရေး session တွေ
ဖွင့်နိုင်ငံများချတာကိုငါတို့ welcome လုပ်တယ်ကျူးဆိုတယ်အခုအုပ်တီကတော့လုံးဝငါတို့အဲ့ဒီ session လေးလောက်နဲ့မလုံးလောက်သေးဘူးတဲ့အခုချတာတယ်လို့ဒီစီးပွားရေး session လောက်နဲ့မလုံးလောက်သေးဘူးဘာဖြစ်လို့တော့အခုချတာအနေထားအရာစစ်ကောင်စီကိုဝင်ငွေတွေရဝင်စစ်ကောင်စီအိတ်ကတ်တွေကိုဝင်ငွေတွေရစီးဆင်းနေတော့မယ်သူတို့ကိုပို့ပြီးချမ်းသာစေကြည့်ပြီးတော့အဲ့ဒီကနေပြီးတော့ပြည်သူတွေကိုအဲ့ဒီပတ်စံတွေနဲ့ပို့ပြီးဖိနှိပ်နေတော့မယ်တဲ့ပို့တော့ session တွေပို့ချဖို့လိုသေးတယ် pressure တွေပို့ပေးဖို့လိုသေးတယ်တခုဒီတော့သူဒီစစ်ကောင်စီကိုရနေတဲ့ဝင်ငွေက MOGE ရေနံနဲ့ကန်းလုံးရေနံကရတဲ့ပတ်စံလေတဲ့အဲ့ဒီပတ်စံကိုမရဘူးတဲ့ငါတို့တားရတော့မယ်တဲ့အဲ့တော့အဖွဲ့ဝင်နိုင်ငံများကိုငါပြောချင်ပါတယ်မြန်မာနိုင်ငံမှာရှိတဲ့ဒီအရသာလူအဖွဲ့စီအမြောက်များကတောင်းဆိုထားတာရှိတယ် MOGE ကိုဆက်ရှင်လုပ်ပေးဖို့သဘာဝ gas နဲ့ကန်းလုံရင်းနဲ့ကန်းလုံရင်းနဲ့ကိုဆက်ရှင်လုပ်ပေးဖို့တောင်းဆိုထားတာကမင်းတို့ကိုပြောကြခြင်းနဲ့အဲ့ဒါ session လုပ်လိုက်တာလိုက်လေမြန်မာနိုင်ငံမှာဒီရှိတဲ့စွန့်အင်အနောက်ရှက်တွေမဖြစ်ပဲနဲ့ဒီဆိုင်နဲ့ပတ်သက်တဲ့ရင်းနှီးမြှုပ်နှံမှုတွေအနောက်ရှက်မဖြစ်ပဲနဲ့ဖြစ်အောင်မလိုလုပ်လို့ရတယ်တဲ့မြန်မာနိုင်ငံကတဲ့သူတို့ကိုယ်တိုင်မလုပ်နိုင်တဲ့ကိစ္စတွေကိုမင်းတို့တောင်းဆိုနေတာမဟုတ်ပါဘူးတဲ့သူတို့ကိုယ်တိုင်ကအခု military အစိုးစစ်ဆိုးရကို session တွေလုပ်နေတာသူတို့ကိုယ်တိုင်ကဟိုကတပိတ်မောက်တွေကိုပြောတာအကုန်တွေကိုတပိတ်မောက်တာသူတို့ကိုယ်တိုင်က citizen session တွေနေနေလုပ်နေတာသူတို့ကိုယ်တိုင်လုပ်နိုင်တဲ့ကိစ္စကိုမင်းတို့တွေကိုတောင်းဆိုပေးနေတာတဲ့အဲ့တော့သူတို့ဒီအခွန်တွေမပေးဘူးဒီမီတာကတွေမပေးဘူးအဲပြီးတော့ဒီစစ်တပ်နဲ့ပတ်သက်တဲ့ကွန်ပီစီတီဈေးမွေဘူးဒီလိုမျိုးနီးနေတဲ့သူတို့ကိုယ်တိုင်သူတို့ session လုပ်နေတာဖြစ်တဲ့အတွက်သူတို့တွေလည်းလုပ်နေတဲ့အတွက်ကမ္ဘာအဖွဲ့အစည်းများကိုလည်းစစ်ကောင်စီဝင်ငွေအဓိကရလန်ဖြစ်တဲ့ MOGE လို့ခေါ်တဲ့ဒီတဘာဝရေနံနဲ့ကန်းလုံရေနံအဲရတဲ့ဝင်ငွေများကို session လုပ်ပြီးဖို့တောင်းဆိုနေတဲ့ message ကိုမင်းတို့ကိုပြောခြင်းနဲ့တဲ့အဲ့ဒီပြည်သူတွေကစစ်ကောင်စီကိုလှုပ်ထားတဲ့ session ပေါ့နော်အဲ့ဒီ session ကဘယ်လောက်တောင်ဆိုလဲအခက်မှန်းလဲတချို့တွေခက်မှန်းကြတာက1 billion dollar လောက်ရှိတဲ့ပြည်သူတွေကစစ်ကောင်စီကိုဝင်ငွေယူတားလာတာအဲ့တော့အဲ့လိုမျိုးတွေအားလုံးကိုဒီအဖွဲ့ဝင်နိုင်ငံများကလုပ်ပေမဲ့ဆိုရင်လေမြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေကသူတို့နဲ့လက်တွဲပြီးလာလုပ်ပြီးပို့လုပ်တယ်မြန်မာပြည်သူတွေကကြိုးဆိုတယ်အဲ့ဒီ3ခုကိုမင်းတို့ကလုပ်မယ်ဆိုရင်ကနတော့သူပြောတယ် weapon ရယ်လက်နက်ရယ် money ရယ်အဲပြီးတော့ legitimacy ရယ်ဒီ3ချက်ကိုတော့မင်းတို့လုပ်ခဲ့ပေးမယ်ဆိုရင်တော့ money legitimacy မင်းတို့အဲ့ဒီ3ချက်ကိုတော့လုပ်ပေးမယ်ဆိုရင်မြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေပို့ပြီးကူညီတာနဲ့အတူတူပဲတဲ့အရေးပေါ်လိုအပ်နေတာအဲ့ဒီကူညီရတဲ့အဲ့ဒါမြန်မာပြည်သူတွေကိုနိုင်ငံတကာအဖွဲ့အစည်းကအကောင်ဆုံးကူညီနိုင်တဲ့နည်းပဲ။သုံးချက် legitimacy တရားဝင်မှုကိုအသေးမှမပြုပေးနဲ့သူတို့ပတ်စံငွေရလမ်းဖြစ်တဲ့ MOGE တဘာဝနဲ့ကန့်လွန်ယူနေကိုဆက်ရှင်လုပ်ပြီးပြီးတော့လက်နဲ့မြန်မာနိုင်ငံကိုမရောချဖို့တဲ့လုပ်ပြီးဒီသုံးခုကိုဒါနိုင်ငံတကာကကူညီပေးနေတယ်။အဲ့ဒီကူညီမှုကလည်းအကောင်ဆုံးကူညီမှုနဲ့မြန်မာပြည်သူတွေလိုအပ်နေတဲ့အကူအညီပဲဖြစ်တယ်ဆိုတာကိုအဖွဲ့ဝင်နိုင်ငံများကိုသူတင်ပြပေးခြင်းပါတယ်တဲ့။ကောင်းလိုက်တာခင်ဗျအဲ့တော့တကဘာလုံးမှာရှိတဲ့ဒီလူတွေကမြန်မာနိုင်ငံရဲ့ကိုဂျူးဆိုင်တယ်ဆိုတာကိုပြသဖို့တာအခွင့်အရေးပဲတဲ့
မင်းတို့ဒီစကားလုံးနေနဲ့ပဲရက်တည်တာမဟုတ်ပဲね action not only words ကျွန်တော်ပြောနေတယ်နော် words and action နော်ဂရီတာလေးရဲ့စကားလေးအဲ့တော့ what ဘလုံးကပါဇက်နေပဲ words နဲ့ပဲလုပ်လို့မဟုတ်ပဲね မင်းတို့ဒီ action လုပ်ဖို့လိုအပ်နေပြီတဲ့ဒီအဖွဲ့ဝင်နိုင်ငံများအားလုံးကိုတဲ့ Gesù vale. Tu sei in casa più da bavi. Acu. Te ti ha avuto tempo di me, è amico mio genero, me lo chiamavi. Ma che si vuole in me? မြန်မာလေးပါဥချုံမထုံးပါဥချုံမထုံးကသူကမြန်မာနိုင်ငံဖြစ်တဲ့အတွက်သူ9မိနစ်အချိန်ပေးပါပါတနက်နိုင်ငံတွေကတမိနစ်ခွဲပဲအချိန်ပေးသွားအဲ့တော့ ဒီဥက္ကဋ္ဌကပြန်ပြောပါတယ်9မိနစ်ရမှာတဲ့အဲဒါဥချုံမထုံးပရမဆုံးပြောမှာကဒီမဆာသောမတ်အင်ဒရူးရဲ့ရပုတ်ကိုကျွန်တော်တို့ရဲ့မြန်မာပြည်ကိုယ်စားလှယ်ကျွန်တော်တို့ရဲ့သူရဲကောင်းကြီးဥချုံမထုံးတာမတ်ကြီးဥချုံမထုံးကပြန်ပြောပါပြီဂျေဆုပဲမဆာအင်ဒရူးတဲ့အခုဒီမဆာအင်ဒရူးတင်ပြသွားတဲ့ရပုတ်ကအန်ဒါဂရောင်းမှာမြေပြင်မှာတကယ်ဖြစ်နေတာအားလုံးကိုထင်ရှားစေပါတယ်တဲ့ မြန်မာနိုင်ငံမှာဖြစ်နေတဲ့အနေအထားတွေအားလုံးတကယ်အမှန်တိုင်းဖြစ်နေတာကိုသင်ရှားစေပါတယ်။အဲ့တော့မြန်မာပြည်သူများကိုတကယ်စန့်ကျင်နေတဲ့ဒီ military sector ကိုမျိုးထည့်ပြီးသူထည့်ပြီးအစည်းအဝေးစာမှာပြောရတဲ့အတွက်တာဝန်ယူမှုအနေနဲ့ပြောသွားတဲ့အတွက်ကျွန်တော်ပြောလေ war crime နဲ့ဒီ crime against humanity ကိုထည့်ပြောရတဲ့အတွက်ကျေးဇူးတင်ပါတယ်။ အဲ့တော့သူ့ရပုတ်မှာပြောထားတဲ့ recommendation တွေကိုငါတို့ဒီထောက်ခံမှုရဖို့အတွက်ငါတို့အတွက်အလွန်အမတန်အရေးကြီးနေပါတယ်တဲ့အဲ့တော့ယူနိုက်တက်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံများနဲ့ကုလသမဂ္ဂကနေပြီးတော့အခုသူ့ရဲ့ဒီအဆိုပြုချက်ပေါ့နော် money ရဲ့ weapons ရဲ့ legitimacy ရဲ့အဲ့ဒီသုံးချက်ကိုဝိုင်းဝန်းလုံဆောင်ပေးဖို့အတွက်အလွန်အမတန်အရေးကြီးလိုအပ်နေပါတယ်တဲ့ အဲ့ဒါအချိန်နဲ့အမျှ effectively တိုင်းပြီးเนาะအချိန်နဲ့အမျှအရေးကြီးနေတယ်။မြန်မာကဒီမြန်မာဒီစစ်တဲ့အာဏာသိမ်းတာကိုလာရှိတာတဲ့အချိန်ကာလမှာတဲ့။မြန်မာနိုင်ငံအနေအထားဒီပိုပြီးကောင်းလာတာမရှိဘဲနဲ့အဲ့တော့မြန်မာပြည်သူတွေကပိုပြီးတော့ဒီ ဒီအထွတ်ဆက်တီဒီရက်ဆက်ကြံ့ကြုံမှုတွေကိုပဲဆက်လက်ပြီးခံစားနေရတယ်။အစ်စစ်တပ်ရဲ့ဒီလူခွင့်ရေလုပ်ရတဲ့စစ်တပ်ရဲ့ဒီလူခွင့်ရေချိုးဖောက်မှုတွေအဲသူ့ရဲ့စစ်သားတွေကလှုပ်ဆောင်နေတာကိုပဲခံစားနေရတယ်။အဲ့ဒီသူတို့ရဲ့ဒီမရမနာနိုင်သူတို့ရဲ့ကျူးလွန်မှုတွေဖောက်ပြန်မှုတွေအားလုံးပါတဲ့ ဒီ judiciary ဆိုတဲ့တရားစီရင်စနစ်ကိုလုံးဝဂရုမစိုက်တော့ပဲတရားစီရင်စနစ်မရှိတော့ပဲအဲ့တော့ပြပြတရားတို့လူတွေဖန်ဆီးနေတယ်အဲ့ဒါဂျေဆက်လုပ်နေတယ်လူသားမဆန်စွာလုပ်နေတယ်လူတွေကိုလူသားမဆန်စွာနဲ့အဲ့ဒီဆက်ဆံနေတယ်လူတွေကိုနှိမ်ပန်းနှိပ်စက်နေတယ် ဒီတော်လိုင်းနေပေါ့မလာနဆက်ခွနေတရက်ထဲမှာပဲ44မြို့နယ်မှာလူ140ကိုတတ်လိုက်တာကိုဘယ်လိုလုပ်ရတော့အဲ့ဒါကိုလက်ခံနိုင်ရမလဲတဲ့ဒီ security စစ်သားတွေက
အဲ့ဒီအဲ့ဒီစစ်တပ်ကအဲ့ဒီမျိုးအမြောက်အများတပ်ဖြတ်မှုကိုဆက်လက်ကျူးလွန်နေတော့မယ်အဲ့ဒီပဲခူးမှာလူ80နဲ့လူ80ကျော်တဲ့ဒီဆန္ဒပြတဲ့လူအစုလောက်ပြောလောက်တတ်ထားတာအဲ့တော့ဒီလူလူကျွေးရေးကောင်စီကဒီဒီ resistance တွေအားလုံးဒီအခုလိုလုပ်နေတာအားလုံးရက်တန့်ပါလို့တောင်းဆိုထားတာတော့သူဒီလိုဆက်လက်ကျူးလွန်နေတာတဲ့အဲ့ဒီအခုသူတို့လှုပ်ဆောင်နေတဲ့တိုက်ခိုက်မှုတွေအားလုံးက premeditated ဆိုတော့ကြိုတင်ကြံစီထားပြီးတော့လက်တိုင်ငံလုံးကိုစစ်ဆင်မဲ့တဲ့စစ်စနစ်ကျစွာနဲ့ကြဲကြဲပြားပြားကိုကျူးလွန်နေတာတဲ့ကြိုတင်ကြံစီပြီးတော့ကြိုတင်ပြီးတော့လှုပ်တာစနစ်တကျကိုလှုပ်ဆောင်နေတာစနစ်တကျကိုအကွက်တကျစီစဉ်ကြလှုပ်ဆောင်နေတာ accident မဟုတ်ဘူး incident လည်းမဟုတ်ဘူးအတော်တဆမဟုတ်ဘူးအဲ့ဒီတက်ခတ်မှုတွေကဒီအရသာဒီကိုဒါရိုက်တက်ခိုင်းနေတာဘုသူကောင်းဆောင်မှုအောက်မှာဒီစစ်တပ်ရဲ့ဥဆောင်မှုအောက်မှာအဲ့တော့အဲ့တော့ပြည်သူတွေကိုအကြမ်းဖက်ဖို့အတွက်သူတို့အမိန့်တွေပေးထားတာလေအဲ့တော့သူတို့ဒီစစ်တပ်ကသူတို့ကဒီလိုညှဉ်းဆဲတာကိုရတယ်သူတို့နိုင်ငံတကာကိုသူတို့ကဗာပြတယ်လဲဆိုသူတို့ဒီလိုပြည်ပထန်ကျူးလွန်နေရတဲ့အပြစ်ကနေပြီးတော့သူတို့လွတ်ငြိမ်းနေတဲ့ဒီရှောင်ကွဲလို့ရနေတယ်ဆိုတာကိုသူတို့ပြသနေတာတဲ့အဲ့တော့နိုင်ငံတကာအဖွဲ့အစည်းတွေကသူတို့အဲ့လိုထင်နေတာကိုမှားတယ်ဆိုတဲ့အကြောင်းသက်တည်ပြဖို့လိုအပ်နေပြီတဲ့ပြောချင်တာကဒီစစ်ကောင်စီတွေကသူတို့အခုလိုကျူးလွန်နေတဲ့ရာဇဝမှုတွေအတွေ့လူငယ်ချက်တာကိုရပြီသူတို့ဒီနိုင်ငံတကာကအပြစ်ပေးရေးယူမှုကနေပြီးတော့သူတို့ကလွတ်ငြိမ်းနေတယ်အဝေးရောက်နေတယ်ဆိုတာကိုသူတို့ကထင်နေကြပြီသူတို့အဲ့လိုထင်နေတာကိုမှားယွင်းတယ်ဆိုတဲ့အကြောင်းကိုနိုင်ငံတကာအဖွဲ့အစည်းကသက်သေပြဖို့လိုအပ်နေပြီတဲ့အဲ့လိုကောင်းတဲ့စကားလုံးမှာအဲ့တော့ IMMN ရဲ့ဟိုရရှိထားတဲ့ဒီ primary ပေါ့ကြိုတင်ဆိုဒီအပိသက်အစီရင်ခံစာတော့မဟုတ်ဘူးเนาะကြိုဒီအစမ်းအစီရင်ခံစာပေါ့ pre ပေါ့ကြိုတင်အစီရင်ခံအကြံပြင်းအစီရင်ခံစာတစ်ခုအရာသူတို့ရရှိထားတဲ့အထောက်အထားများအရာဒီစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျူးလွန်နေတဲ့ရာဇဝမှုတွေအားလုံးဒီ crime against humanity လို့ခေါ်သောလူသားမျိုးနွယ်ပေါ်ကျူးလွန်နေတဲ့ရာဇဝမှုကြီးကိုကျူးလွန်နေတယ်ဆိုတာကိုအဲ့ဒီစုံစမ်းစစ်ဆေးကော်မရှင်ကပြောနေပြီတဲ့အဲ့တော့ငါတို့ကကြိုကြည့်ပါတယ်တဲ့အဲ့ဒီ IMN ကလည်းဒီဆက်လက်ပြီးတော့တက်တေထောက်ထားတွေစုလုပ်ပြီးတော့မြန်မာနိုင်ငံမှာကျူးလွန်တဲ့ကိစ္စများကိုချက်လက်တွေဆက်လက်စုဆောင်နေမယ်ဆိုတော့ငါတို့ကြိုကြည့်ပါတယ်အဲ့တော့သူတို့ရထားတဲ့ mandate ရအဲ့ဒီကျူးလွန်နေတဲ့လူတယောက်ဒါလောက်ကျူးလွန်နေတဲ့တည်ရတဲ့ရာဇဝမှုကျူးလွန်လူတယောက်တွေကိုတယောက်ချင်းသို့၎င်းဒီ partial လို့တယောက်လောက်သူတို့ဆက်လက်ပြီးတော့စုံစမ်းစစ်ဆေးပြီးတော့အချက်အလက်များကိုစုဆောင်းနေမယ်ဆိုတာကိုငါတို့ယုံကြည်ပါတယ်ရရမမှန်ကိုအဲ့တော့နိုင်ငံတကာကနေပြီးတော့ဒီ military ကရထားတဲ့ blanket ပေါ့နော် blank check လို့ပဲလေခြိုက်တော့တော့အဲ့တော့ blanket impunity ဆိုတော့ဒီလူငယ်ချမ်းသာခွင့်ကိုအတိုင်းစားမရှိရထားတာကိုငါတို့ကအဲ့ဒါကိုမတားဆီးဘူးဆိုရင်ဒီစစ်ကောင်စီရဲ့ blank check ဆိုတာတကယ်ကြားဘူးတယ်မဟုတ်လား blank check ဆိုတာချက်လက်မှရေးပလိုက်တယ်ဘလန့်ကြိုက်တော့ဖြစ်ကိုကတန်းနေပြီတန်းတရာပဲဖြစ်ဒါကိုဆိုလို့ရတယ်အ
ခုလည်း blank impunity လို့သူသုံးထားတယ်ဒီသူတို့ရဲ့ဒီလူငယ်ချမ်းသာခွင့်အတိုင်းစားမရှိရနေတာကိုကျွန်တော်ငါတို့နိုင်ငံတကာလူ့ဖွဲ့စည်းရာခွင့်ပြုလိုက်မယ်ဆိုရင်2019 2016မှာဖြစ်ခဲ့တဲ့ရိုဟင်ဂျာတွေရဲ့လူမျိုးတို့တပ်ဖြတ်မှုတွေမျိုးကဲ့သို့သောရာဇဝတ်မှုကြီးများကိုဆက်လက်ကျူးလွန်တော့မယ်ဆိုတာ imminent ဖြစ်ကိုဖြစ်တော့မယ်ဆိုတာကိုငါထောက်ပြခြင်းနဲ့အဲ့ဒါမျိုးလူမျိုးတို့တပ်ဖြတ်မှုနောက် genocide တစ်ခုဖြစ်တော့မယ်ဆိုတာကိုအမေတို့ကို imminent ထောက်ပြခြင်းနဲ့အဲ့ဒါ special robot တကူတိုင်းကလည်းအဲ့ဒါကိုပြောသွားတာပဲလေတဲ့အဲ့တော့အခုလက်ရှိဒီ military ကစကိုင်းရမကွေးရချင်းမှာ internet အဲ့ဒီ internet တွေဖြတ်တောက်လိုက်တယ်အဲ့ဒါ clear warning နဲ့မြို့တို့ကို warning ပေးနေပြီတဲ့အဲ့ဒီ warning ကပါလေစကိုင်းရချင်းရမကွေးရမှာ2019မှာတော့လိုပဲရိုဟင်ဂျာတွေကိုအမြောက်များတပ်ဖြတ်ပြီးမောင်းထုတ်လိုက်တဲ့အနေထားမျိုးကိုနောက်တစ်ချိန်ထပ်ပြီးသူတို့ကျူးလွန်တော့မယ်ဆိုတဲ့ sign ကို clear sign မြို့တို့ကို warning sign ပေးနေပြီအလံပဲခေါလောင်းမြည်နေပြီတတိပေးခေါလောင်းထိုးနေပြီအဲ့လိုလေမင်းတို့ကသူတို့ကို impunity black impunity သူသုံးရတာနော်တုံးဝဒီလူငယ်ချမ်းသာခွင့်ကိုအတိုင်းစားမရှိမလို့ခွင့်ပြုထားမယ်ဆိုရင်အဲ့တော့အဲ့ဒီမှာရှိတဲ့အန်ဒီရရှိတဲ့မိန်းကလေးတွေကလေးငယ်များသည့်ဒီစစ်တပ်ကနေပြီးတော့တပ်ဖြတ်မှုတိုက်ခိုက်မှုကိုအဲ့ဒီစစ်သားတွေကလည်း license to ဒီ license to license ရထားတဲ့သူတို့ကိုသူတို့ license ရထားတဲ့ဒီကျူးလွန်သူများအနေနဲ့အန်ဒီရရှိတဲ့အားနည်းတဲ့ကလေးငယ်များမိန်းမများအလွန်အမတန်စိုးရိမ်ရတဲ့အခြေအနေရနေပါပြီပြောချင်တာကနောက်တဲ့ဂျွန်နိုဆိုက်တစ်ခုလာတော့မယ်အဲကြောင့်ငါတို့ energy အစိုးရကနေပြီးတော့နိုင်ငံတကာမှာနိုင်ငံတကာများနဲ့ပူးပေါင်းပြီးတော့အဲ့ဒီ atrocity အဲ့ဒီကျူးလွန်မှုတွေကိုကျူးလွန်ခဲ့တဲ့လူတွေအားလုံးကိုတာဝန်မှုရှိအောင်နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်မယ်ဆိုပြီး energy အစိုးရကလှုပ်ဆောင်နေတယ်တဲ့ National Unity Government ကအဲ့တော့ NUG အစိုးရအနေနဲ့ဒီ special reporter report တွေကိုကြိုးဆိုတယ်အဲ့ဒါအားလုံးကလည်း NUG ရဲ့သဘောဆန္ဒနဲ့လည်းကိုက်ညီတယ်အဲ့တော့ NUG ကအတိတ်ကနေအခုလက်ရှိဆက်လက်ပြီးလုပ်တော့မယ် military ရဲ့ရာဇဝတ်မှုများကိုဒီတာဝန်ယူမှုတာဝန်ခံမှုအတွက်သူတို့ကို justice ကိုပို့ဖို့လုပ်ဖို့အတွက် energy ကအခုသဘောတူပြီးဆက်လက်ပူးပေါင်းပြီးလှုပ်ဆောင်နေပြီပြီးခဲ့တာ apask ဆိုတာကရိုဟင်ဂျာကိစ္စအခုဆက်လက်ဖြစ်မှာကချင်းပြည်နယ်မှာဖြစ်မဲ့နောက် genocide အဲ့ဒါတွေအားလုံးတွေ energy အစိုးရဒီနိုင်ငံတကာကနေပြီးတော့ပူးပေါင်းဆောင်ရွက်ပြီးသူတို့ကိုတာဝန်ယူမှုတာဝန်ခံမှုအနေနဲ့ justice ဖြစ်အောင်လုပ်ပေးဖို့အတွက် energy ကလည်းကြိုးစားဆောင်ရွက်နေပြီအဲ့တော့ NUG ကအဲ့ဒီဒီတေချာအောင်လုပ်တော့မယ်အဲ့ဒီကနတော့ကဒီကျူးလွန်ခဲ့တဲ့အုပ်စုစစ်အုပ်စုရဲ့ဒီအစိမ့်ရဲ့အရာရှိများတာဝန်ယူမှုတာဝန်ခံမှုရှိအောင်တော့သူတို့ပြီးတော့သူတို့ဒီလူငယ်ချမ်းသာခွင့်ရနေတာကိုရပ်တန့်အောင်လုပ်ဖို့အတွက် NUG ကစူးစမ်းနေပြီအဲ NUG ကလည်း commitment ကတိကိုပေးတယ်လုပ်မယ် commitment ကတိကိုပေးတယ်အဲ့တော့အဲ့ဒီလူတွေကလည်းအဲ့တော့ great violation အဲ့လိုအကြီးမားချိုးဖောက်နေတဲ့နိုင်ငံတကာဒီလူခွင့်ရေးချိုးဖောက်မှုတွေနိုင်ငံတကာလူသားချင်းဆိုင်ရာဥပဒေများကိုချိုးဖောက်နေတဲ့အဲ့ဒီလူများကိုတာဝန်ယူမှုတာဝန်ခံမှုရှိပြီးတော့သူတို့ဒီလူငယ်ချမ်းသာခွင့်ရက်နေတာကိုရက်တန့်အောင်လုပ်ဖို့အတွက် NGO က commitment ကတိပေးတယ်
ဒါကြောင့် July 2021မှာဒီ ICC မှာမြန်မာနိုင်ငံဒီတရားစီရင် ICC ရဲ့တရားစီရင်စနစ်မှာဟိုမှာဒီတရားစီရင်စနစ်မှာအကျုံးဝင်တယ်ဆိုပြီး NUG ကမနေ့က recommendation ထောက်ခံစာပေးလိုက်ပြီတဲ့အဲ့တော့သူ2002ခုနှစ်တည်းကမြန်မာနိုင်ငံပိုင်တဲ့ထဲမှာဒီကျူးလွန်ခဲ့တဲ့နိုင်ငံတကာရာစုများကိုတရားစီရင်ခွင့်ပြုတ်တယ်ဆိုပြီးတော့ NUG အစိုးရက ICC ကိုခွင့်ပြုချက်ပေးလိုက်ပြီတဲ့လိုခဲ့တဲ့7လကတဲ့လူကြီးရှိလာကူအားနဲ့ငါဒီလူငယ်ကောင်စီမှာငါတောင်းဆိုခဲ့တယ်မြန်မာနိုင်ငံမှာဒီငင်းကျစွာဆန္ဒပြတဲ့ပြည်သူတွေကိုသူတို့ဒီစစ်တပ်ကဆက်ကျင်နေတာကိုရပ်တန့်အောင်လုပ်ပြီးဖို့ငါကိုယ်တိုင်တောင်းဆိုခဲ့တယ်လေတဲ့အဲ့တော့ပြီးတော့ဒီစစ်တပ်ကအာဏာသိမ်းတဲ့ကိုလည်းရပ်တန့်အောင်လုပ်ပြီးဖို့ငါကိုယ်တိုင်တောင်းဆိုခဲ့တယ်လေတဲ့ဒါပေမဲ့ဝမ်းနဲ့စွာကောင်းလာတာတော့တဲ့အဲ့တော့ဝမ်းနဲ့စွာနဲ့ပဲအခုလူကတထောင်ကျော်တက်ခံလိုက်ရပြီတဲ့အဲ့တော့ငါအခု United Nation ပြည်ထောင်စုကိုတောင်းဆိုခြင်းပါတယ်အဖွဲ့ဝင်နိုင်ငံများကိုအဲ့တော့ငါတို့မြန်မာအဲ့တော့မြန်မာနိုင်ငံမှာရှိတဲ့ပြည်သူများရဲ့အသက်တွေကိုကာကွယ်ပေးဖို့မလို့လှုပ်ဆောင်ပေးပါလို့ငါတောင်းဆိုတယ်အဲ့တော့ကဘာမှာရှိတဲ့နိုင်ငံမှာရှိတဲ့လူတွေအားလုံးရဲ့လွတ်လပ်မှုတွေအားလုံးလူပဲမြန်မာပြည်သူများတွေလွတ်လပ်မှုရအောင်ဝိုင်းလုပ်ပေးကြဖို့ငါတောင်းဆိုတယ်တဲ့။ငါတို့ကဒီတရားမျှတမှုတွေ we are fighting for the justice justice အတွက်ငါတို့ဒီတိုက်ပွဲဝင်နေတာ။အဲ့တော့တရားမျှတမှုတွေပြန်လဲအသက်ဝင်ရမယ်။မာတာလူတာကင်းရဲ့စကားကိုငါပြန်မျိုးလို့ပြန်ပြောချင်တယ်မာတာလူတာကင်းရဲ့စကားကိုတဲ့။အဲ့တော့မာတာလူတာကင်းရဲ့စကားကိုပဲပြောချင်တယ်တဲ့တရားမျှတမှုကတဏှာရာမှာအတိုက်အခံခံရနေပြီဆိုရင်အန္တရာယ်ရှိနေပြီဆိုရင်အဲ့ဒါ justice မှာလူတိုင်းရဲ့ justice ကိုတရားမျှတမှုကိုတိုက်ခိုက်တာပဲတဲ့အဲ့တော့မြန်မာနိုင်ငံမှာတရားမျှတမှုတိုက်ခိုက်ခံရပြည်လို့တဲ့အတဏှာမှာတရားမျှတမှုတရားကြီးပေါ့နော်တရားမျှတမှုအတိုက်အခံခံရမှုဆိုရင်တခြားလူသားအလုံးကိုလည်းတိုက်ခိုက်တာပဲအတူတူဖြစ်တဲ့အတွက်အဲ့ဒီတည်းမြန်မာနိုင်ငံတို့ဒီ justice အတွက်ငါတို့ဒီ fight လုပ်နေတာအဲ့တော့ငါတို့ကိုကုညီပါလို့ငါတို့ကတောက်ဆိုပါတယ်တဲ့အဲ့တော့ဒီ special reporter မြန်မာနိုင်ငံမှာ protection promotion လုပ်တယ် human rights ကိစ္စလုပ်ပေးနေတာကိုငါတို့ကျေးဇူးတင်တယ်အထူးသဖြင့်အနာမည်စူးစမ်းနေတဲ့ကိစ္စကိုလည်းကျေးဇူးတင်တယ်အဲ့တော့မြန်မာပြည်သူများရဲ့တကယ်အမှန်တရား message messenger through messenger အမှန်တရားသတင်းပေးပို့သူမြန်မာပြည်သူများကိုစားအမှန်တရားပြောပြတဲ့အတွက်လည်းကျေးဇူးတင်ပါတယ်အဲ့တော့အာဒီမင်းကိုလည်းငါတောင်းဆိုချင်ပါတယ်ငါတို့ ਨੇ ဆက်လက်ပြီးတော့အခုတိုင်းပဲမစ္စပက်ရှယ်ရူတာတယောက်အနေနဲ့ကုလသမဂ္ဂအဖွဲ့အစည်းများနဲ့အတူတူငါတို့တွေဆက်လက်ပြီးတော့မြန်မာနိုင်ငံပြည်သူများတွေဆက်လက်ပြီးလှုပ်ဆောင်ပေးပါလို့တောင်းဆိုပါတယ်တဲ့သူ question မေးမယ်တဲ့အဲ့တော့မင်းရဲ့ recommendation သုံးချက်ပေါ့ခဏတော့ပတ်ဆံရေးလက်နဲ့ရေးlegitimacy တွေကိုနိုင်ငံတကာကဒီလက်ခံလာပြီးလှုပ်ဆောင်လာဖို့တဲ့မင်းရဲ့စူးစမ်းအားထုတ်မှုကဘာလဲဆိုတော့ငါသိချင်ပါတယ်ပထမမေးခွန်းနဲ့အဲ့တော့မြန်မာပြည်မှာအခုဒီစစ်တပ်ကောင်စီကလုပ်နေတဲ့ဒီအချမ်းပဲနေဆက်မှုတွေကိုရပ်တန့်တော့ဘယ်လိုဆက်လုပ်မလဲဆိုတာကိုမင်းရဲ့ recommendation ကိုလည်းသိချင်ပါလေ။ဒီစုပဲ။
Ma se cogliere va. Ma se cogliere va, tiro tutto l'aereo. မြန်မာနိုင်ငံမှာအာဏာသိမ်းလိုက်တာကမြန်မာနိုင်ငံမှာဖြစ်နေတဲ့လူခွင့်ရေးတွေချိုးဖောက်မှုတွေမြန်မာနိုင်ငံမှာဖြစ်တဲ့ဒီမိုစီပြုပြောင်းလဲမှုတွေအားလုံးပျက်စီးသွားပြီတဲ့အဲ့ဒီစစ်တပ်အာဏာသိမ်းတဲ့ကိစ္စကိုဒီစစ်တပ်ကိုလက်နက်တွေပေးမဲ့ကိစ္စကိုလေးရလဲပါသူပြောရတာကဒီမြန်မာနိုင်ငံမှာအုပ်ဖြစ်ပြနေတဲ့အနေအထားအားလုံးကိုသူပြောရတယ်မြန်မာနိုင်ငံမှာအုပ်ဖြစ်ပြနေတဲ့အားလုံးသူကုန်သိရတယ်ဒါပေမဲ့ဒီစစ်တပ်ကကျူးလွန်နေတာအားလုံးလည်းသူတို့ကရှုတ်ချတယ်သူနိုင်ငံကပြီးတော့မြန်မာနိုင်ငံမှာရှိတဲ့ဒီပြည်သူတွေဒီ Human Rights Defender တွေနောက်ပြီးတော့ဒီ Journalism တွေအားလုံးကဒီ Military ကိုအခုလိုသူတို့ဆန့်ကျင်နေတာသူတို့ရဲရင်စားတာဆန့်ကျင်နေတာကိုးလားရှိတာကိုကြည်ကျင်အဖြစ်ငါတို့ကဘာလို့ငါတို့နိုင်ငံကဘာလို့ကောက်ချက်ချလဲဆိုတာဒီစစ်တပ်ကဒီမြန်မာနိုင်ငံကိုအုပ်ချုပ်ပိုင်ခွင့်မရှိတော့ဘူးတရားမဝင်တော့ဘူးပြည်သူကလက်မခံဘူးဆိုတာပြည်သူတွေကဆက်တိုက်ပြနေတာဖြစ်တဲ့အတွက် military ဒီအာဏာကိုလွှဲဝတွေ့ပြရတော့မှာအဲ့ဒီတွေ့ပြီးတော့မြန်မာနိုင်ငံမှာလိုအပ်နေတဲ့ဒီလူအခွင့်အရေးတဲ့လူသားချင်းဆိုင်ရာအကူအညီများအားလုံးကိုလိုအပ်တဲ့လူတွေလက်ထဲရောက်အောင်ငါတို့ချက်ချင်းလုပ်ပေးရမယ်။ဘာဖြစ်လို့နိုင်ငံကြီးနဲ့လူသားချင်းဆိုင်ရာအကူအညီနဲ့ကမတူပါဘူး။နိုင်ငံကြီးကိစ္စသက်သက်ဒါကြောင့်လူသားချင်းဆိုင်ရာအကူအညီများအားလုံးခွင့်ပြုပါမယ်ဆိုပြီးသူပြောသွားပါလေ။သောသောကပြောတာ sorry ပါအိုင်ယာလန်နိုင်ငံကပြောတာသောသောကပြောတဲ့စကားတွေအိုင်ယာလန်အခုမြန်မာပြည်သူအဓိကဒီမှာပြောတဲ့ point ကမြန်မာပြည်သူပြည်သားများရဲ့ဒီကိုးလာတာဒီစစ်တပ်ကိုပြန်လဲပြောင်းလဲနေတဲ့အနေအထားဒီရဲရဲမှုအားလုံးကဘာကိုပြနေလဲဆိုဒီမြန်မာနိုင်ငံမှာဒီစစ်တပ်ဒီတရားဝင်အုပ်ချုပ်ပိုင်ခွင့်မရှိတော့ဘူး legitimacy မရှိဘူးဆိုတာပြနေတယ်အဲ့ဒါပြည်သူများကအပြေအဝထောက်ခံတယ်အဲ့ကြောင့်ဒီအဲ့ဒါသူမဆိုင်အန်ဒူမေးတဲ့ဒီအချက်တွေအောင်မြင်မှုအတွက်စစ်တပ်ကိုဘယ်လိုလုံဆောင်ရမလဲဘယ်လိုလုံဆောင်မှုတွေလုပ်ရမလဲဆိုသူမေးခွန်းမေးပါလားဒါအိုင်ယာလန်နိုင်ငံပါကျွန်တော်တို့ပြည်သူများဘက်ကအပြေအဝါကြတည်တာအခုကကိုရီးယားလေပါတောင်ကိုရီးယားပါครับ
ော့ကိုရီးယားနိုင်ငံကဒီခရစ်စတန်ပတ္တနာကိုဒီစပယ်ရှယ်ဒေါက်တာနှစ်ခုလုံးကိုကျူဆိုတယ်မြန်မာနိုင်ငံမှာဖြစ်နေတဲ့အခြေအနေကိုသူတို့စိုးပိမ့်နေအဲစိုးရိမ်နေအခုလက်ရှိဖြစ်နေတဲ့ဒီ COVID-19 situation ကိုသူတို့စိုးရိမ်နေအဲ့တော့ငါတို့အစိုးရခေါ်တယ်ဒီစပင်းလေးကဒီရက်သားတွေကိုတိုက်ခိုက်နေတာအားလုံးစစ်ကောင်စီတိုက်ခိုက်တော့ရက်တံပေးပါအထူးသဖြင့်ဒီကျန်းမာရေးဝန်ထမ်းတွေကိုတိုက်ခိုက်ကြအောင်ချက်ချင်းရက်တံပေးပါအဲ့တော့ငါတို့ဒီဂျွန်လမှာပြောထားတဲ့အတိုင်းပဲဒီမြန်မာစစ်ကောင်စီကအာဆီယံရဲ့ဒီဆုံးဖြတ်ချက်မှာတို့ထောက်ခံခဲ့တဲ့အတွက်အာဆီယံဒီအချက်၅ချက်ကိုဒီလိုက်နာဖို့ငါတို့ပြောဆိုတောက်ဆွဲခဲ့ပြီးသားပဲ။အရိုးဂျာကိစ္စကိုလည်းငါတို့ဒီမြန်မာပြည်ပြင်းမှာပြပမှာရိုးဂျာကိစ္စကိုလည်းငါတို့အဲ့တော့ဒီလူဝင်ကြများမှာထူးလွန်ခဲ့တဲ့လူတွေအားလုံးတာဝန်ယူမှုတာဝန်ယူခံမှုရှိအောင်ငါတို့လုပ်ဖို့ငါတို့လည်းတောင်းဆိုတယ်ပြောချင်တာကအရေးယူဖို့အဲ့ special လို့ရအောင်တဲ့အခုမြန်မာနိုင်ငံမှာရှိတဲ့ဒီ chain တွေကိုလွတ်မြောက်လာဖို့အနေထားမျိုးဘယ်လိုကြိုးစားထားတယ်ပြီးတော့ ASEAN ရဲ့အချက်ကိုနဲ့ ASEAN အချက်တွေအောင်မြင်မှုတွေ ASEAN နဲ့ဘယ်လိုပူးပေါင်းဆောင်ရွက်နေတာမျိုးကိုမေးပါပါတယ်တောင်ကိုရီးယားပါဗင်နီဇွဲလာပါဗင်နီဇွဲလားကားတဲ့လူခွင့်ရေးကိုအကြောင်းပြပြီးတော့နိုင်ငံတကာနိုင်ငံကိုဝင်လို့ဝင် political side နိုင်ငံရေးအတွက်လှုပ်တာကိုကန့်ကွက်တယ်ဗင်နီဇွဲလားဒီဒူကိုရဲအာဏာရှင်နိုင်ငံပဲလေအဲ့တော့ဗင်နီဇွဲလားကဒီလူခွင့်ရေးကိုအကြောင်းပြပြီးနိုင်ငံတကာနိုင်ငံကိုနိုင်ငံရေးပြောတာကိုသူလက်မခံဘူးဗင်နီဇွဲလားဒီ non alliance ပေါ့နော်ဒီဂျာဗက်မလိုက်နိုင်ငံများအဖွဲ့ဝင်နိုင်ငံဖြစ်တဲ့အတွက်အဲ့တော့ဒီ human right ကိုကြည့်ပြီးတော့နိုင်ငံတကာကိုပြောတာကတဲ့မင်းတို့တွေဒီကောင်းမွန်တဲ့ဆွေးနွေးမှုရလာမှာမဟုတ်ဘူးလေအဲ့ဒါက confrontation ပေါ့နော်ထိတ်တဲတွေ့မှုပဲရမယ်ဒါဒီကနာတော့စစ်ကောင်စီဘက်ကလူဗင်နီဇွဲလာအဲ့တော့မင်းတို့ဒီစုံစမ်းစစ်ဆေးကော်မရှင်တွေလုပ်နေတာမင်းတို့ဒီဆုံးဖြတ်ချက်တွေချနေတာနိုင်ငံရေးချက်တွေနဲ့တပူရနိုင်ငံဝင်ရောက်ဆွဲဖက်တာပေါ့ဒါဗင်နီဇွဲလာနော်ရုရှားဗင်နီဇွဲလာနှစ်နိုင်ငံရှိသွားပါပြီလူဇမ်ဘတ်နိုင်ငံမှာအဲ့တော့ဒီလူဇင်ဘတ်နိုင်ငံကကျွန်တော်တို့ဒီပြည်သူတွေဒီ journalism တွေဒီအားလုံးကိုပေါ့နော်ဒီလူခွင့်ရေးကာကွယ်တဲ့လူတွေအားလုံးကိုဒီလိုကြီးကအခုလို
အာဇီနိုင်စေညဘာနာအလုံးချက်ချင်းရတံမှာတို့တောင်းဆိုတယ်အဲ့ဒါမှတို့ရှုပ်လေရှုပ်ကြတယ်အဲ့တော့ဒီသူမရဒီစပယ်ရှယ်ရပိုတာရဲ့ recommendation အားလုံးကိုငါတို့ဒီပူပေါင်းဆောင်ရွက်ဖို့ငါတို့ဒီလူဇင်ဘတ်နိုင်ငံအထောက်ခံနေတယ်တော့ EU နိုင်ငံကြီးလူဇင်ဘတ်ကအဲ့တော့စစ်တပ်နဲ့ပတ်သက်နေတဲ့ဒီဆက်သွယ်မှုအားလုံးကိုရပ်တန့်ဖို့အတွက်ငါတို့ဒီဇပတ်နိုင်ငံကတောင်းဆိုတယ်ငါတို့လည်းသူတို့နဲ့ပတ်သက်တဲ့ဆက်သွယ်တွေအားလုံးပြတ်တောက်ပါတယ်မင်းတို့ဒီဗမာပြည်သူများကိုသိစေချင်ပါတယ်တဲ့မင်းတို့ကတော့မထားခဲ့ပါဘူးတဲ့ဒါလူဇင်ဘတ်နိုင်ငံကပြောသွားတာเนาะဒါ EU နိုင်ငံပါဒါ EU ရုံးချိုလဲလူဇင်ဘတ်မှာရှိတယ်မင်းတို့ဗမာပြည်သူများကိုသိစေချင်ပါတယ်တဲ့မင်းတို့တွေကတော့ခံစားရတဲ့မိသားစုဝင်တွေကတော့မင်းတို့တွေကိုမထားခဲ့ပါဘူးတဲ့ဩစတြေးလျလဲပါအဲ့တော့ဒီ special reporter ရဲ့ဒီ documentation ပေါ့နော်ဒီထောက်ခံချက်အသုံးချက်ပေါ့နော်အဲဒီသုံးချက်ကိုအစိုးရနိုင်ငံထောက်ခံပါတယ်တဲ့အဲ့မြန်မာစစ်တပ်ကိုတောင်းဆိုတယ်ပေါ့ဟိုဖမ်းဆီးနေတာတွေအားလုံးရက်တက်ဖို့အဲ့တော့ရှိသမျှ stakeholder အားလုံးနဲ့ dialogue လုပ်ဖို့တောင်းဆိုတယ်တဲ့အဲ့တော့ဒီ ASEAN special envoy နဲ့ ASEAN နဲ့ပြချာပူးပေါင်းဆောင်ရွက်ပါတယ်အဲ့ငါချက်ကိုအဲ့တော့ဒီ special reporter ရဲ့ဒီအားရဲ့မန်းဒီရဲ့ဒီ legitimate 3ချက်ကိုငါတို့ထောက်ခံနေတယ်အနိုင်ငံကပုံစံရပလို့အတဲ့။ဒါမှလည်းငါတို့လက်နက်တွေမရောက်ဖို့အတွက်အဲ့တော့ငါတို့ဒီ UN နဲ့ဒီ ASEAN နဲ့ပူးပေါင်းဆက်လက်လှုပ်ဆောင်မယ်တဲ့ASEAN အခြေတွေကိုတို့လိုက်နာဖို့တဲ့ဘာဆက်လုပ်အောင်လဲတဲ့ဦးထိုင်းလိုက်လေပါ
တိုင်းလင်းကသူအချက်၃ချက်အာဆီယံအချက်လုံးတစ်ချက်သူလှုပ်ဆောင်မယ်တဲ့ပြီးတော့ဒီလူတိုင်းကူညီမှုအကူအညီများအားလုံးကိုလည်းသူကူညီမယ်တဲ့ဘယ်ပြည့်တယ်လဲပါအဲ့တော့ဒီစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာဖြစ်လာတဲ့အနေအထားမျိုးသူတို့စောင့်ကြည့်နေပြီးတော့အခုဒီ special robot Thomas နဲ့အတူရဲ့ recommendation ကိုအားလုံးပူးပေါင်းဆောင်ရွက်ဖို့သူတို့တောင်းဆိုရတယ်အဲ့တော့ surgery ဖြစ်တဲ့ဒီစစ်တပ်ရဲ့ဒီပြည်နဲ့တန်ဖက်စီဒီပြည်နဲ့တန်ရဲစစဲလုံးနေတာအားလုံးငါတို့ရှုတ်ချရတယ်အရိုဒီဒီဖန်စီတဲ့လူအားလုံးကိုငါတို့အားလုံးပြန်လှုပ်ဖို့တောင်းဆိုတယ်ပြည်သူတွေရဲ့ဆန္ဒတွေအားလုံးကို respect လေးစားလိုက်နာဖို့ငါတို့တောင်းဆိုတယ်အထူးသဖြင့်နိုဝင်ဘာလမှာလှုပ်ထားတဲ့2020ရွေးကောက်ပွဲရလက်ကိုအားလုံးအလေးထားဖို့ respect လုပ်ဖို့တန်ဖိုးထားဖို့ငါတို့ပြည်သိနိုင်ငံကတောင်းဆိုတယ်တဲ့အဲ့တော့အဲ့ဒီမြန်မာနိုင်ငံမှာဒီငင်းချမ်းကြီးပြန်ရဖို့ political ဒီပြန်လည်ပူပေါင်းဆောင်ရွက်ဖို့အားလုံးရဖို့ဒီအလွန်အမတန်အရေးကြီးတဲ့အချက်ပဲအဲ့ဒီအရေးကြီးတဲ့အချက်ဒီမြန်မာနိုင်ငံမှာရွေးကောက်ပွဲရလက်2020နိုဝင်ဘာလရွေးကောက်ပွဲရလက်ကိုအတိမတ်ပြုဖို့လိုအပ်တယ်အဲ့တော့ပြည်တွင်းမှာရှိတဲ့နိုင်ငံသမားများတွေရွေးကောက်ပွဲရလက်ကိုဖျက်ပြီးရွေးကောက်ပွဲအသစ်လုပ်တာကိုထောက်ခံနေတဲ့လူတွေကိုပြည်သိနိုင်ငံပြည်ပသက်သားတောင်းဆိုတယ်ပါဘီ2020ရွေးကောက်ပွဲရလက်ကိုအတိမတ်ပြုဖို့ respect လုံးဖတ်ပါမယ်မြန်မာနိုင်ငံဒီငြိမ်းချမ်းတဲ့ peaceful နဲ့မြန်မာနိုင်ငံဒီ political ဒီ democracy transition ကိုသွားမယ်လို့ပြည်ထောင်နိုင်ငံပြည်ပသက်သားတောင်းဆိုနေပါတယ်အဲ့တော့ဒီလူသားချင်းဆိုင်ရာဒီအကူအညီပေးပေးကိစ္စတွေကိုနိုင်ငံရေးနဲ့မပတ်သက်ပဲတကယ်လို့အဲ့ဒီလူတွေအားလုံးလက်ထဲကိုရောက်ဖို့အတွက်လှုပ်ဆောင်ပေးရမယ်အဲ့ဒါကိုယူရီးယားနိုင်ငံကလည်းတောင်းဆိုသွားပါတယ်ပြင်သစ်ကလည်းတက်ပြီးတောင်းဆိုပါတယ်အဲ့တော့လူသုံးသန်းကျော်ကဒီလူသားချင်းဆိုင်ရာအကူအညီတွေအရေးပေါ်လိုအပ်နေပါတယ်အစ်ကတိပြီးတော့ပါပြီ EU ပါဒါ EU လဲပါအဲ့တော့ဒီ European နေကဒါ the right of children ကလေးတွေရဲ့အခွင့်အရေးတွေ the right of education တွေအကြောင်းတွေအားလုံးနဲ့ပတ်သက်ပြီးတဲ့ special reporter အဲ့ဒါလေးတွေကိုမသိသမျှပြောပြပေးပါတဲ့ဒါ EU ကတောင်းဆိုတာအဲ့တော့မင်းရဲ့ assessment ကပါလဲတဲ့တိုင်းပြည်မှာဒီနေရာရွှေ့ပြောင်းခံတဲ့ IDP တွေပေါ့နော်။ဒါတန်ပြရနေလို့စပြေဒုက္ခတွေနဲ့ပတ်သက်တဲ့ကိစ္စအဲ့ဒါလည်းသိချင်ပါလေ။အဲ့တော့ဒီမင်းရဲ့ assessment မှာလည်းရွေးကြတဲ့တခြားဒီလူနည်းစုတိုင်းသားတွေပေါ်မှာဒီခွဲခြားဆက်ဆံမှုတွေရပ်တန့်သွားမဲ့ကိစ္စနဲ့ပတ်သက်ပြီးမင်းရဲ့ assessment ကမင်းရဲ့သုံးသပ်ချက်ကပါလေတဲ့အဲ့ဒါလည်း EU ကသိချင်ပါလေအ
အဲ့တော့ NUG အစိုးရကတော့ရိုဟင်ဂျာတွေကိုခွဲခြားဆက်ဆံမှုပဲရိုဟင်ဂျာနာမည်တွေကိုအသိမှတ်ပြုလိုက်တယ်တဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့သူ citizenship ပေးမယ်လို့လည်းပြောပါတယ်ပေါ့နော်အဲ့ဒါ NUG အစိုးရကပြောတာပေါ့ဒါကြောင့်အဲ့ဒါနဲ့ပတ်သက်ပြီးသိကြအောင်မိမပါ assessment ရှိလေတဲ့ EU ကမေးတာပါအဲ့တော့ဒီတိုင်းပြည်မှာရှိတဲ့လူနည်းစုတွေ၊မိန်းမတွေ၊ကလေးတွေ၊တိုင်းသားတွေအားလုံးနဲ့ဒီလူကြွေးတပ်ဖွဲ့ဝင်များကဒီအခုလိုခွဲခြားဆက်ဆံနေတာ၊ပြည်နေတဲ့နှိပ်စက်နေတာပတ်သက်ပြီးမင်းရဲ့ assessment လေးလည်းသိချင်ပါလေတဲ့US 11အမေရိကန်ကဒီမြန်မာပြည်မှာလူွေးချုပ်ကွမှုတွေအားလုံးကိုဒါကွန်ဒမ်းမှာရှုတ်ချတယ်တဲ့အဲ့တော့စစ်တပ်ကဒီအဖွဲ့ဝင်တွေအားလုံးပြည်သူတွေအားလုံးညှဉ်းပန်းနှိပ်စက်နေတာအားလုံးကိုတော့ဘုရားမှာတွေ့ရတယ်တဲ့အဲ့တော့ငါတို့ကဒီ special reporter ရဲ့ဒီ report ကိုကြည့်ပြီးတော့ငါတို့ကဘာကိုပြောချင်လဲဆိုတော့နိုင်ငံတကာကနေပြီးတော့ပြင်းပြင်းထန်ထန်ပြန်လဲတုံ့ပြန်မှုလုပ်ဖို့လိုအပ်တယ်ဆိုတော့ငါတို့အမေရိကန်နိုင်ငံကယုံကြည်တယ်လက်ခံလိုက်တယ်တဲ့အဲ့တော့ငါတို့နိုင်ငံတကာအဖွဲ့အစည်းကိုတောင်းဆိုခြင်းနဲ့မင်းတို့ဒီစစ်တပ်ကိုဒီ violent အကြမ်းဖက်မှုတွေရပ်သွားအောင်လုပ်ဖို့အတွက် pressure ပေးရမယ်အဲ့တော့ဒီမတရားဖမ်းဆီးထားတဲ့လူတွေအားလုံးလွှတ်ပေးဖို့မင်းတို့တောင်းဆိုပေးရမယ်ပြီးတော့လူ့ခွင့်ချုပ်ဖောက်မှုတွေအားလုံးမင်းတို့ဖော်ပြပေးရမယ်အဲ့တော့မြန်မာပါဒီမိုကရက်တစ်ဒီမိုကရေစီအတွင်ကူပြောင်းရေးကိုပြန်လဲပြီးတော့လှုပ်ဆောင်ပေးရမယ်တဲ့အဲ့ဒါတွေအားလုံးမင်းတို့ဝိုင်းမှုတောင်းဆိုပေးရမယ်တဲ့ဒါ US ကတောင်းဆိုတာပါအဲ့တော့အဖွဲ့ဝင်နိုင်ငံများအနေနဲ့ဒါစုပေါင်းပြီးတော့ဒီထိုင်ပါတဲ့ session တွေလုပ်ရမယ်ပြီးတော့ဒီလက်နဲ့တင်ဖို့ရောက်ချမှုတွေကိုအားလုံးကန့်သတ်ရမယ်โอ้ကောင်းလိုက်တာအမေရိကန်ကမေးလိုက်ပါတယ် How can international community further support to pro democracy movement เนี่ยကျွန်တော်တို့ဒီမိုကရေစီလှုပ်ရှားတဲ့ပဲလူတွေပဲပေါ့ဥမာ pro democracy movement ကျွန်တော်တို့ဒီမိုကရေစီလှုပ်ရှားနေတဲ့လူတွေဘက်ကိုနိုင်ငံတကာလူ့အဖွဲ့အစည်းကဘယ်လိုဆက်ပြီးတော့ပို့ပြီးတော့ကူညီလို့ရမလဲတဲ့ပြောချင်တာ NUG ကျွန်တော်တို့လှုပ်ရှားမှုတွေကိုဘယ်လိုဆက်ပြီးတော့ကူညီလို့ရမလဲဆိုတဲ့မေးခွန်းကိုမစ္စတာသောမတ်စ်အန်ဒူကိုမေးလိုက်ပါတယ်ဒါ US ကမေးတာပါဘယ်သူမှမမေးဘူးတူရကီလေပါမြန်မာနိုင်ငံကတော့ဒီစစ်တာနာတိုင်းတော့အရောဆန့်ကျင်တဲ့တူတကီကနာပြောတဲ့အတိုင်းပါပဲပြီးတော့ဒီဒီမိုကရေစီကိုပြန်ပေးရမယ်ဒါပေမဲ့အခုလက်ရှိအနေအထားကတော့အဲ့ဒါတွေတစ်ခုမှဖြစ်ဖို့ကတော့မတွေ့ရဘူးတဲ့အဲ့တော့ဒီတစ်နှစ်အတွင်းမှာရွေးကောက်ပွဲလုပ်မယ်ဆိုပြီးမှ2023မှာသူရွေးကောက်ပွဲလုပ်မယ်ဆိုပြီးတော့သူရွှေ့လိုက်တယ်ဆိုတော့ကသူတို့ဒီအစတွေကသူတို့သွားတဲ့ခြေလှမ်းတွေကမမှန်ဘူးဆိုတော့အမြင်ရတယ်အဲ့တော့
အားလုံးကတောင်းဆိုရတဲ့အဒီလူခွေချူပေါင်းနေတဲ့လူတွေအားလုံးကိုစုံစမ်းစစ်ဆေးဖို့တောင်းရင်ဘုရားအားလုံးကိုလည်းတောင်းခံရမယ်အဲ့တော့ယူကောက်ခံထားတဲ့ခေါင်းဆောင်တွေအားလုံးကိုမတရားဖမ်းဆီးတာတွေအားလုံးကိုချက်ချင်းလုပ်ပေးရမယ်တောင်းဆန်းစုကြည်တို့သမ္မတဝန်ကြီးတို့ကိုတဲ့နိုင်ငံရေးကျင်းသားအားလုံးအရသာများအားလုံးကိုချက်ချင်းလုပ်ပေးရမယ်တဲ့အဲ့တော့လူသားချင်းစာနာတဲ့အကူအညီတွေအားလုံးကိုလည်းပေးရမယ်ရိုဟင်ဂျာကိစ္စကိုသူပြောပါတယ်ရိုဟင်ဂျာကိစ္စဖြေရှင်းပေးဖို့ပေါ့မလေးရှားပါပြီ UK အမလေးရှားသူအဆင်ငါးချက်နဲ့သွားမယ်ဘာမှပြမငင်းကြတဲ့အပအနာပြပြီးဒီမူစီ transition ပြန်ဖြစ်ဖို့ကိုသူကတောင်းဆိုတယ်ပြီးတော့မလေးရှားကဒီသူ့ရဲ့ဒီအဆင်ငါးချက်အတိုင်းပြုလုပ်ဖို့အတွက်သူ special invite နဲ့အတူဒီလှုပ်ဆောင်ချက်အားလုံးကိုနိုင်ငံတကာကတောက်ခံမှုပေးဖို့လည်းသူကတောင်းဆိုတယ်ပြီးတော့ရိုဟင်ဂျာတွေအားလုံးလည်းကိုယ်သိကချင်းစွာနဲ့သူ့နေရာကိုပြန်လို့ရဖို့အတွက်မလေးရှားတောင်းဆိုရတာဒါ UK လဲပါဒီဟိုမှာကိစ္စနဲ့ပတ်သက်ပြီးတော့ဗုဒ္ဓဒီစီခံစားဒီကိုဒီ UK UK ကကြိုးစားပါတယ်တဲ့ဒါပေမဲ့ဟိုဟိုမှာအနေထားတစ်ခုတည်းနဲ့တော့မြန်မာနိုင်ငံပြည်သူတွေရဲ့ democratic world democracy center တွေကိုတော့ကြော်လွှားလို့မရဘူးမြန်မာနိုင်ငံပြည်သူတွေရဲ့ democracy center တွေကိုသွားနေတာစောစောတော့ Venezuela ကပြောတာကိုသူကပြန်လဲခြေပါလိုက်တာ
AABB ကနေ8,000ဆိုဖိုင်နာလာလို့သူပြောပါတယ်အဲ့တော့ဒီအဲ့ဒီဖန်ခံရတဲ့9,000ကျော် 8,000 လာလေတဲ့ဒီစစ်တပ်ကအာဏာသိမ်းတာကိုစန့်ကျင်တဲ့အတွက်အကုန်ဖန်လာတာဟာတဲ့ပြောချင်တာကလူခွင့်ရေးတစ်ခုတည်းထိုးဖောက်တော့လက်ခံတယ်ဒါလည်းလူခွင့်ရေးထိုးဖောက်တာသက်သက်ဒီမြန်မာပြည်သူများရဲ့โอเคကျွန်တော်ပြည်ပါဝါကုန်มาတော့မယ်ခဏလေးเนาะကျွန်တော်ပြည်ပါဝါသွင်းရအောင်เราลูกคุยชูพ่อเราตัดแต่ปอนที่ขนาดนี้นะที่ลูกคุยชูพ่อเราตัดแต่ที่มามาพิจารณาเนี่ยดิโมคราซีเวลดิโมคราติกสันดาก็ตัดแต่ป่ะအခုမင်းရဲ့ဘုထင်မှာလေကလေးတွေကဖန်ခံရတယ်အသက်ခံရတယ်မိရှုခံရတယ်ဆိုတော့ပါတယ်အဲ့တော့